ကျွန်တော်ဘေးစက်ပဲဆိုမှာဘေးစက်ကိုတော်တော်လေးချင်းကြည့်ရောပြောအောင်ပါအဲကြောင့်ဒီ connection basic ကိုပထမပိုင်းမှာကုန်ဆက်တည်ပြောမယ်ပြီးရင်ဒုတိယပိုင်းကြမှာ ဒီ joint A ပေါ့နော်ဒါ joint A မှာသူက moment အနေပြီးတော့တောရှင်းဖြစ်သွားသေးတယ်နော်ဘာလို့လဲဆိုတော့ဒီ
being secondary EBO ထိုင်းထားတဲ့ဒီဘက်ပင်ပေါ့နော်ကျွန်တော်နာမည်မပေးထားရအောင်ခုမှာ CD ဆိုတာနော်ဒီ CD ပြောတဲ့ main ပင်မှာတော်ရှင်းဖြစ်လာတယ်အဲ့လိုပဲဒီဘက်ကအဲ CD สมัครเมมเบอร์ชิปอ่ะวะเนาะดีแพ้อคันสแกนเนี่ยดีแพ้มานอกก็นอกดีแพ้ยောက်ละเนี่ยอคันมาเจอแล้วสแกนเนี่ยตูเนี่ยล้วยออกเลยป่ะเนี่ยไอ้รู้မျိုးဆိုရင်ตัวต่อရှင်อ่ะปูပြီးတော့ဖြစ်တယ်အဲ့တော့ต่อရှင်เจอหน้าโอ้อาร์ซีมาဖြည့်ရှင်းတာကတခြားနေမရှိဘူးไซต์ကြီးမလားဗောเนาะสตรองကောင်းအောင်လုံးမလားဒီကွန်ကရစ်ဘေးမိန်ဘေးကြီးကိုကြီးမလားเนาะဒါမို့ရင်สตรองကောင်းအောင်လုံးမလားဒါမို့စတာရက်ဒီချန်နယ
ဲသွားတယ်ပေါ့နော်ယောဂါကိုအမြင့်ဖြတ်လို့မရဘူးဟိုစေပဲပြင်ရပေါ့အဲဒါမဲ့စတီးဆွဲချာကြာကျွန်တော်တို့တောရှင်းယောဂါကိုဒီ second week နဲ့ main နဲ့စုံနေ join မှာပေါ့နော်အထူးဖြင့်အဲယောဂါအမြင့်ဖြတ်လိုက်ပြရတယ်ဆိုတော့တောရှင်းဆိုတဲ့ပြဿနာမပေါ်လာအောင်လုပ်လိုက်နေကြနော်အဲဒါကဒီနေ့သွားမယ်နော်ရှီယာကွန်နက်ရှင်ဒီကအာတာချက်ပေါ့အခုဒီပုံမှာမြင်ရတာအဲစတီဗင်နော်တနည်းအားစတီကာတာပေါ့နော်ပိုကြီးတဲ့ကောင်ကမိန်ပင်ပေါ့အဲဘယ်နဲ့ညာမှာလာဆက်ထားတာက second ဘီဘယ်နော်ဒါဘာလောက်ထားလဲဆိုတော့ top line ကို cop လောက်ထားတယ်နော်တနည်းအားဖြင့် get away လောက်ထားတယ်မဆက်ထားဘူးပေါ့လေ second ဘီဘယ်ရဲ့ flan နဲ့ main ဘီရဲ့ flan ကိုမဆက်ထားဘူးမဆက်ထားတဲ့အတွက်ကြောင့်သူကဒီစောစောအားစီပုံနဲ့ပြန်ရှင်ဒီဘင်းက second ဘီ AP ဆိုရင်အဲ့ဒီ joint b မှာတော့မဟုတ် a မှာပေါ့နော်ဟို moment ကဗာလဲ negative moment ပေါ်တော့အရှိအပုံလို negative moment တော့ဒီ simply spotter idea ကဖြစ်တဲ့အတွက်တော့ positive moment နဲ့ပေါ့ဒီမှာဆိုနော်အဲ့တနည်းပြ positive moment ကိုပေါ်ရင်ဆိုတော့ဒီ second in being a storm မှာ negative moment ရှိတော့မရှိတော့အဲ့ကြောင့် main thing ကိုတော်ရှင်းမဖြစ်စေတော့ဘူးနော်အဲအဲ့ဒါက shear connection ဆိုတာရဲ့ other chat stitch switch တိုင်းမှာဒယ်လုပ်လို့ရတယ် RC ဒီမှာတော့လုပ်လို့မရနော် RC ရဲ့ second link ဒီမှာအဲ့လိုတော့လုပ်မရဘူးဒီလို stitch လို့ပဲဆိုပြီးတော့ပြန်တွေးပြီးတော့ဟိုဘယ်လိုပြောမလဲ RC second link တွေရဲ့ top stitch ပေါ့နော် top stitch တွေ river တွေကိုကျွန်တော်ဖြတ်လိုက်မယ်နော်တွားပြီးတော့မလုပ်တော့ဘူးဟိုဒီ main thing မှာတွားမချိတ်တော့ဘူးဆိုပြီးအဲ့လိုလို့မရနော်အာစီမှာလုပ်လို့မရဘူးစတီးဆွဲချာမှာလည်းလုပ်လို့ရတဲ့ connection ပေါ့။ဟောဒါကိုကျွန်တော်ရှီယာ connection လို့ခေါ်တယ်။ Okay အဒီတီကတော့ကျွန်တော်တို့နော်ဒီ introduction day 1မှာလည်းကျွန်တော်ပြင်ဆင်ခဲ့ပါတယ်။အဲ့တော့အဒီနေ့ကတော့ကျွန်တော်တို့စတီးဆွဲချာရဲ့ထူးခြားချက်ဝိသေသတစ်ခုအနေနဲ့ပဲ connection ကိုမိတ်ဆက်ခဲ့တာပေါ့နော်။ S plumbing နဲ့အဲ့ဒီနေ့တော့ကျွန်တော် shear connection မှာမဟုတ်ဘဲ moment connection မှာထည့်ပြောင်းပါတော့เนาะအဲ့တော့ဒီကောင်းစင်တိုင်းမှာ classification of shear connection နဲ့ moment connection အဲ့တော့ကျွန်တော်တို့ connection ကဒီ structure principle အရဆိုရင် shear connection နဲ့ moment connection ဆိုပြီးတော့ရှိတယ်เนาะအရင်ဆုံးဒီ AISC ပေါ့ကျွန်တော်တို့ကျောင်းမှာကလည်းအသင်ခဲ့တာပေါ့เนาะဟို key assessment ပေါ့ကျွန်တော်တို့ ID key ကလည်းဒီနေ့ခက်ထိเนาะကျောင်းနိုင်မှာ AISC ပဲအဲ့တော့ AISC ကသူကဒီ shear connection နဲ့ moment connection classify လုပ်တယ်เนาะဒါဆိုတော့ according to their moment resisting capability လက် moment ဘယ်လောက် resist လုပ်နိုင်လဲပေါ့เนาะ moment ဘယ်လောက်ထိန်းနိုင်လဲဆိုတော့ moment ဒီပြီးတော့သူက definition ဖွင့်တယ်နှစ်မျိုးခွဲလိုက်တယ်ပေါ့အဲ့တော့ဘယ်ဘက်ကပုံကဒါ shear connection เนาะအဲဘာလို့ shear connection လို့ပြောလဲဆိုတော့ဒီမှာပုံမှန်စာရေးထားလို့သူက no restraint ဒီမှာမချုပ်ထားဘူးအထူးဖြင့်တော့ဒါ top plan ပေါ့เนาะဒီ main ဒါတော့ main plan ပေါ့ဒါကmain bin နဲ့ column နှစ်ခုနဲ့ဆက်တာပြထားတယ်အဲ့တော့ဒီ main bin ရဲ့ top plan ကိုဟိုမဆက်ထားဘူး column နဲ့တွားပြီးတော့เนาะ no restraint ချုပ်ထားတာမရှိဘူးတနည်းအားဖြင့်သူက bin ရဲ့အဆုံးတွေက free to rotate เนาะ rotation ကိုခွင့်ပြုထားတယ်အဲ့ bin တွေကလဲလို့ရတယ်ဗောနော်လဲတယ်ဆိုတာကိုတစ်ခါကြမျက်လုံးနဲ့မမြင်မနဲ့လဲသွားတတ်တယ်အဲ့ rotate ဆိုတာကိုနောက်တစ်မျိုးနဲ့ပြောမယ်ဆိုရင်တော့เนาะ over tan လို့ပြောလို့ရတယ်เนาะ over tan နဲ့မဖြစ်သွားတာအဒီပင်ဒီမကွေးပါဘူးမယိုင်ပါဘူးနော်ဒါ simply spotted pin ရဲ့ id အောင်ယူစားတာအဲ့လိုမျိုးဆိုရင်ကျွန်တော်ကအဲ simple shear connection လို့ခေါ်တယ်နော်တခါလေးဟို shear connection လို့ပဲခေါ်တယ်အ
များဆိုကျွန်တော်ရှီယာကွန်နက်ရှင်တော့ခေါ်တယ်မြန်မာနိုင်ငံမှာတော့နော်ဒါမှမဟုတ် simple connection လို့လည်းခေါ်တယ် fusion နဲ့ connection ပေါ့နော်အဲဒါမှမဟုတ်လည်းတွဲပြီးတော့ဒီလို simple ရှီယာ connection လို့ခေါ်တယ်အဲနောက်တစ်မျိုးကတော့ကျွန်တော် pin connection လို့လည်းခေါ်နေရှိနော်နာမည်ကတော့အဲ၃မျိုးရှိတယ်နော်နာမည်တော့ဒီအတိုင်းပဲဥမာကျွန်တော်လူတယောက်တောင်มาပဲအဲမှာကျွန်တော်နာမည်ဆိုရင်နာမည်ရအောင်ရတူပေါ့နော်ဒီလူတယောက်ကိုပဲဒါပေမဲ့အိမ်နာမည်ဆိုရင်ကျွန်တော်ကတခြားနာမည်ပြတ်သွားတော့အိမ်မှာဆိုကျွန်တော်ကိုငယ်လို့ခေါ်တယ်နော်တောင်ငယ်လို့ခေါ်တယ်အဲအိမ်နာမည်ပြီးရင်တငယ်ချင်းနဲ့ခေါ်တဲ့နာမည်လည်းရှိတယ်ပေါ့နော်အဲတငယ်ချင်းနဲ့ခေါ်တဲ့နာမည်ရှိတယ်နောက်ကျွန်တော်ကဗျာရီပါရင်ကဗျာဆေးရနာမည်လည်းရှိတယ်နော်ဒီလူတယောက်လည်းပဲပေါ့နောက်ပြီးရင်ကျွန်တော်လူတိုင်းမှာရှိကြပါအိမ်နာမည်ကြောင်းနာမည်နော်နောက်ပြီးရင်အဲကိုရ RS ကခေါ်ရနိုင်မယ်လည်းရှိမှာပေါ့နော်ကိုကိုခေါ်လားဟာဘယ်လိုခေါ်လဲနော်မောင်ခေါ်လားနော်ပူပါခေါ်လားဟာပြောချင်တာဒီတစ်ခုပဲဒါပေမဲ့နာမည်ကတော့ပဲပြည့်တယ်၃မျိုးရှိနေတယ်ဟင်အဲ့လိုပဲဒီညာဘက်ကဟာကျတော့ moment connection သူကတော့ဆက်ကြံပြပေါ့နော်ရှီယာ connection ဆက်ကြံပြအဲဆိုတော့မချုပ်ဘူးဆိုရင်ဒီမှာချုပ်ဘူး call line နဲ့ ping ကိုသူကဆက်လိုက်ပြီ full restraint နော်ပြေပြွားချုပ်လိုက်ပြီးတနည်းအားဖြင့် no rotation ဒီ bin က rotation ဖြစ်လို့မရဘူးတနည်းအားဖြင့် over tanning เนาะဂျိုင်လို့မရဘူးပွေလို့မရအဲ့ဒါမျိုးဆိုတော့ဟို fully restrain moment connection လို့ခေါ်တယ်ဒါတော့သူ့နာမည်အရှိကောက်ပေါ့เนาะပြေပြွားပေါ့ fully restrain moment connection တို့ကောက်ဆိုတော့ကျွန်တော်က moment connection လို့ခေါ်တယ်တခါလေကျရင် fully restrain connection လို့ခေါ်တယ်တခါလေကျရင် rigid connection လို့ခေါ်တယ် rigid ingenuity rigid connection အဲ့ဒါတော့ AIS ရဖွင့်ဆိုတဲ့ Chia connection နဲ့ moment connection ရဲ့အထိပ်ပဲပြီးတော့သူတို့ကိုခွဲခြားတဲ့ပုံပေါ့နော်အဲ့ဒါကိုကျွန်တော်နည်းနည်းလေး demonstration လုပ်မယ်ဆိုရင်နော်အဲ screen ခဏရလိုက်မယ်နော်ကျွန်တော်ကိုမြင်ရမှာရမယ်ဒါဖုန်းကဘင်းဆိုပါလားနော်အဲ့ဒီဘင်းကိုကျွန်တော်ကဟို Chia connection လုပ်မယ်ဆိုရင်သူကဟို flan တွေကိုမချုပ်အပေါ်နဲ့အောက်ကိုချုပ်ပေါ့နော်အပေါ်နဲ့အောက်ကိုချုပ်ပြီဆိုရင်သူက moment connection ဖြစ်သွားတယ်လောလောဆယ်အလွယ်နီးပေါ့နော်အလွယ်နီးဆိုတာလူဝင်းနီးပေါ့နော်ဒီထက်လွယ်နီးချိပေါ့လူဝင်းနီးဆိုတာအဲ့တော့ soft land နဲ့ bottom land ကိုချုပ်လိုက်ခွင့်မှာ moment connection ရတယ်နော် soft land နဲ့ moment top land နဲ့ bottom land ကိုချုပ်ထားတယ်လို့ဆိုရင်ဒီညင်တယ် stadium ရဲ့ rotation ဖြစ်တော့ looking pg then moment connection တော့เสียแท้นี่เสียครับก็เลยครับก็เลยကဲနော်ကျွန်တော် VPN ဖွင့်ထားပါဆရာအဲဆိုတော့ example demonstration လေးလုပ်နေတာပြီးမှတော့ခေါက်ပြန်ကြရမယ်နော်ဒါလေးကိုပြန်ဆက်လိုက်အဲ VPN ကြာမယ် VPN နဲ့ internet line ကြာမယ်ပဲနော်တော့ပတ်ရအောင်ဒီ slide ကြီးနားလဲလားမသိဘူးโอเคมาได้ว่ะได้ပါเลยครับโอเคだぞ EIS ရဲ့ NIO ရပြီဆိုရင်ဒါ American ရဲ့ NIO ပေါ့เนาะ American နိုင်ငံမှာ classify လုပ်တဲ့ပုံစံကျွန်တော်နောက်နိုင်ငံသွားလိုက်တယ်เนาะ UK ပေါ့ Europe ဘက်ကအဲ့ဒီမှာ Europe EU ပေါ့เนาะသူကကြတော့အဲဒီ South နေမှာပေါ့เนาะဒီတန်းမှာဖွဲ့တာသူလည်းတူတူပဲအဲကျွန်တော်တို့ဟိုစောစောက EIS မှာကြတော့ Shia connection နဲ့moment connection ဆိုပြီးတော့ရှိတယ်နော်အဲအဲ့ဒီမှာကလေးကကျွန်တော်ပြောခဲ့တယ် moment connection ကိုနောက်နာမည်တစ်မျိုးပါလို့ခေါ်တယ် pin connection ပါဆရာအဲ moment connection strategic strategic moment connection strategic chia connection ကကြတော့ pin connection လို့ခေါ်တယ်လို့ပြောခဲ့နော်အဲ့တော့အဲ့လိုနာမည်တွေမတူတာကိုတခါကြောက်လည်းသိထားလို့ပဲဗျမဟုတ်ရင်အဲပြောကိုကပြောင်းတယ်ပြောတာတော့မပေါ့ဖြစ်သွားတတ်တာပါเนา
sorry ma ko ba si ma US ma blue call le no Europe ma blue call le khari ya ne alu le ti ko lu da bo ho adi ka lo ko twa chin ne nai ngam ma no eh adi nai ma blue call le ma japan ma so blue call le bo no ya le ti ko lu le basic ka tu to ro ma ya da shi ya ko ne chin moment connection lo le call no alo di ma Europe ma ja lo tu a bridge connection pi lo naw so ma pin connection so pi lo call le ja le ma ja tu a ma semi bridge so pi lo shi no fully restrained moment connection နာမည်အပြည့်ဆုံးအဲ့တော့ fully restrained ပြပြဝဝချုပ်တာဗောနော်အဲ့လိုပြပြဝဝမချုပ်နိုင်သူက PR partially restrained ကိုခေါ်တယ်နော်အဲ့တော့၃မျိုးရှိရပါတော့တကယ်တမ်းတော့ shear connection ရယ် moment connection ရယ်ဂျာထဲမှာက partially restrained ဗောနော် partially restrained ကို ဒီ Europe မှာလည်း သူက semi rigid လို့ ခေါ်လိုက်တယ်နော် နှစ်ခုကြာအောင်ပေါ့ အဲ့တခါလေး ကျွန်တော်က moment condition လို့ပြောလဲနားလဲရ အမေ rigid condition လို့ပြောလဲနားလဲရ ဒီ two ကိုပြောနေရပေါ့ အဓိကတော့ဒီ pin ကြီးက ဒီ member ကြီးက rotation မဖြစ်တော့ဘူး အဲ့လိုမျိုးထိနေတဲ့ joint connection ကို moment connection rigid connection လို့ခေါ်တယ်အဲ့လိုပဲပေါ့နော်နောက်ထပ်ဒီစာအုပ်မှာဒါဆိုလဲဒါတို့ကတော့ဘာပေါ့ နှစ်နိုင်ငံတော့ Europe ကိုလည်း အခြေခံတယ် EIS ကိုလည်း အခြေခံတယ် စာရေးဆရာ ဒီနှစ်ယောက်ပေါ့နော် ကြည့်ရဲဆောက်အဲ့မှာကျတော့သူကနာမည်နောက်တစ်မျိုးပြန်ခေါ်ပြန်ရအောင်နော်အဲ့တော့သူကကြောက်ပါလဲဆိုတော့ articulated connection ဆိုပြီးတော့ခေါ်နော် articulated ဆိုတာနည်းနည်းတော့ခေါ်ရတာခက်တယ်ဗျာကျွန်တော်လည်းဆိုရင်လည်းဒီနာမည်တိတ်မခေါ်ပါဘောနော်ဒါတော့ just knowledge အနေနဲ့ပဲထပ်ပြအောင်လို့ပြောပြတာပါ articulated ကဟိုတူတူပဲ shear connection pin connection shear ကတူတူပဲသူ့ရဲ့ဟိုနာမည်ပေါ့နော် definition ကိုကျွန်တော်တို့ ชาร์จดีมาส่วนที่เราတွေ့ရမယ်အာဒီကျူလိုက်တဲ့အာဒီကိုတဲ့အတိတ်ပဲပါလေနော်အာဒီကိုတဲ့အာဒီကျူလိုက်တဲ့အတိတ်ပဲအဒီမှာပါလဲဆိုတော့သူက having two or more session connected by a passive join ဆိုလို့ရှိရကုန်တဲ့အတိတ်ပဲတူတူပဲ ကားဒီမှာဆိုလဲသူကနာမျိုးအာတီကူလိုက်တဲ့ပုံကိုခေါ်တယ်ဟိုကားနှစ်စီးကိုဂျွိုင်းတစ်ခုနဲ့ဆက်ထားပါတော့နော်အဲဂျွိုင်းကဖလက်ဆီဘယ်ဖြစ်တယ်ကျွန်တော်ဘင်းလို့ပြောမယ်ဆိုတော့ဒါရိုတေးရှင်းဖြစ်နေတဲ့ပုံပဲဘောနော်ရိုတေးရှင်းခွင့်ပြည့်တဲ့ပုံပေါ့လေတွေ့ကားလို့ခေါ်တာသိပါဦးဒါနော်ဒီအဲ့တော့အာတီကူလိုက်တဲ့ ชีอาคอนเนคชั่นตัวเป็นคอนเนคชั่นอ่ะตัวเดฟนิชั่นอ่ะดิมาแพ็จจิ้งเนาะดูๆว่าโอเคนาวก็တော့ဟိုပါရှယ်စတရန့်ကွန်နက်ရှင်ဒါတော့ဆိုတော့ပါရှယ်လီရီစထရင်ကွန်နက်ရှင်เนี่ยတူတူပေါ့เนาะအဲနောက်ဆီမီရီဂျစ်ကွန်နက်ရှင်เนี่ยတူတူပေါ့เนาะအဲဒါမဲ့ဒီအတိတ်ပဲလေးရှင်းလို့ပြဒီစာအုပ်ထဲမှာဖွင့်ပြတဲ့အတိတ်ပဲလေးကိုရှင်းရိုးဆက်ပဲအင်္ဂလိပ်နဲ့ဒီခါเนาะ ကောလန်ကဘင်းကိုထမ်းပါကောလန်ဘင်းကိုထမ်းပါပါစေနော်ကောလန်ဘင်းကိုထမ်းပါတော့အဲကောလန်နဲ့ဘင်းကိုဆက်ထားတဲ့ခြားကွန်နက်ရှင်ကအဲပါရှယ်စထရန့်ကွန်နက်ရှင်ဘယ်အချိန်မှာဖြစ်မလဲဆိုတော့ကောလန်ကွန်နက်တယ်ပေါ့နော်ကောလန်ထမ်းပြီးဖြစ်နေမှာပါအဲ့တော့ကောလန်ထက်ဒီကောလန်မှာလာဆက်တဲ့ဘင်းရဲ့ကွန်နက်ရှင်ပေါ့နော်အဲဒီကွန်နက်ရှင်ကဝိတ်ဖြစ်နေမှာဆိုရင်တော့ပါရှယ်စထရန့်ကွန
connection. Right connection. Call and try to connect them. Maybe you have sound up there. That is fully restrained one. Gong gong chong nai ne. Connection will call. เดี๋ยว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 เด
Okay, yang lain tak? Kalau di mana jenar wabu no? Sa outong obo EISC no? EISC adalah jenar yang menyebut body negara kain awal. EISC ye, na EU ye, na na kulo cina ye, oh di sahul ye wano. Ama nama tau music pada dia. Pada china ni wabu, pada china ni adalah jenar yang nenek lelaki wabu yang nenek ni. ตันนี้ครับแล้วล่ะนี่ก็โมดันตะตาตาจารย์เราเมียนมาနိုင်ငံมาပဲပြောမယ်ဆိုရင်တော့မှာပဲကျွန်တော်တို့ဟုတ်ပါနေတော့ဟုတ်နော်တန်ဒီလာလာဒီနေ့ကိုမိုဒန်တကာတာကျွန်တော်တို့မြန်မာနိုင်ငံမှာပဲပြောမယ်ဆိုရင်တော့ဟိုမြန်မာစကားတခုတည်းပဲဘောနော်ကျွန်တော်တို့ဒီညပြမှာပြောတာနဲ့ကျွန်တော်တောင်ပေါ်ဒေသတွေမှာပြောတာနဲ့နောက်ကရင်ဒေသမှာပြောတာနဲ့တူကြအောင်နော်အဲကျွန်တော်တို့ဒီရန်ကုန်ရောက်ခါစားကဘောနော်
ตัวตัวเยสุกาดีอ่ะคอราคาดีอ่ะก็อ่ะเอลิมิโอเนาะคอลีดาคาจังไม่ถูกจ้ะไม่ถูกแล้วตัวบอลไม่ปอกตัวเดียวก็บาบอยอนเลยตัวบอลไม่ปอกเกิดอ่ะนั่นแหละเมเรียเลยอีกรอบจีบาสเตรทชามาสวยนะสเตรทชามาพาอีกทีแล้วนั่นแหละเช่ฮัลโหลเอาเลยตัวเลยบอกตัวเฟรนช์ยังบาลเลยอ่ะจีจีอ่ะอะกูดีคอนเนคชั่นมาบอกยังโรเตชั่นกูควบอยู่นี่ตัวเอเชียคอนเนคชั่นบอก เป็นคอนเนคชั่นรูปแบบก็เนาะตัวดีอะไรก็คอนเนคชั่นรูปแบบก็โอเคตัว definition พูดมีรูปแบบส่วนใหญ่ดาวว่าบลูสตาร์สอนเราเนี่ยเปียโนโลจีเองโอ้เรมเมมเบอริงเลเวลวะเนาะเรมเมมเบอริงเลเวลก็ตัว definition คนเดียวเอาเด็กเสียงอ่ะบ้างเลยบลูสตาร์สอนเรามา เรามาเรียนรู้อันนั้นเรียนรู้มาแล้วอันนี้แบบเพื่อนตัดดาบินตัวอันนั้นสแตนด์เรียนได้เลยอ่ะวะเนาะแล้วคุณนั่นคือบาควาเลยส่วนนี้ตัวคอมเพลตเราพูดนานเลยแต่นับตัวตัวเอ็กซ์เมอร์ลีพีแต่เราเนาะคุณนับตัวเซียนเนสเซชั่นมาอะไรที่มาเชียก็เนี่ยเช่นมุมมองก็เนี่ยเช่นสุดยอดนะปูเนี่ยเลยพิจารณาอ่ะเรื่องนี้เนี่ยเบียร์จีเมลนะเรื่องนี้อ่ะดาเป็นภาษาเชีย เชียร์คนในชั้นมุมมองก็จะบอกว่าเลยส่วนเลยต้องเนี่ยจะว่าเนี่ยปูนับปูจีละปากว่าก็มีเยอะลงเนี่ยเว้ยว่าดูเป็นแสนแสนไม่ใช่เราคุยละจริงๆยังมีแสนนี่เนี่ยว่านะปากว่าเนี่ยเพิ่ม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 
ตะแกอเปลี่ยนละด้วยมาတော့ปลိတ်ยาวเตียงเชมูเพียงเตียงเชรอมีชีบ่เนาะอกองที่อย่างเป็นเป็ดเฉ็ดละจ้ะบ่เนาะอ่าดีโลเล็กเฉ็ดเนี่ยเนาะปูกองเนี่ยอเปลี่ยนมาเลยนะโกไซด์โลเล็กเฉ็ดเนี่ยมาเฉ็ดอยู่บ่เลยอ่าดีมาอเปลี่ยนปลိတ်ยาวนี่ส่วนเนี่ยมูมากคนเนี่ยเปียงปูวิจีวาด้วยอ่ะนะอุทุตะเลยสอตัวเบี้ยนี่แทบจะจีอ่ะอูที่เบ้ามาส่วนถ้าปลိတ်ยาวเนาะแองเกิลก็ถ้าจ้ะแองเกิลปลိတ်ก
ကိုပါတယ်အဲ engineer ဆန်ဆန်ပြောမယ်ဆိုမှဆိုတော့ကျွန်တော်ပြောနေတဲ့ plan ကိုစက်တာလीနော်စက်တာလीနဲ့ထပ်ခွဲတာပေါ့နောက်တစ်ဆင့်ဒါတော့ engineer ဆန်ဆန်ဆိုတဲ့နေရာမှာကျွန်တော်က designer ဆန်ဆန်မဟုတ်ဘူးပေါ့နော်ယိုယိုပေါ့ဒါ construction မှာအလွယ်တကူပြောလို့ရရတဲ့ဟာပေါ့ဆိုတော့ကျွန်တော် phone ပုံမှန်နဲ့ပြောရနော်ခုဒီမှာမြင်ရနော်အဲ့တော့ phone ကိုကျွန်တော်ဒီ ID လိုခဏမြင်လာလိုက်အဲ့တော့ phone ID ရဲ့ဒီ web ပေါ့နော် web ကိုပဲချုပ်မယ်အပေါ် top plan အောက်က bottom plan နော်ဒါကိုမချုပ်ဘူးဆိုရင်ဒီမှာလုတ်တင်ပေးလိုက်မယ်ဆိုရင်ဒီမှာဒီ phone ပေါ့နော်ဒီ ID ကလဲသွားပြီ
နော် rotation ဖြစ်သွားတယ်ပေါ့တနည်းပြီး over tanning ဖြစ်သွားတယ်ဒီ data range ရှာနော်အခုဘယ်ရပဲပြပေးပေါ့လေအဲ့ဒါမျိုးဆိုရင်ကျွန်တော်တို့က web model set ထားရဲဆိုရင် shear connection ကိုခေါ်တယ် rotation ကိုခွင့်ပြုနေပါနော်အဲပြောင်းပြန်ပေါ့ဒီ top flange နဲ့ချုပ်မယ် bottom flange နဲ့ချုပ်မယ်တကယ် moment connection ဆိုတော့ကျွန်တော်တို့အဲ့ဒီကစချုပ်တာနောက်ဆိုရင်ကျွန်တော်တို့က web ကိုပါချုပ်အောင်နော်တော့ဆက်ကျွန်တော်လက်ကနှစ်ဖက်ပဲရှိတော့ web ကိုချုပ်ပြရတော့နော် web ကိုခဏလွှတ်ထားလိုက်မယ် web ကိုလွှတ်ထားရင်တော့သူက top flange နဲ့ bottom flange ဒီကအဲ့အဲ့ကိုချုပ်ရတဲ့အချိန်မှာဒီ depend နေတော့ login fee ပေါ့နော်ဒါကန်တီဗာဘင်းတိုလေးဆိုတော့အဲလောက်ရင်ပြီအဲသူက rotation မဖြစ်တော့မရရင်တော့ညင်သွား stay မဖြစ်သွားအဲဒါကန်တီဗာဘင်းနေဆိုရင်တော့ moment ကိုချင်းကတော့တုံးတုံးပါတယ်မဟုတ်ဘဲနဲ့ကျွန်တော်ရှိရကိုချင်းတော့လောက်ထားမယ်ဆိုရင်ဒီဘက်ကနေလောက်ရင်လည်းပြီးလိုက်ရောနော်အဲ့ဒါကူဒါညင်သွားရော Okay ညာနော်အဲ not the same ပေါ့ not the same ဆိုတာကျွန်တော်တို့ designer စမ်းစမ်းလေးခွဲမယ်ဆိုရင်ဘာတွေကွာလဲအဲ့ရှိရကုန်ကြံဒီအောက်မှာရေးထားတဲ့အချက်လေးချက်တိုင်းပဲနော်နံပါတ်၁ကဗာလဲ transfer only shear and ac နော်သူကရှိရကုန်ရှင်လို့ပြောလိုက်ပြီဆိုရင်သူကရှိရနဲ့ ac ရနဲ့ကူတယ်သူကရှိရကုန်ရှင်လို့ပဲခေါ်လေးရှိရဗျာဒါဒါနာမည်ရဲ့ထူခြားချက်ပေါ့နော် ac ရကုန်ရှင်လို့ပြောခေါ်လေးရှိဘူးဗျာနော်အဲကျွန်တော်တို့ဘယ်ဘယ်မှာပဲဖတ်ပတ်အဲ့တော့ understood ပေါ့ကိုယ့်ကိုနားလဲရမှာရှိရကုန်ရှင်လို့ပြောလိုက်ပြီဆိုရင်နောက်ဆက်ပဲမှာဘာပါလဲဆိုတော့သူက ac ရပါပါနေတယ်ဗျာနော် AC ရပါကူးရပေါ့ရှီရလည်းကူးတယ် AC ရလည်းကူးတယ်ဆိုတော့ဒါဒီပုံမှာပြတိုင်းဆိုရင်ဘင်းကနေပြီးတော့ရှီရတွေက column ကြီးကိုကူးတယ်အဲ့လိုပဲဘင်းက AC ရ post တွေက column ကြီးကိုကူးတယ်နော်အဲဒါမဲ့ရှီရဘင်းနဲ့ column ကိုပဲ set တဲ့ case ကိုပြောမယ်ဆိုရင်သူကရှီရများပြီးတော့ AC ရနေတယ်ပေါ့အခါလေး AC ရမရှိတော့ပဲ0ဖြစ်နေအောင်ဖြစ်နေတတ်တယ်ပေါ့နော်ရှီတယ်နေနေပဲပေါ့အဲ့ဒါကြောင့်သူကရှီရ connection ကိုပို့ခေါ်လို့ရှိတယ်အဲ့တော့ AC connection လို့မခေါ်ကြပါနဲ့ပေါ့နော်ဟို follow ရတာပါလဲဆို reasoning မှာလို့ခေါ်လို့ရ reasoning မှာဆိုရင် तू อ่ะရှီရနဲ့ AC ရဆိုရင် AC ရအများကြီး case တွေရှိတယ်နော်ပုံများတယ်ပေါ့နော်ဒါပေမဲ့အဲ့ case မှာ तू อ่ะ AC connection ကိုမခေါ်နော်အဲ့တော့ဘယ်လိုခေါ်လဲဆိုတော့ pin connection လို့ခေါ်တယ်အဲ့ကြောင့် तू อ่ะရှီရ connection နဲ့ pin connection တော့အတူတူလို့ဖြစ်တယ်နော်ဒါပေမဲ့နည်းနည်းလေးခွဲပြောမယ်ဆိုရင်တော့ဟိုရှီရ control ဖြစ်တဲ့ကောင်ရှီရ connection ညာနော်အဲ pin AC control ဖြစ်တဲ့ကောင် pin connection ပေါ့ဒါတော့ဟိုကျွန်တော်ခွဲလိုက်တယ်နော်အဲ့တော့ပုံမှန်တော့အတူတူလို့ပြောတတ်ကြရတာ Okay အပရာလို့ဒီကြောင်ပြန်စရနော် Shear connection ဆိုရင်ဘာပဲကူလဲ Shear နဲ့ AC နဲ့နော်အဲ့ဒါပဲကူလဲအဲပြောင်းပြန်ပြောရင်ဘာမကူလဲ Shear connection ဆိုရင်ဘာမကူနော်အဲ့ဒါလေးကိုကြောက်နားလဲထားokay as with ညာဘက်ကိုပြန်လာမယ် moment connection moment connection ကြတော့ तू ကပုံမှန်ရလွယ်တယ် तू ကအကုန်ကူးရဲ့နော် moment လည်းကူးရဲ့နာမည်တိုင်းပေါ့ moment connection ဆိုတော့ဒီဘင်းက moment ကဒီ corner ကူးမယ်နော်အဲနောက်ဆက်တွင် shear လည်းကူးရဲ့ ac လည်းကူးရဲ့ तू ကအကုန်ကူးရဲ့ okay အဲ့တော့ shear connection ရဲ့အသာချက်ဘာလဲဆိုတော့ तू က simple in design ပေါ့နော် design law ကလွယ်တယ်ပုံကိုကြည့်လိုက်တာနဲ့ကြည့်လိုက်ပေါ့နော်ကျွန်တော်ဒီမှာ design law ကလွယ်တယ် तू ကand now set the design လဲလွယ်တယ်လို့ तू อ่ะ easy to install ပေါ့เนาะ installation လဲလွယ်တကယ် site မှာလောက်อ่ะခိုင်းရတယ်လို့လဲလွယ် estimate တွေ့တာအစားအဝေးอ่ะလွယ်တာပေါ့เนาะ process တိုင်းမှာ तू อ่ะဖယ်သွားတယ်အဲ moment connection ကြတော့ပြောင်းပြန်ပေါ့လေ तू อ่ะပုံကြီးလိုက်တာနဲ့ရှုပ်လာတယ်เนาะအဲ့တော့ तू อ่ะ design ကလည်းရှုပ်တယ်အဲ့လိုပဲပုံဆွဲရတာ drawing ဆွဲတဲ့လူပဲဆိုလည်းရှုပ်တယ်เนาะအဲ့လိုပဲတကယ် site မှာ installation လောက်อ่ะနဲ့ခက်တယ်ပိုးရင်းနဲ့လေးအစားဟိုပြောင်းလိုက်ကြည့်ဆိုတော့ကြက်တာเนาะ warning ဆိုရတာအစားရှောင်ပြီးတော့ခက်ရခက်ဆက်လောက်လာတယ်ရှိတယ်เนาะအခုဒါတောင်ပြောလို့ရှိရင်ဒီပုံကဟိုကျွန်တော်တို့ column မှာ bin ကနှစ်ဖက်ပဲလာဆက်သေးတာเนาะအဲနောက် direction ကလေဒီလာဆက်လို့ရှိရင် bin လေးဖက်လေးတန်းစောင်းနေနေရမျိုးရလို့ရှိရင်အမှဒီ coding ကြက်တာဆိုအရန်လောက်သွားတော့เนาะအဲဒါက easy installation ခက်တယ်အဲဒါပေမဲ့ဟိုရှီယာကွန်နက်ရှင်ကလွယ်တယ်တက်နိုင်တော့ကျွန်တော်ရှီယာကွန်နက်ရှင်ကိုပဲအသုံးချင်တယ်ပေါ့နော်ဒါပေမဲ့ရှီယာကွန်နက်ရှင်ကတကယ်ပင်ကွန်နက်ရှင်ပေါ့နော်အဲသူကတခုပဲတတိထားတာအောက်ဆုံးတစ်ချက်ပေါ့နော် stability consideration is critical stability အရင်ရေးကြည့်ရတူပါနော်အဲကျွန်တော် moment connection သုံးတဲ့နေရာမှာမှားပြီးတော့ရှီယာကွန်နက်ရှင်သုံးပြီးလို့ရှိရင် stability ပြတ်သွားတယ်ဆိုတော့အလွယ်ဆုံးပြောနေရဆိုကျွန်တော် cantilever ပဲနော် cantilever မှာမပါလို့အောင်မလဲ moment connection ဖြတ်တယ်အဲ့တော့ကျွန်တော်ရှီယာကွန်နက်ရှင်သုံးလိုက်ပြီးဆိုရင်ตัวไอ้ซอซอลูโรเทชั่นอะไรผิดตัวနိုင်တာဗောနော်အဲကျွန်တော် day 1တော့ပျာတယ်အမှတ်မိလားမသိဘူးเนา
ဟို YouTube မှာပြန်ရှာကြည့်လို့ရတယ်။ Indonesia ကဒီ exchange တော့မှာနော် flow တွေပြိုသွားတာလေ။ live flow တွေညာတက်ပြီးတော့အဲလိုရှိရ connection ဖြစ်နေတာလို့ဖြစ်ပေါ်များတဲ့ case ကနော်။ Calibra မှာရှိရ connection ဖြစ်နေတာ။အဲတော့ဒါမဲ့ ping connection ရှိရ connection ကို stability တော့မတုံးရအောင်ပေါ့တုံးလို့ရတယ်နော်။အဲကျွန်တော် stability ရအောင်ဆက်ပြောမယ်။ Now ဒီစကြာရင်လည်း 2D frame ပေါ့နော် trust နေလို့ပြောတော့ ping connection နေနဲ့ din stable ဖြစ်နေတဲ့ member တွေအဲ structure တွေလည်းအများကြီးရှိတယ်နော်အဲကျွန်တော် day 1တော့ပြောခဲ့တဲ့တရားဆိုရင်ဟိုပါပေါ့ Wembley Stadium လို့လို့ပြောနော် Shia connection နဲ့ပဲ stable ဖြစ်နေတာလည်းအများကြီးရှိတယ်ပုံနာလည်းကိုလိုတယ်ပေါ့နော် Shia connection တောင်းမဲ့ဆိုရင် stability ပုံနာလည်းကိုလိုတယ်အဲ့ဒါပြောချင်တယ်โอเคโมมาคอนเนคชั่นจ้ะเอาส่วนเจ้ามายีทาเลยว่าตัวอ่ะยังล่วยเลยบาล่วยเลยสรว่า RC เนี่ยตุดูแล้วเนาะอ่ะ RC อ่ะจนเราตลอดมายินดีพี่กันเนาะอ่ะ RC มาส่วนคอลันเนี่ยบินออกสั่นให้บลูเซตเลยมาพี่อ่ะดูดาวิสั่นเลย Rigid เนาะ Rigid เนี่ยสั่นเลยสัญญาณพี่ Face พี่อ่ะสั่นเลย Rigid พี่อ่ะไซมาส่วนแล้วเราบาไปลงอ่ะเลยที่ RC ลีนเนี่ยรีบาร์ดิโอကောင်းတယ်ကိုကောင်းကောင်းဖြတ်တယ်တော့လုံလောက်တဲ့ဒီဘက်မှာညာဟုတ်တယ်လုံလောက်တဲ့ဒီမှန်တယ်နော်ခုတည်းရတော့အားကြောင့် RC frame တွေကကျတော့ stability ကလွယ်တယ်လေ RC frame တွေကိုမျက်လုံးတွေမှာမြင်အောင်ကြည့်ကျွန်တော်တို့နော် land တွေကိုထွက်လိုက်တာနဲ့တွေ့နေရပြီ RC frame တွေကအကောလန်နဲ့ဘင်းကိုဆက်ထားတာအလုံး rigid frame တွေအဲသူကအလွယ်ဆုံးဆိုရင်ဟိုကျွန်တော်တို့ခုံနေတဲ့သူပါနော် RC frame ကတစ်ထပ်ပြီးမှတစ်ထပ်တစ်ထပ်တက်သွားတော့သူက stability ပြတ်ပြီးတော့ဟိုပြိုရဲဆိုတာမျိုးကတော့နည်းနည်းခဲရင် RCA ရဲ့စတိယကြတော့ stable ပြတ်ပြီးပြိုတာမျိုးအများကြီးနော်ဒါကျွန်တော်တို့ stable ဒီမှာလည်းပုံပြီးပြခဲ့ပါโอเคအဲ speed switch ဆက်လုပ်မယ်ဟေးဆိုရင်ကျွန်တော်ကအဲဒီ shear connection နဲ့ moment connection ကိုအရင်ဆုံးနားလည်ဖို့လုပ်နော်အဲကြောင့်မကိုကဒီမှာ site ထဲမှာအဲကိုကဘယ် row နဲ့ပဲလုပ်လို့ပါနော်သူညာနေလည်းပဲဝင်ဝင်ဒီ site ကို supervisor ပဲလုပ်လို့နော်အဲကြည့်လိုက်တာနဲ့ဘယ် connection ကပါတော့ဒီဘယ် connection ကပါတော့ဟိုအိုးနဲ့ကျွန်တော်ပြောခဲ့လို့ပဲအလွယ်ပြောတော့ wired connection နဲ့ voltage connection အဲ့လိုခေါ်တာပေါ့နော်ဒါပေမဲ့ကျွန်တော် structure ဆန်ဆန်လေးခေါ်မယ်ဆိုရင်တော့ moment connection အရှိရ connection နော်အဲ့လိုလိုခေါ်အခုဒီပုံကြည့်လိုက်ပေါ့နော်အဲဘယ်ဘက်က connection မှာ connection လဲ moment connection အဖြစ်လို့ねလိုင်းမှာပါပေါ့ပိုးတွေလည်းအများကြီးတယ်လိုင်းတွေလည်းပိုးတွေလည်းချုပ်ထားတယ်ဟုတ်ဖလန်းတွေပါလေဖလန်းတွေပါလေချုပ်ထားနော်โอเคအဲ့လိုပါကျွန်တော်မြင်လိုက်တာနဲ့ဒီတစ်ခုပတ်ချာနေအောင်ညာဖက်ကြတော့ဒီ connection လေးอ่ะ share connection share connection โอเคပိုးတွေလည်းနည်းနော်တုံးလုံးမဲ့လို့ပဲပြီးတော့အဲဒီ connection ရဲ့ top plan နဲ့ဆက်ထားအောင်နော် bottom plan နဲ့လည်းဆက်ထားအောင်โอเคだအလွယ်ဆုံးခွဲရနေပေါ့လေအဲအဲ့တော့မှကျွန်တော်တို့ဟိုကျန်တော့နားလည်ပါနား connection တော့ဖြစ်အချိန်မှပဲဖြစ်ဘယ်လိုသုံးလို့ရတယ်ကျွန်တော်စီမှာတစ်ခါလေးကြာရင်မှတ်တတာရှိရပါတော့မှတ်တတာဆိုကျွန်တော်လည်းစဆချင်းနားမလဲတော့စီးရွှတ်ချာဆိုတော့မရင်းကြီးကအဲ့လိုအလွယ်မှတ်တဲ့နည်းပေါ့เนาะအဲအလွယ်မှတ်တဲ့ဆိုတော့ဒါလေးနော်ကျွန်တော်ထည့်ကြလူပိန်းပေါ့เนาะလူပိန်းကြီးပေါ့လူပိန်းကြီးကအများကြီးမှတ်မှတ်တယ်เนาะဘယ်လိုမှတ်လေးရှိလဲဆိုတော့ခုဒီမှာကြည့်ပါတော့main pin ကကော်လန်ရဲ့ flan ကိုလာဆက်ထားတယ်နော်အဲဒီဘက် pin ကကြတော့အဲကော်လန်ရဲ့ web ကိုလာဆက်ထားတယ်အဲအဲ့မှာဘယ်လိုမှတ်တဲ့အကြောင်းလဲဆိုတော့ကော်လန် flan ကိုလာဆက်ရင် moment connection ကော်လန်ရဲ့ web ကိုလာဆက်ရင် shear connection ဆိုတော့မှတ်တတ်တဲ့အကြံရှိနော်ဒါ speed switch ကလောကမှာရှိတတ်တယ်ပေါ့ခုဒီအဲအဲ့တော့အဲ့ဒါအများကြီးမမှန်အခုဒီပုံမှာတော့မှန်ကော်လန် flan ကိုလာဆက်ထားတာ moment connection နော်ကောလိုင်းရဲ့ work ကိုလာဆက်ထားရှိရပါနဲ့ရှင်။ဒါပေမဲ့အဲ့လိုပုံတည်မဟုတ်ဘူးနော်။ဟိုအများတန်းပုံတည်ကားချက်မမှန်ရဘူးပေါ့လေ။အဲအဓိကတော့ connection နဲ့ stability ကိုတွဲပြီးနားလည်ပြီးဆိုရင်သူ့အတူကြိုက်လို့လုပ်ရတယ်။ဆိုလိုတာဖြောင်းမြန်လုပ်မယ်ပေါ့။ဒီညလုံးမြန်မှာမြင်နေအောင်ဖြောင်းမြန်လုပ်မယ်။ flan ဖန်ကောလိုင်းရဲ့ flan မှာလာဆက်တော့ရှိရ connection လုပ်လို့ရလို့ကောလိုင်း work မှာလာဆက်တော့လည်းမမှန်ဘူးနော်။နော်။အဲသူကနောက်ဆက်ပြောကိစ္စဝင်နားလည်ရ။ Okay.အဲ့တော့ဒီမှာနော်ဒါစစောကနေကျွန်တော်ပြောခဲ့ဒီဒါဟို brazen နေမှာဆိုရင်သူက shear နဲ့ axial တရားပို့ခု control ဖြစ်တယ်ဆိုတော့ axial control ဖြစ်တယ်နော်အဲ့တော့အဲ့လို axial control ဖြစ်တဲ့ connection ကိုလည်းကျွန်တော်တို့က shear connection နဲ့တကယ်တော့နော်ဒါပေမဲ့ pin connection လို့ဟိုပြောင်းခေါ်ရပါနော်
တော့ဒါတော့အခေါ်ပေါ်ပါပဲဟိုနားလည်အောင်မှာတော့ pin connection ဆိုရင်လည်းဘာနဲ့ဘာကို transfer လုပ်ကြလဲဘာကို transfer မလုပ်လဲเนี่ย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 เนအဲ AC ရဲ့ဆိုရင်သူက tension ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ် AC ရဲ့ compression ဖြစ်ရင်ဖြစ်မယ်အဒီ present မှာဆိုရင်ကျွန်တော်တို့က compression control ဖြစ်ရင်ဖြစ်မယ် tension control ဖြစ်ရင်ဖြစ်မယ်နော်အဲဒီ tension member မှာ compression member ကိုဆက်တဲ့ connection တွေကိုကျွန်တော်က pin connection လို့ခေါ်ချီယာ connection လို့ခေါ်လဲမမောင်းနော် okay အဲ့တော့ဟိုနာမည်ကဗျာချီယာ connection လို့ခေါ်ပါ moment connection sorry ချီယာ connection လို့ခေါ်ပါ pin connection လို့ခေါ်ပါအဲဆိုဆိုရှိမှပြောခဲ့လို့ဗာလဲ simple connection လို့ပဲခေါ်ခေါ်နော်ဒါမှမဟုတ်ရင် articulate တဲ့ connection လို့ပဲခေါ်ခေါ်နာမည်ကို၄၅မျိုးပေါ့နော်ကြိုက်လို့ခေါ်လို့ရ moment မကူတဲ့ connection မြန်မာလို့ပြောမယ်ဆိုနော်အဲ့တော့အောက်ကတိုင်းမယ်နော်ဟုတ်လားနော် father in law နဲ့ဟိုမိန်းမရဲ့အဖေနဲ့အတူတူပဲနော်ယောက်ျားမှပြောတာမိန်းမရဲ့အဖေလို့ပဲပြောပြောဆိုလိုတာဒီဒါကိုပဲပြောနေတာနော်Okay အဲ့တော့ EIS ဖတ်ကိုပြန်လာလိုက်မယ်နော်အဲ EIS မှာကျွန်တော်တို့ကဒီ shear connection နဲ့ moment connection ရှိတယ်ဆိုတာသိပြီးသွားပြီသူရဲ့ definition ပေါ့နော် basic က blunt test အောင်လုပ်ပြမယ်ဆိုရင် definition ဖွင့်တတ်မယ်ဒါဆိုရင်ကျွန်တော် remember အဆင့်အောင်ရတယ်ဒီပြအဆင့်အားဆော့ဆော့လို့ example လေးပြီးတတ်မယ်ပေါ့နော် example လေးပြီးတတ်မယ်ဆိုရင် understanding level ရောက်ပြီအဲ apply level သွားမယ်ဟေးဆိုရင်ကျွန်တော်တို့ကနော်အဲပို့ပြီးတော့ဟိုအသုံးချနိုင်မှာပေါ့နော်ဒီ connection တွေကိုဘယ်မှာသုံးမှာလဲဆိုတော့မျိုးသိရမယ်နော်အဲနောက်တစ်ခုကတခါတည်းပေါ့လေ apply level ပြီးရင်သူကနောက်တစ်ဆင့်က analyze level နော်အဲဒါကဘာလို့ compact ဟိုတစ်မျိုးတည်းသိတာမဟုတ်တော့ဘူးပေါ့နော်နှစ်မျိုးသုံးမျိုးအဲနှိုင်းရှင်းပြီးနားလည်လာတယ်ပေါ့အဲ့တော့ moment connection ကိုကျွန်တော်ထပ်ခွင့်သုံးမျိုးထပ်ရှိမယ် shear connection ကိုထပ်ခွင့်ခုနှစ်မျိုးရှိမယ်ဒါတော့ AISC အရာပေါ့နော်အဲယူရောမှာဆိုတော့သူက6မျိုးပဲတင်တယ်နော်သူကတစ်မျိုးရှော့သွားတယ်အဲ့ဘာဘာလို့လဲဆိုတော့ကြည့်အောင်နော်ဟာဒီဟိုဟာပေါ့နော် x x y x y grand နဲ့ပြထားတဲ့ဟာပေါ့နော်အဲဒါကဟို connection ရဲ့အနှစ်ချုပ်ပဲနောက်ဆုံးပါလေဟို US ဖြစ်ဖြစ် UK ဖြစ်ဖြစ်ဒါနဲ့ပဲပြောမှာနောက် Japan နဲ့ဖြစ်ဖြစ်နော်သူက y z ကသူက fixed and moment ကိုစားပြတယ်အဲ့တော့ moment ကို 100% ချုပ်နိုင်တယ်ဆိုတာကကျွန်တော် theory မှာပဲရှိတယ်ပေါ့နော်အဲ့တော့ 100% တော့ပဲ connection မှာမချုံနိုင်ဘူးအဲကြောင့်သူကနည်းနည်းညော့နေရတယ်တွေ့နော် fully restrain လို့ပြောတယ် FR ဆိုတော့ fully restrain တနည်းအားဖြင့် fix ပေါ့နော် fully restrain connection က3မျိုးရှိတယ်နော်ခဏနေပုံနဲ့ပြမယ်အဲ့ထက်မှဒီမှာ ABC က ascending line မျိုးဖြစ်နေတာတတိထားခဲ့ပေါ့နော် A ကအလယ်မှာရောက်အောင်အဲ့တော့အဓိက YAZ ဘက်ကိုကန်နေရဘူးလေ B ကကန်နေတယ်တွေ့မယ်နော်အဲ့ဒီ B ကဘာ connection လဲဆိုတော့ခဏနေကြပုံနဲ့ပြဆိုလာဒီ fully restrain moment connectionအော် EU လို့ခေါ်မယ်ဆိုတော့ဟောပါတော့ rigid ပေါ့ဒါ fully rigid connection အဲတူတူပါပဲ fully rigid နဲ့ fully restrain နဲ့အဲသုံးမျိုးထဲမှာ B ကအကောင်းဆုံးနော်ညာလို့နောက်ဒီ what ဘာလဲဒါ x-axis မှာကျော်တူ rotation ပေါ့နော် rotation ကိုခွင့်ပြုနိုင်တဲ့ဟာဒီ shear connection လို့ခေါ်တယ်အဲ့ဒီ shear connection ကခုနှစ်မျိုးရှိတယ်အဲ့တော့အဲ့ဒီရဲ့ဂျာထဲမှာfully restrainer မဟုတ်ဘူး simple shear connection မဟုတ်ဘူးဆိုတော့ခြားရရအောင်ပါနော် partially restrainer လို့ခေါ်တယ် EU လို့ပြောရင်တော့ semi rigid ပေါ့ okay အဲ့တော့အဲ့ဒီခုနှစ်မျိုးနဲ့သုံးမျိုးကိုပြောရအောင်နော် EIS ကိုပဲပြောပါမယ် EIS ရှုပ်သွားမှာဆိုတော့သုံးမျိုးနဲ့ခုနှစ်မျိုးပေါ့ဆယ်မျိုးပေါ့ EIS မှာ connection က basic connection ပေါ့နော်ဆယ်မျိုးရှိတယ် basic ပဲပြောမှာနော်ကျွန်တော်ဒီနေ့ခေါင်းစဉ်အတိုင်းပေါ့သူက basic connection ပြီးပြီးရင် advanced ဖြစ်တဲ့ connection ဖြစ်တယ် assessment အတွက်အဲ့ဒီ connection ကနောက်ထပ်ဆယ်မျိုးထပ်ရှိနော်အဲ့မဲ့လောကံကီရမ်းမှာလည်းအဲ့ဒီ advanced feature connection တွေကတိတ်မတော့ဘောနော် m tower တွေကလောက်တကယ် tall rating high res ပေါ့ကျွန်တော်ဟာအဲ့လောက်ဒီမှာတောင်းတာအဲ့တော့ basic ကိုအရင်နားလည်အောင်လုပ်ပေါ့နော်ဒီ set ကိုအရင်သိအောင်လုပ်မယ်အဲ့တော့ဘာစပြောမလဲဆိုတော့ကျွန်တော်တို့နော် shear connection ကိုအရင်စပြော shear connection က moment connection လားမသိဘူး slide ကိုကြည့်လိုက်အဲ့ဆိုဒီမှာနော် moment connection စပြောမှာပေါ့အဲ့တော့
Homa connection ya, ta jau fix ambient ko achi kan ne lo pyaw thar no analysis ma soe. Ta jau fix ambient ko pyaw thar idealized space. A lo jau fix so yin chaung ma kan di lo no. Fix ye thinking da di lo le chip pyaw le no. A di fix thinking da li ya pa go sa pyu ni ya le. Pa connection le. face ambient เนี่ย ตัว negative moment เนี่ยปอดเลยพี่บาเลยสิได้ตัว positive moment เลยสิ face ambient เนี่ยตัวบอกว่านะโอเคเอ้าตู้เนี่ยโหนอกเสร็จด้วยวะเนาะเซนเซอร์มาดิก้าวหน่อยเนี่ยเนาะก้าวหน่อยไปสรแล้วตัวที่ moment moment ตัวตะเนี้ยพี่หัว bending หมดเนาะอล่วยซ้อมตัวบันดิ้งดีเบนกุยแม้เกษาโหตัวบินอ่ะแหละแท้นอ่ะหมด ปะดุสีปูไล่เลยสรุปว่าไอ้โมเมนต์คอลันซีบาปูไล่တော့ဒီဘင်းကွေးတာကိုမကွေးအောင်ကော်လန်းမှာလိုက်ထင်းတာအဲ့တော့ညထန်းတာဗောနော်ညထန်းအဲ့ကျွန်တော်တော့ဟိုတင်ဥပမာပေးတာဒီ ကော်လန်စီကိုလည်းဖြင့်နော်အဲ့တော့နောက်ဆက်တွဲကဒီဘင်းမခံနိုင်တော့ဆိုရင်သူကကော်လန်ကိုတုတ်ကပြတာနော်အဲ့ဒီမှာလည်းပုံပြထားတယ်အတာမန်အဖြစ်ကျွန်တော်ဒီစတေဘယ်ဖြစ်နေတဲ့ပုံမျိုးကိုဟိုတာမန်လူရဲ့အမြင်နဲ့ဒါမဲ့ဒီတကယ်တမ်းဒီကောင်ပုံပြမယ်ဟိတ်ဆိုရင်ဒီညာဘက်ပုံပြတော့နော်အဲ့တော့ ကော်လန်ကြီးရတယ်သူနဲ့တွေ့ထားတဲ့နေရာလေးမှာပို့ပြီးပုံပြသွားတွေ့နော်အဲကြောင့်ကျွန်တော်တို့ကဆွေးနွေးတော့ပါတယ်နော်ဒစကရှင်လုပ်ရရတော့စတီဖနာလေးထည့်ပေးရလေးရှိရဲ့နော်โอเคအဲ့တော့ဒီ ไอ้เจ้ามาอ๋อดีโลปုံเป็ดตับบาล่ะวะเนาะดีโลเฟเลียร์เป็ดตับบาล่ะตีมาเราเอาบลูคุกแข่งอ่ะมั้ยဆိုတော့ဆင်စားเนาะအဲ့တော့ဟိုဒီဇိုင်းအတွက်ခုကြိုးစားရင်းနေပဲဗောနော်တခါလေဖေလီယာကိုတွဲတွဲပြီးတော့နေလာเนาะမင်းတို့မတွက်ခင်မှာဖေလီယာကိုကြိုးတီးမှာအော်ဒီလိုဖြစ်တတ်ပါလားဆိုတော့တီးမှာဒီဘလိုကာခွဲရမှာလဲကွာဆင်စားတတ် เออโอเคเอาดาโมเมนต์คอนเนคชั่นเราเอไอเอสซีมาเป็นမျိုးရှိတယ်။၃မျိုးရှိရလို့ပြောခဲ့နော်။ဒါမိုးမန့်ကွန်နက်ရှင်၃မျိုးဖြစ်သွားပြီနော်။ဟိုရစ်ဂျစ်တိုစီမီရစ်ဂျစ်တိုပင်ကွန်နက်ရှင်တွေကိုပြောတာဟုတ်တော့နော်။ပြောရင်ရစ်ဂျစ်ကွန်နက်ရှင်ထဲမှာမှာဖူလီရီစထရိုင်းမိုးမန့်ကွန်နက်ရှင်ထဲမှာမှာနောက်ထပ်၃မျိုးထပ်ရှိတာနော်။အဲတော့ဟာ ABC နော်ရှေ့ရဂရလီနဲ့ကျွန်တော်ကြာခဲ့တဲ့ ABC အဲဒီမှာ Y exit ပေါ့နော် Y exit ကိုကတ်တာဖြစ်တယ်။ Face and moment နော်ဘီထိတ်ဟာပေါ့ပြောရအောင်နော်အများကြီးထိနိုင်တဲ့ connection B ဟုတ်တယ်။အဲ့တော့ B ကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ကဒီအောက်က
ตุ๊บปองเนี่ยตะเตะไอ้จริงมั้ยเนาะโหบีปองโหเซสชั่นဖြတ်ပြထားတာပုံမှန်အပြင်ဒါစသည်မြင်ချင်းဆိုဘာပြနေမှန်းသိမှာမဟုတ်ဘီอ่ะအဲ့တော့ 3D ตัวไดรีลีวัตเตอร์โมเมนต์คอนเนคชั่นเนาะขอเนาะโมเมนต์คอนเนคชั่นเนาะนอกมาซวยอยู่แล้วเนาะไดรีลีวัตเตอร์คอนเนคชั่นโดดช่องก่อนอ่ะแล้วฟลันนี่ก็เลยวอร์ไรเนสเซตเลยวัตโกเลยวอร์ไรเนสเซตเลยเนาะดีบอดแอนด์ฟลันอย่างอกงลงมาปะปะเลยดีไอเชดอะตายของตัวโหว่าหลุดออกไดรีวัตเตอร์หลุดออกอันนั้นไดรีวัตเตอร์โมเมนต์คอนเนคชั่นตัวโมเมนต์คอนเนคชั่นต้องอยู่แล้วมาอกงลงอกงลงกว่าก็เปล่าว่าโมเมนต์โหโหเท่งไหนเนาะวะเนาะ ဒီโมเมนต์เรซิสติ้งแคปาซิตี้อ่ะอเมียนซုံးมั้ยไอ้จังตัววายเอ็กซัมมาแก๊สออกมั้ยก่อนเนาะไอ้ดาเมตัวโหวอร์ไรงตรงอะไรด้วยจังอดิก็จ้องไหนมาจ้ะแล้วก็ใต้ไม่กล้องเป็ดตัวใต้ไม่กล้องตัวแค่เคราวะเนาะบางทีเราจ้องไหนมาวอร์ไรงเสียดีวะเนาะวอร์ไรงเสียดีกล้องๆอ่ะพอล่ะชาชาบาเลยชาเลยเอโฟวาดาเนี่ยชาอ่ะอุทุเพียงเนาะดีตัวเนี้ยไหนมาสู้ดีโหลမျိုးสตรีทแฟชั่นวอล์กดิอารมณ์ก็ ဟိုဝါဒာထဲမှာဆိုရင် ကံကောင်းထောက်မှရင်တော့AWS certified ရတဲ့လူမျိုးနဲ့ကြုံပါဘောနော်တကယ် project ကြီးတွေဆိုတော့ရမှာပါအခုဒီအန်တာပါမှာဆိုလဲအဲ့ဒီဝါဒာမှာချောက်ရောက်တယ်ချောက်ရောက်တယ်အဲ့ဒါအကုန်စော်လာတာနော်အန်တာပါတကူတော့အဲ့သူတို့ကအဲ့သူတို့ကတော့ဟာတက်ရုံလားအိန္ဒိယလားတက်ရုံတယ်လားမှန်ပြီတလောက်တော့ထိုင်ဝမ်ထိုင်ဝမ်ထိုင်ဝမ်အဲ့ဒီကဝါဒာโอเคအဲ့တော့ ပါလေဆိုတော့ဒါရိုက်လီဝတ်တဲ့ကွန်နက်ရှင်ဆိုရင်မိုးမတ်ကပစီတီကတော့အကောင်းဆုံးပါเนาะမိုးမတ်အများကြီးချုပ်နိုင်တယ်ထရန့်စဖာလုပ်ပေးနိုင်တယ်ဒီမန်မာနဲ့ပုံမှန်ပါအောင်အဲတိုးတော့ဝတ်တာလို့လေနော်စကေဘောဝတ်တာအကျွန်တော်လည်းကံကောင်းတော့ကျွန်တော်အိမ်ဆောက်တော့เนาะအဲ AWS ဆောင်ဘောဝဲဖြည့်ပြီးတဲ့လူနဲ့နော်ဟိုလာလောက်တာပါလေသူကတော့စတကယ်ကြီးပါတယ်ရှိအဲ့လိုလူကိုတွေ့နေဝါလောက်တာ
ကိုယ်ကျွန်တော်တို့ဆေးဝယ်ရဟိုစတီဒီဇိုင်းနဲ့တွက်တတ်တာနော်ဝယ်ရင်ဘယ်လိုလောက်အောင်ဒီဇိုင်းနဲ့တွက်တတ်တာဘယ်လိုစောအောင်လဲဆိုပြီးတော့ကိုယ်ကိုယ်တိုင်ဝင်စောင်းဆိုရင်နော်ကျွန်တော်တို့လည်းမစောတတ်စောကြည့်တယ်ပေါက်ပုံမှာပဲကောင်းနော်ကိုယ်ကထရိနာမှာပေါ့โอเคအဲ့တော့ B ပြီးတော့ဒီ A ကိုပြောမယ်နော် A ကကျတော့ဒီအပေါ်မှာကြည့်ရင်တော့ဒါ 2D ပေါ့နော် 2D ပုံပဲပြထားတယ်နော်အဲ့တော့ဒီမှာတစ်ခုပြောချင်တာကျွန်တော် 2D ကိုเนี่ยလည်းစာမီးတာတယောက်ပါပါနော်ကျွန်တော်ចောင်းသားအွယ်မှာဆို drawing ကအရင်မမြင်တတ်တဲ့လူတွေရှိရပါနော်ចောင်းသားရေလို့မဟုတ်ဘူးဗျာတကယ်တော့ចောင်းပြီးသွားလဲ drawing မမြင်တတ်တဲ့လူရှိရဟိုငကိုမူလာကအားနေတာပေါ့နော်လူတွေမှာကဗျာဥတည်မှာအုံနောက်ရဲ့ဘယ်အချမ်းနဲ့ညာအချောင်းအတုံးပြူပုံချင်းကွာကြတယ်သူရဲ့မွေးလာတဲ့ဒီစားတွေမှာအဲ့မှာ drawing new ပုံဖော်တတ်တာအုံနောက်ရဲ့ဘယ်အချောင်းတော့လည်းမသိသိလားထားပါလားကူပဲခောက်ကြည့်နော်အဲ့တော့အနုပညာတို့ဒီဘာလို့စိတ်ဝင်စားလူတွေကအဲ့ဒီနေရာမှာနေတာအာတာကျွန်တော်ဆိုလဲဟိုအနုပညာလုပ်ငန်းတွေမလုပ်ပင်မဲ့ပေါ့နော်စိတ်ဝင်စားတယ်ပေါ့ကြပြာရေးတာလို့ပါတော့နော်ပြားဆက်ရေးတာအကြောင်းမှောက်ဆိုလဲအဲ့လိုလုပ်ခဲ့တာဆိုတော့နောက်ပကြီးဆွဲရတယ်ကျွန်တော်ကနားပါအဲ့တော့ကျွန်တော် drawing နဲ့ပုံဖော်နိုင်တယ်ပေါ့နော်ကျွန်တော်ဆရာပြောတဲ့အတိုင်းဆိုရင်တော့နောက်ကိုကိုပုံတူတော့ပေါ့နော်အဲသူဆရာတပည့်တွေကပုံစွဲအတော်ဆုံးပေါ့ဒီဟိုက2000ပြည့်နှစ်နောက်ပိုင်းတပည့်တွေထဲမှာဆိုရင်အဲ့တော့ပြောချင်တာကြောင့် drawing ကိုပုံမပေါ်တတ်တဲ့လူရှိရင်ဒီဘက်ထက်ကအရန်လွယ်ပါလဲဆိုတော့ 3D software တွေအများကြီးရှိတယ်။အလွယ်ဆုံးဆိုရင် sketch လုပ်လို့ဟောနော် sketch လို့ကိုယ့်အကူ self study လုပ်ပြီးတော့ဆွဲကြည့်လို့ရတာနော်။အဲ့တော့နောက်တက်ကလာပေါ့ steel structure ဆိုပိုကောင်းလာတော့နော်။အဲ့တော့ 3D software အကောင်တော့မဟုတ်ဘူး Revit တို့ပါလို့။အဲ့ဒါတွေနဲ့ကျင်ကြည့်အဲ့ဆိုရင်သူက 2D နဲ့ 3D ကိုတွဲပြီးမြင်တတ်လာတယ်နော်။လေးလို့လေ့ကျင်ပါကြ။နောက်ဆက်တွဲတော့ဒီဓာတ်ပုံပေါ့နော်မဆွဲတတ်တဲ့ဓာတ်ပုံလေး Google ခောက်ပေါ့ဒါလိုက်ပြီးကြတယ် Google ခောက်ကြည့်အမှန်
ဓာတ်ပုံတွေတွဲကြည့်မှာဟောဒီလို၄ပါလားဆိုပြီးတော့မျက်လုံးတွေမြင်အောင်နော်အတူတူ site experiment ရှိနေတဲ့ကျောင်းသားတွေပေါ့နော်အဲအဲ့လို Google အနေနဲ့လေ့လာနောက်ခုကြည့်အောင်ဒီဟာနော်ဒါလေးကတော့ဘယ်လိုဆက်ထားလဲဆိုတော့အဲဒါကတော့ပြောရင် connection မဟုတ် supply ပေါ့နော်ဒါပေမဲ့ connection နဲ့ဒီပုံပဲဒါဒီဘင်းနဲ့ဒီဘင်းကိုဆက်ထားတာဒါဘင်း supply တကယ်အဲ့ဒါနော်ဒါပေမဲ့အတူတူပဲအဲဘင်းရဲ့ bottom flange ကိုကြည့်မယ်ရင်တော့နော်ဘင်းရဲ့ bottom flange မှာတော့နောက်ထပ် plate ပြားလေးပိုးထားတွေ့နော် plate ပြားဒီ section မှာကြည့်ရင်တော့ဒီပုံပေါ့ဒါကဘင်းရဲ့ bottom flange မှာ plate ပြားထပ်ပိုးလိုက်အဲ့တော့အဲ့လို flan ပေါ့ top flan ဖြစ်ဖြစ် bottom flan ဖြစ်ဖြစ် flan တွေမှာ plate ထပ်ပေါ်ရင်သူက flan plate တဲ့ဆိုပြီးခေါ်တယ်နော် flan plate တဲ့ moment connection ကျွန်တော်ဒီမှာစာရီမေးထားအောင်နော်ကိုယ်ကိုယ်မှတ်လိုက်ပါနော်ဒါဒီ a ပုံက flan plate တဲ့ moment connection ဒါကြတော့ splice set ထားတာဆိုသူက splice ခေါ်တယ်အဲ splice ဆိုတာညမြန်မာတစ်ခုနဲ့တစ်ခုဆက်တာအဲ sorry ဘင်းနဲ့ဘင်းဆိုင်သူက splice ဘင်းတစ်ချောင်းတည်းကိုပဲဒီအလျားတစ်ခုထဲမှာ exit ကိုဆိုင်ရ splice အဲ့လိုပဲ column ကိုကျွန်တော်ကဒီမှာ out ထက်ကနေ import ထက်ထဆိုင် splice column splice connection ဆိုတာကတော့သူကမတူညီတဲ့ member မတူညီဆိုတာကဘင်းနဲ့ column ဆက်တယ်ဒါဆို member နှစ်ခုမတူတဲ့ member နှစ်ခုဆက်တယ်အဲ့လိုပဲဘင်းချင်းတူရင်တော့ second member နဲ့ main member ကိုဆက်တယ်အဲ့ဒါဆိုရင်လည်းဟိုမတူညီတဲ့ member ဆိုတော့ connection ပဲကွာ connection နဲ့ splice ကအဲ့ဒါလိုပဲကွာနော်okay now so c c ကတော့သူကဟိုမြန်မာနိုင်ငံမှာအတုံးများဆုံးပါเนาะမြန်မာနိုင်ငံမှာအများဆုံး c ကဒီ2 session ပုံမှာကြည့်ရင်တော့ဘင်းရဲ့အဆုံးမှာเนาะဘင်းရဲ့အဆုံးမှာသူက plate လေးကတ်တာเนาะ session မှာကြည့်အဲ 3D မှာကြည့်ရင်တော့ဒီမှာကျွန်တော်နှစ်ခုပြတာဒီညာဘက်ကိုကြည့်ပါเนาะအဲ့တော့ဘင်းရဲ့အဆုံးမှာ plate ပြားလေးကတ်ထားတယ်အဲ့ကြောင့်သူကကြာတော့ and connection and connection မှာ moment ကူတော့ moment and connection လို့ပါတယ်သူကမြန်မာနိုင်ငံမှာအတုံးအများဆုံးတွေ့ရမှာပေါ့နော်ဆိုတော့လောက်ကလွယ်လို့ moment and connection များတယ်မှာအများဆုံးတွေ့ရမှာဆိုတာဗျာ engineer မပါတဲ့ site တွေဆိုပို့တွေ့ရတယ်သူကဘယ်ဘယ်နာဖြစ်ဖြစ်အဲ့ဒီ moment and connection နဲ့ပဲတောင်းတယ်နော် moment and connection ဒါမှမဟုတ် moment and plate connection အဲ့လိုပေါ့ okay အဲ့တော့ဒီဘယ်ဘက်ကပုံကြီးပါနော်ဘယ်ဘက်ဆိုတာဒီတက်ပုံထဲမှာပဲနောက်ဆုံးပုံထဲမှာဘယ်ဘက်က join ဒါ column ကနေပြီးတော့ bin sorry bin ကနေပြီးတော့ column work ကိုလာဆက်တာဒါဆိုဘာ connection ဖြစ်မယ် abc ထဲABC ကတော့ဟိုကသူ့နာမည်ကဘာ connection ဖြစ်မလဲ moment connection moment connection moment connection ဟုတ်တယ် moment connection တော့ပြောတယ်ဟဲ့ဒီတိုင်းပြ plan play က moment connection အင်း ABC ရောပြောပါဘီပါဆရာအင်းပြန်နေတယ်ပြောကြည့်ဘီပါဆရာဘီပါဆရာABC နဲ့မပြောနဲ့နာမည်နဲ့ပြောပြ plan fly plan fly connection ဟုတ်တယ်နော် plan နေဖို့နော် being top plan ပေါ်တဲ့ plan ကို plate ထပ်ဖို့ကတော့ဒါကို plan plate တဲ့ connection ဟုတ်ပါ plan plate တဲ့ moment connection နော် our directly what that ဆိုတာ b ရကြတော့ directly what that လीနော် foreign direct ဆော်ထားတာသူကဘာ plate မှာမပို့တော့ directly what that ရဲ့အထူးခြားခြားအဲ့ဒါသူက plate မလို့နော်play မလို့နောက်ဆက်တွဲပို့လည်းမလို့ဒီမှာသူသူအကြည့်သူဝရင်တမျိုးတည်းပဲတောင်းမှာနော်ညာနော်အရာအဲ့လျာကြည့်ပါများရင်ရင်းနေလာတယ်အဲ့တော့ဘာလို့လဲ Google Photo များများကြည့်နော် site ဒီမှာတွားကြည့်ရအောင်မှာပဲဟိုအဲ့လောက်ဆုံးမှာမဟုတ် Google မှာများများကြည့်နော်ညမနိုင်ရ site တွားကြည့်ရလဲနော်မှားတာတွေမှတ်ပို့အောင်ဆိုးလို့နေတော့နော်အကောင်းဆုံးတော့မဟုတ်ဘူး site visit တွားနေကောင်းကောင်းကန် site ပဲတွားဘူးနော်โอเคแล้วဒီမှာဒီပုံစံနဲ့ဒါဘာ connection နဲ့ဒီအနီရောင်ကြီးကမြင်ရမှာတဲ့ဒီကောင်းကြီးပြအကောင်ဒီစားပြချင် moment connection moment connection ဟုတ်တယ် moment connection တဲ့ and plate connection ဟုတ်တယ် moment and plate နော်ဘင်းရဲ့အဆုံးမှာ plate ပြာကတ်ထားတယ်ဒီဒီဆိုတော့ကျွန်တော်နိုင်မှာအတုံးများဆုံးလို့ပြောတာအဲ့ဒါကြောင့်နော်ကျွန်တော်စိတ်ုံကြီးသွားရင်ဖြစ်ဖြစ်နော်တွေ့ရလိမ့်မယ်အခုဒါဆိုလဲgrain ထောင်လာဆိုတာကျွန်တော်ဒီဇိုင်းပါเนาะ plain tire ဘက်မှာဟိုလောက်ထားတာစောက်ထားတာ2016လောက်ကဒါ end plate ပဲတုံးထားတယ်အ different ကတော့ကျွန်တော် brazier မပါဘူး brazier မပါတဲ့ idea နဲ့တုံးထားတယ်သူက brain ပေါက်တွေဖောက်ချင်ပုံတော့အဲ့တော့ rc frame ရဲ့ idea နဲ့တော့ပြန်တူတယ်နော်အကုန်လုံး moment connection ဒီဘက် direction နဲ့ moment connection ဒါ span အရှိပေါ့เนาะ p 40ထက်နဲ့ပြီလားပြဒီစက်လည်းဘက်က penis span လေးတွေလည်းဒါ moment connection မှာတောင်းတာအဲဒီလူနှစ်ယောက်ရှိဒီမှာ
နော် installation လုပ်ရင်နေရာမှာ moment template ကိုတောင်းထားတယ်အဲဒီဘက် join မှာနော် call line ရဲ့ web ကိုဆက်တဲ့အချိန်မှာတော့ flan plate ကိုတောင်းထားတယ်ကျွန်တော်တောင်းတာအပုံစံတောင်းရတယ်ကောင်းတာ presentation တက်လို့ရအောင်ဆုံးမှာနော် presentation တက်လို့ရရင်သူက share connection နဲ့လုပ်လို့ရတယ်အဲ share connection နဲ့လုပ်လို့ရတော့အချိန်မှာပြောခဲ့လို့ပဲတက်ရတာလွယ်ပဲဗောနော်ကုန်ကြစီလည်းတက်တာနောက်ဟိုစာပြန်မေးလိုက်ပါအောင်မယ်ဟို compression member call line အတွက်ပြောမယ်ဆိုရင်လေ breeze frame နဲ့ breeze မပါတဲ့ frame နဲ့ breeze မပါတဲ့ moment frame နဲ့တရားဖို့ကောင် breeze frame မပါတဲ့ breeze frame ဘူးပေါ့လေပါပြလို့ထောက်ထားတယ်ချင်းထောက်ထားတယ် stability ပူရလို့ဒီကလည်းပိုကောင်းတယ်အဲမို့ call line အတွက်ပြောတယ်အခုပြောနေရတဲ့ပုံမှန်ပါတယ်ဒါပေမဲ့ call line အတွက်ဆိုရင်ဘာဘာကောင်းဘာ factor လေးလဲ compression member မှာဆိုရင် slenderness slenderness ratio slenderness ratio နီးလာပြီနောက်တစ်ဆင့်မှာကျန်တော့တယ် slenderness ratio မှာဘာ factor လေးလဲအရေးကြီးတာ key factor key factor ဟုတ်တယ်နောက်ဆုံးအဖြေရောက်ပါနော် key factor ကိုရှာမယ်ဆိုရင်ကျွန်တော်တို့က alignment check ကိုတောင်းနေတယ်နော် analytical careful မတက်မှာဆိုရင် alignment check ကိုတောင်းရင်သူက freeze frame ဆိုတာ alignment check ရှိတယ်နော်ပြီးတော့အဲ moment frame ဆိုတာခုရှိအဲ့ဒါမှာ key တန်ဖို့နေတာက freeze frame freeze ရနော်အားလုံးဆက်ဆက်နော်ကျွန်တော်တို့အဲ့တော့ brazen ထည့်လို့ရမယ် hey ဆိုရင်သူက key factor ကနေတယ်ပိုကောင်းတယ်ပိုကောင်းတယ်အတွက်နော်အဲ့ brazen ထည့်ဖို့အတွက် brazen ထည့်လိုက်ပြီး hey ဆိုရင်နောက်ဆက်တွေ့ရဒီမှာ shear connection လုပ်လို့ရတည်ထားတယ်ရှင့် shear connection လုပ်ပြီး hey ဆိုရင်အဲကျွန်တော်ကပို့တက်တာလေဗောလေနော် column မှာလည်းတက်တာတယ် connection မှာလည်းတက်တာတယ်အဲဒါမဲ့ဒီ frame ကြီးကတော့ကျွန်တော်တို့ moment connection နဲ့ပြည့်ရတာတက်တာ frame နော်ဒီတစ်ခုပဲရှိမှတဲ့ကျွန်တော်မမီတလောက်ဂျန်နဲ့စက်ရုံကြီးအားလုံးကကျွန်တော်တို့ share connection တစ်ဖက်မှာ share connection ဗောနော်တစ်ဖက်မှာ moment connection နဲ့တွားတာကြည့်မယ်အဲ d5 ဗောနော် stable video super sharp မှာဟိုအခြေတဝင်ရှင်းတော့ဗောโอเคဒီနေ့တော့ connection နဲ့ဆက်သွားရအောင်အဘိအရဒါဟောဘောအလွယ်ကူဆုံးဟာပြောတာနော်အလွယ်ကူဆုံးကျွန်တော် data တိုင်းမျိုး structure လေးလောက်တက်ပေါ့အဲဆိုသူက cantilever ဝယ်ထားတယ်နော်ဒီဘောကဟိုရှေ့ရက်ဒီမှာလည်းမြင်ပူရတယ်နော် column ထဲမှာတော့အဲဆိုရင် cantilever ဝယ်မယ်ဆိုရင်ကျွန်တော်ရှေ့ရှေ့မှာပြောခဲ့ဒီ connection ကဘာ connection ဖြစ်ရမလဲ moment connection moment connection connection အဒီဘောကဖြစ်လာကြည့်ပေါ့ moment connection ဒီကတော့ဖြစ်ပြောလို့ရပါပြင် connection ကဟာပေါ်ရင်ပေါ်ရင် connection ဟုတ်ဖြစ်တယ်ဆရာဟာဟာ rotate လောက်ခိုင်းတာ rotate computer ဟုတ်တယ်နော်တယောက်ပြောလို့ပဲကျွန်တော်တို့ဟိုပြောလို့မရဘူးဆိုဒီပုံက warning sort ထားလားဆိုတော့မမြင်ရဘူးပေါ့နော်ဘာလို့ဒါကဟို drawing မဟုတ်လို့ drawing sim မဟုတ်ပေါ့နော်ဟိုဘယ်လိုပြောမလဲ example ပုံစံလေးတွေမှာထည့်ပြီးတဲ့ဟို 3D sketch ပုံကိုပြောအောင်နော်ကတ်တွန်းဆန်နေရပါလေတကယ်အကြောင်းကျွန်တော်ရိုးရိုးပုံ drawing နဲ့ကျွန်တော်တို့တကယ်အလုပ်လုပ်ကြရတယ်နော် structure drawing နဲ့မတူဘူးပေါ့နော်တကယ် structure drawing နဲ့ဒါတော့ fabrication drawing ဆိုတော့ wiring ဘယ်လောက်စော်လဲဆိုတာလေးရပါ wiring စော်ထားလဲဆိုနော်ဒီမှာကြမမြင်ရတော့ဟိုပြောလို့မရဒါပေမဲ့ concept ကိုနားလဲနော်ဒီ connection ကြီးပါလောက်မှာလဲ moment connection ဖြစ်ကုန်ပြန်နော်အဲ့တော့အောက်ကတော့ရှင်းပါတယ် bottom plan မှာသူကဟိုဖလန်းကိုဆက်ထားတာ angle ပေါ့လေ angle လေးနဲ့ seat တက် connection ပေါ့ဒါလေးနဲ့ဆက်ထားတယ်အဲတကယ်ပြင်မှာဆိုတော့ဒီအပေါ်က wiring sort ထားမှာရနော် wiring sort ထားရင်ဒီကံတွေဝယ်လို့မရအဲ့တော့ဒီနောက်ဆုံးပုံမှာလည်းပြရအောင်နော်ကံတွေဒီပါ drain နေဆိုရင်ကျွန်တော်က join ကို fix ပြင်အောင်ကြိုးစားအောင်နော် rc ဖြစ်ဖြစ် steel ဖြစ်ဖြစ်နော် join ဒီ moment connection ပြင်အောင်ကြိုးစားကြိုးစား face ပြောင်းကြိုးစားရမယ် rc မှာ sorry steam မှာဆိုရင်တော့ moment connection เนาะ rigid joint ပြောင်းကြိုးစားတာပေါ့အဲ့တော့အပြင်မှာဆိုဘယ်လိုလုပ်လဲဆိုတော့เนาะဒီလိုလေးဒီလိုလေးဆိုတော့အခုညာဘက်ကပုံမြင်ကြည့်လိုက်မယ်ဆိုရင်ဘယ်လိုပါဒီကန်ဒီဘာတူတူလေးကိုပြောချင်တာเนาะဒါလေးကန်ဒီဘာတူတူလေးကိုပြင်မှာပတ်ပတ်လေး wiring ဆိုတာတွေ့ရလိမ့်မယ်เนาะကြဒါကပါ moment connection တော့မျိုးတွေကနာမည်ဘယ်လိုခေါ်လဲ Thai water Thai water အဲ့ဒါကတော့
candiva tutu le so mae sae yong ni ma ga ho candiva tutu le so a da taw paw le ko no tu ga grain tea ma a lo grain tea ma so yin ho candiva a lya tu chin tu le mae weight nyan a twa chaw no di ma moment a nya nya chaw tu moment condition phet ko phya a di choice a lo we di phat ma be phat paw ma chi mae so yin di candiva tutu le be no a da ho di ma ba condition taw na le มันก็ใช่มันก็ใช่มันก็ใช่โอเคอ่ะโซไซเยยาวยินนาเนี่ยออดาเลียบลูคอลเลยဆိုတော့ကျွန်တော်ကเนาะခေါ်တယ်အဲ့လိုအလွယ်အလွယ်အဲ့လိုအောင်မသိဘူးဆိုရင်အလွယ်တွေကဘယ်လိုပြောလဲဆိုတော့ဒီညာဘက်ပုံဆိုရင်အဲ့ဒါဝက်တဲ့ကွန်နက်ရှင်ကိုခေါ်လိုက်နော်ဒီပြဘက်ကပုံဆိုမှာလို့ခေါ်မယ်ပိုတက်ကွန်နက်ရှင်ဆိုပြီးတော့အလွယ်ခေါ်လိုက်အဲ့ဒါအလွယ်ခေါ်ရင်ဒီဘောကျွန်တော်တို့ဒီ 7 engineer sensor ni principle နားလည်ဆိုရင်တော့2 binding တွေကနော်moment and play connection အဲဒီ water connection ဆိုပြီးတော့ခေါ်တယ်။ဟုတ်အဲဆိုတော့ဟာတွေကတော့ဒါ structure မှာကန်တီလီဗာဝဲမယ်ဆိုရင်လုပ်တဲ့ idea ကနော်ဒါကိုပြတယ်။ကန်တီလီဗာဝဲမယ်ဆိုရင်အဲ့လို moment connection တောင်းလို့ရတယ်မျိုးတော့မှာပဲကြိုက်ကြတော့ညာနော်โอเคအဲဒါကြတော့ RC မှာကန်တီလီဗာဝဲမယ်ဆိုရင်လုပ်တဲ့ idea နော်ဒါလေးလည်းရှင်းပြရတော့နိုင်ရှင်းပြီးတော့နားလည်တတ်အောင်ဟိုဒီမှာအေးပုံကပါလဲဆိုတော့ဒီမှာဟိုကန်တီလီဗာဘင်းထဲမှာကန်တီလီဗာဘင်းဆိုတည်ရနော်တော့စတီနဲ့ပေါ်တန်စီပဲအပေါ်ကိုအရေးကြီးရတယ်တော့စတီတော့စတီတော့စတီအဲဒါကြောင့်ဒီပုံဒီမှာတော့စတီကိုဟို ကန်ဒီဘာဘင်းရဲ့ရီဘာကကော်လန်ထဲကိုဆက်မဝင်တော့ဘူးเนาะမဝင်တော့မယ်တဲ့ဒီဘာဒီမှာရက်လိုက်တာမက်စတီမန်စတ्रेस မျိုးမှာရက်လိုက်တာအဲ့တော့အပြင်မှာလည်းအဲ့လိုလုပ်မယ်ဆိုရင်ဒီကန်ဒီဘာဘင်းကြီးကเนาะကျိုးကြတော့လိုက်เนาะကျိုးကြတော့လိုက်မယ်ပြုတ်ကြတော့လိုက်မယ်အဲ့ဒါမျိုးကဟိုဟာဘယ်နှခုနှစ်ကလဲဆိုတော့တိတ်မကြသေးဘူးနော်2017လာဆက်ကူလာအဲ့လောက်တော့เนาะမုံရွာတီယူမုံရွာမှာ
ထုတ်လိုက်တာမတည်းနော်ကန်စီဘာဘင်းကျွန်တော်တီမ်ကြောင်းထဲမှာဒီဇိုင်းအတူလာများပါတယ်6ပြီလောက်ဝယ်ထားတဲ့ဟာမှာသူက development land ကဒီမထည့်ထားဘောနော် rebound အကန်စီဘာဘင်းကြီးကကျိုးကြတာဘောနော်2019လောက်ပါခင်ဗျာโอเคครับทีญาติมาจ้ะเราเรียนในไทม์เนี่ยต่อบาโหเราเดเวลลอปเมนต์แลนด์ဝင်ไปได้นะอ่ะแล้วပြောချင်တာဒါ RC ဘက်ပေါ့ RC ကိုလေ့လာမယ်လူတွေကကျွန်တော်တို့က connection ဆိုတာမရှိဘူး connection လို့ခေါ်တာမရှိဘူးဒါပေမဲ့ဒီ development land นี่ common connection ပဲเนาะအခေါ်ဝေါ်လေးပဲပေါ့เนาะအာ RC မှာじゃတော့ steel structure မှာ connection တွေအရေးကြီးတယ် RC မှာじゃတော့ကျွန်တော်တို့ဒီ bond encourage development land ကိုခေါ်တဲ့အခံပေါ့เนาะအဲ့အခံအရေးကြီးတယ်Okay okay as the lab shin mi do a so yin no di ya le kho tat do a bi chan ku da site visit yaut do a bi lo tbo tha la na site yaut do a bi a ma join a bi join a name ma ya ba la tai you are connected okay as we join to a plan plan to a plan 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 like net tap ပို့တာ plan plate တဲ့ moment connection ဒါမဲ့ဒါ connection လား supply လား supply ဒါပြောနိုင်မှာတော့ဒီ plan plate တက်က supply တွေမှာပို့လို့တောင်းတာများတယ်နော်ဒါမဲ့ကို design တောင်းတာ plan moment connection moment and plate connection နော်သူကအဲ့လိုဘင်းနှစ်ခုပေါ့နော်အပေါ်အောက်အဲ့လိုမျိုးဒါ hand ဆောက်တာပေါ့ပင်နခုဆိုရတယ်အပေါ်က main pin ကို hash လေးထပ်ပို့ထားအဲ့ဒါဆိုရင် amp plate တောင်းထားတာပဲများ Okay now နံပါတ်4အောင်နံပါတ်4 present ကိုပြထားတာနော် pin connection pin connection ပြ connection ရာ steel connection ကိုလည်းလက်ခံပါပြီးဒါဆိုရင် moment connection ကိုမြန်တာနဲ့နော်ခေါ်တက်သွားပြီပေါ့ဟုတ်ကဲ့ဒါဆိုရင် steel connection ဆက်သွားမယ်မကောနရှင်ပဲနေလို့ရှိရတယ်။ရဟန်းစီမှာ။တောင်းမျိုး။ရဟန်းတောင်းမျိုး။အာရှီယာကောနရှင်ကကြတော့ तू ကပို့ပြီးမှန်လိမ့်မယ်နော်။ခုနှစ်မျိုးရှိတယ်။ခုနှစ်မျိုးရှိတယ်။ဒါမဲ့ဟိုကပေါ့မခက်ဘူးပေါ့နော်။အဲမခက်ပဲနဲ့တစ်ခါတည်းမမီပေါ့။ပုံနေနဲ့တွေ့ပြနော်။နားထောင်ရတယ်။သွားလို့နာမည်ကိုခေါ်တတ်သွားလိမ့်မယ်။
အော်ဟိုအသေးစိတ်ကိုတော့ကျွန်တော်ဘယ်မှာဆက်လည်လာမလဲဆိုတော့ကျွန်တော်တို့ရဲ့မူလပေါ့နော် DISC menu เนาะအဲ့ဒီမှာဘယ် edition ဖြစ်ဖြစ်ပါ second edition ဖြစ်ဖြစ် third edition ဖြစ်ဖြစ်အဲဆိုလာတော့ edition account ဆိုတော့သူက chapter 9ညာเนาะ part 9မှာ simple share connection ဖြစ်ရဲ့အဲ edition အသစ်တွေဆိုရင်တော့ chapter 10ရောက်သွားတယ်မာတိကမှကြည့်ကြည့်ပေါ့နော်အဓိကတော့ share connection ဆိုတော့တခံပါလိမ့်မယ်အဲ့ဒီမှာတော့ခုနှစ်မျိုးရှိတယ်เนาะ seven angle တို့ share and plate တို့ and stephen တို့เนาะအဲသူကတော့ဘယ်လိုပဲရေးကျွန်တော်ကမှတ်ရလွယ်အောင်လို့เนาะပြောင်းပြန်ပြန်စီထားတယ်ခဏလေးပြဒီအဲ့ဒီ connection တွေကို connection တွေလေ့လာမယ်ဆိုတော့ကျွန်တော်ဒီစာအုပ်နှစ်အုပ်နဲ့ပဲစာရင်းချင်ကပ်ခဲ့တာဒါကျွန်တော်လေ့လာခဲ့တဲ့ပုံစံပေါ့အဲကျွန်တော်ဒီနှစ်အုပ်ကိုပဲစပြီးတော့ရင်းနေတာ connection အခန်းဆိုရင်ဒီနှစ်အုပ်ကိုပဲစကြည့်လိုက်တယ်နော်အဲ့တော့ဘယ်ဟာပိုလွယ်လဲဆိုတော့အဲကျွန်တော်အတန်းလေးတစ်ချက်ပြန်လိုက်မယ်မေးပြီးလောက်ပြီအဲ့တော့ဘယ်ဟာပို့လွယ်လဲဆိုတော့ဒီ connection teaching toolkit ဆိုတဲ့စာအုပ်လေးကပို့လွယ်နော်အဲ့တော့ကျောင်းသားကျောင်းသူအရွယ်ဆိုတော့ဒီစာအုပ်အပြားလေးပါနော်ဒါလေးကိုပြင်စာပြီးဖတ်တယ်နဲသူကစာအုပ်ရဲ့ယူရချက်ကသူက teaching guide အနေနဲ့ထုတ်ကျောင်းသားဆရာမစာတင်တာအဝါနာပါတယ်ပေါ့ကျွန်တော်တို့အဲ့ဆိုရင်လည်းဒီစာအုပ်ကို reference လေးတက်နော်ကျွန်တော်ပြမှာဒီထက်ပါဒီစာအုပ်ကပပလေးပဲစာမျက်နှာ50လား60လားအလောက်ပဲရှိတယ်နော် engineer မှာစာမျက်နှာ100မကျော်တဲ့စာအုပ်ဆိုတာတော်တော်ကိုလွယ်တဲ့စာအုပ်ပါတဲ့စာအုပ်ပေါ့အဲဒါမဲ့ဒီစာအုပ်ကကျတော့သူကအတားချက်ကဓာတ်ပုံပေါ့နော်ဆိုတော့ကျွန်တော်ပြောလို့ကျောင်းသားတွေရဲ့အခက်ခဲက steel structure ကိုလေ့လာရင်သူ 3D မမြင်တတ်တဲ့ပြဿနာရှိတယ်နော်အဲ့တော့ဒီစာအုပ်ကလို့ 3D ကိုမှဓာတ်ပုံနဲ့အဓိကပြရအောင်နော်အဲ့ဒါဒီစာအုပ်ရဲ့အတားချက်ဒါမဲ့တွက်တာချက်တာမပေါအောင်အဲ့ဒီစာအုပ်ရဲ့အနိုင်ချက်နော်တွက်တာချက်တာကြီးခဲလိုက်မယ်ဆိုသူကလည်း manual လို့အထူးဖြစ်သွားအောင်အဲ့တွက်တာချက်တာကြီးတီချင်တော့ဒီ manual ကိုပြတ်ဖတ်ပေါ့နော်နောက်ကိုပြတ်ဖတ်โอเคแล้วบีชีอ่ะคอนเนคชั่น9ခုရှိอ่ะ9ခုเนี่ยมาอลเวซုံးเนี่ยอตองเยอะตรงอ่ะที่ก่อน number 1เนาะ single plate connection กว่าsingle plate ဆိုတဲ့နာမည်နာမည်အတိုင်းပဲသူอ่ะလေဟိုဘာသာတာပြန်လိုက်เนาะသူ့နာမည်အတိုင်းပဲ single plate ဆိုတဲ့ plate ကဘယ်နှပြပဲရှိတယ်เนาะတပြားပဲရှိတယ်နော် single plate လို့ခေါ်တယ်ဟို single footing လို့ကျွန်တော်ခေါ်လို့ပေါ့เนาะဒါမဟုတ်လို့ရှင်လား isolated footing လို့ခေါ်လို့ပေါ့အဲ့ဒါ single plate လို့ခေါ်လဲရလို့ကျွန်တော်တို့ဟို blapping fan တွေပါတယ်လို့ရှင်ကျွန်တော်တို့solo plate လို့ခေါ်လဲရမှာနော်တခုတည်းတောင်နဲ့တယောက်တည်းပေါ့နော် single လို့ပြော solo လို့ပြောနော်အဲဒီမှာပုံကိုကြည့်လိုက်ဒါက 2D ပုံနော် 2D ဆိုတာဓာတ်ပုံပြောတာပေါ့အဲဒါ plate ပြတပြားပဲ second plate နဲ့ main plate ဆက်တဲ့အချိန်မှာအများဆုံးတောင်တုံးချင် single plate ပြရတယ်နော်အဲ့တော့ main plate မှာ wiring သွားဆော့ထားတယ်ပြီးတော့ကျွန်တော်ပို့တောင်းထားတယ်ဒါတော့ design ရအောင်အဲဒါတော့ဒါက 3D ပေါ့နော်အခြေချက်ပြအဲဒီမှာ single ဒါ secondary beamဒီဘက်က main beam ပေါ့နော် column တော့ဆက်ထားဒီမှာ single plate ကိုတောင်းထားတယ်နော်အဲ့တော့connection တွေကိုဟိုဒါဓာတ်ပုံရိုက်တနည်းပြ site visit သွားတယ်ပေါ့နော် site visit site ပြသွားတယ် connection တွေကိုရိုက်ရင်ဘယ်တော့မှ shoot down လုပ်ဘူးလည်းမရိုက်နေပေါ့နော်ဒီဘက်ကနေလည်းရိုက်ကိုဘက်ကနေလည်းရိုက်ပြီးရင်အပေါ်ကနေလည်းရိုက်အောက်ကနေလည်းရိုက်အဲ့လိုမျိုးက shoot down အစောရိုက်ခဲ့နော်ဒါကျွန်တော်တို့ site visit site ထဲသွားရင်ကျွန်တော်လည်းစစချင်းပေါ့နော်ရန်ကုန်ရောက်တော့ site visit site ကိုလေ့လာတော့ဘာကြည့်ရမှန်းမသိဘူးခင်ဗျာဒါကြောင့်ပေါင်းလို့ဘာမှနားမလဲဘူးတော့လေ။ဘာကြည့်ရမလဲ။ကြည့်လိုက်တဲ့စီးဆွဲချာ site ထဲမှာအဒီ calling တွေ IP ပေးကြီးတွေအဲ့လိုမြင်နေတာပေါ့နော်။တကယ်တော့ဘာကြည့်ရမလဲဆိုတော့ရှင်းရှင်းလေးပဲစီးဆွဲချာ connection တွေလိုက်ကြည့်နော်။ပြီးရင်ဟို calling ကိုပဲဖက်လှည့်လဲ။နောက် present ပါလားမပါဘူးလားဒါမျိုးတွေကြည့်ရတော့။အဲ RC ကြတော့နည်းနည်းကြည့်စရာများတယ်ဗျာ။တကယ်တော့ site ရသွားတယ်။ RC ကြတော့ကြည့်စရာတွေအများကြီးပဲ။ဥပမာ concrete ဘယ်လိုဖြော်နေလဲပေါ့နော်။စီးဆွဲချာကြတော့ဘယ်လိုဖြော်နေလဲဆိုတာမှမရှိဘူးနော်။ဘယ်လိုတည်လာလဲပေါ့ transport လုပ်လာလဲပဲရှိတယ်။ကွန်ကရစ်ကရောဘလူးဖြော်နေလဲသူဘလူးတဲလာလဲဘလူးလောင်းနေလဲအများကြီးကြည့်လို့ရတယ်နော်အဲနောက်ရီဘာဆိုလဲဘလူးဆက်နေလဲနော် main bar တွေဘလူးဆက်နေတန်တွေဘလူးဆက်တယ်လဲ star red တွေဘလူးလောက်တယ်လဲပြီးရင် forward sheet ပြီးရင် forward ဘလူးဆက်နေတယ်အများကြီးပဲနော်ညံနေဘလူးဆက်နေ stick ကြတော့ site တွေတော့လိုင်းတော်တော်ကြီးကို rc ဆက်ရှင်းရှင်းလေးရှိတော့ဘာကြည့်ရမလဲမသိဖြစ်နေတတ်တယ်အဲတော့ connection ကကြည့်နော်ဆိုတော့ပြောလို့ဓာတ်ပုံကြီးအများကြီးရ site ထဲတော့ကျွန်တော်တော်များဓာတ်ပုံရိုက်ဝါနာပါလူတွေဆိုရင် post အမျိုးမျိုးပေးပြီးရိုက်တယ်နော်အော်လူကိုလည်း post အမျိုးမျိုးပေးတယ်လို့ connection နဲ့ post အမျိုးမျိုးပေးပြီးတော့ရတယ်နော်။အာမမသိလဲရိုက်ခဲ့။ Now ကြာမှာဟို computer တွေထည့်ပြီးတော့ပြန်ကြည့်အေးစစ်စစ်။အခုဒီ number 1က single plate connection ရနော်။သူအရင်ရှင်းတယ် plate ပြားလေးတပြားပဲ။အဲတော့ number 2ကကျတော့သူက share and plate
okay da shi ya and play so a set bi byo me so yin jaw moment connection de ya moment and play ne jaw dat na name ya tu ne lo da mae aku da definition ya so no shin ne moment and play so da moment connection kaung ne auk ka shi ya and play so da shi ya connection kaung ne auk ka na a lo ba kwa raw le so raw di ma che chi ne tu a le play pa taw na da mae di shi ya and play so yin tu a di bin tha tu a te lai play ya na a shi raw moment connection ma mat mi ya ma na moment and play connection ha bin tha ba pye le chi la te la chi ba chi ya na a lo bin tha chi ya and play so yin moment and play bin tha te ya and play so yin shi ya and play na okay a da shi ya and play a lo and lo ba lo call la le di secondary bin ye a song ma kat ha lo tu a and play lo call na moment ma ku raw shi ya and play တခါလေ ကျွန်တော် အတူကပေါ့ဒါအခုကတော့ရှင်းပြနေတော့เนาะ ចောင်းသားတွေတင်လို့ကျွန်တော်ရှင်းပြနေတော့ကျွန်တော်ယုံမှဆိုရင်တော့ဒါ အလွယ်တကူ end plate ပဲတောင်းမှပြောလိုက်တာအဲ့ end plate ဆိုရင်ဟို second line နဲ့ main bin နေရာဆိုရင်ဒါကျွန်တော်ယုံမှအရှင်းတပေါ့ပေါ့ပြီးတော့ဒါဆို shear end plate ပြောတာတကယ်လို့ main bin နဲ့ column main column ပြောနေတာ moment end plate ကိုပြောနေအဲ့ဒါကြာနားလည်တဲ့သူချင်းအဲ့ understand ပေါ့เนาะ challenge နဲ့ပြောလို့ရအခုလောဆယ်တော့ចောင်းသားတွေပြောလို့ပြောနေလို့เนาะဒါတကူချင်းပြောနေ okay adi na khu ko ji mae so yin takae lo le tu lo na khu lo a tu tu bae ho plate pya de pya de au taung na bae single plate ka le plate pya de pya bae di chi ya am plate ka le plate pya de pya bae na ba kwa le so lo plate pya wo be ma kat da le kwa la ta cha bian ji mae na single plate ka ja lo di ma ji single plate ka ja lo tu a secondary bin ma kat da la secondary bin ne po yo ni da bo no mian la di no secondary bin ne ဟိုဘော parallel direction မှာကတ်လာ။ yeah နော် single blade အဲ့ဒါဒီဘက်ကြည့်မယ်။ညာဘက်ကကျတော့သူက secondary bin နဲ့ဆိုရင် perpendicular ကတ်တာဖြစ်သွားတယ်။ yeah နော်။အဲ့ဒါကိုကြွားတယ်ကျွန်တော်နော်။အဲ့တော့နောက်ခုလုံးညီရှိရ connection မယ်။အဲ secondary bin နဲ့ parallel ကတ်ထားတဲ့ကောင်ဆိုရင် single blade ။ secondary bin ရဲ့အဆုံးမှာကတ်ထားရင် end blade ။ yeah နော်။သူနောက်ခုလုံးအတူတူပဲတကယ်တော့လေ။ဟို orientation မတူလို့နာမည်ထပ်ခွဲလိုက်တဲ့ဘောပဲ။okay ထပ်ပြီးတော့အဲ့လို2မျိုးရပါတယ်နော်9မျိုးရှိတယ်ဗျာ2မျိုးရတယ်2နှစ်ခုကတည်းကတော့တူတူပဲလှည့်တာပွားပါဂျန်နေဟိုင်လာလို့ပဲတူတူပဲနော်ဘာနာမည်ဝဲကြည့်လိုက်ရင်သိလိုက်မယ်နံပါတ်3က single angle connection အဲ့တော့ single angle ဆိုတာကဒီအနီအောင်ပုံကိုကြည့်ရင်ပုံပြီးတော့နော်မြင်ရလိမ့်မယ်တဘောပေါက်လိမ့်မယ်သူက 3D အဲ့ဒီမှာသူက angle ဆိုတဲ့အတိအတိုင်းပဲအဲ့ shape ကိုပေါ့နော်ကျွန်တော်တို့ equal angle ဖြစ်ဖြစ်မယ် equal angle ဆိုရင်သူက3ဒီဘက်လည်း3ဒီဘက်လည်း3ပေါ့အဲ equal ဆိုရင် maybe ဒါ3ဒါ5အဲ့လိုဖြစ်ဘယ်ဟာ3 angle ပဲနော် single angle တစ်ဖက်လည်း3တာရတစ်ဖက်လည်းဆိုတော့ဒီအနီအောင်ပုံမှာမမြင်ရဘူးအပေါ်ပုံမှာကြည့်ရတွေ့ရနော်သူကဒီဘယ်ဘက်မှာပဲ angle လေးပါတယ်တစ်ခုလည်းဆိုတော့ single angle ပေါ့နော်တကယ်လို့နှစ်ခုဖြစ်သွားရင်ဆိုတာဒီညာဘက်ညာဘက်ကပုံမြင်ကြည့်လိုက်ရင်ဒီမှာအောက်ကပုံဆိုမြင်ရတယ်နော်လီပုံညာဒါဆိုဘယ်ဘက်မှာလဲangle တစ်ခုပါတယ်ညာဘက်မှာလည်း angle တစ်ခုပါအဲ့ဒါဆိုရင်သူက double angle ပေါ့တယ်တစ်ခုတည်းဆိုရင် single angle ပေါ့နှစ်ခုဆိုရင် double angle ပေါ့အဲ့ဒါကျိုးလေးပါပဲနော်အဲ့ဒီ angle တွေကကျတော့ကျွန်တော်တို့ဟိုအသုံးများတာတော့အရှိရဟာပေါ့နော် shear and plane နဲ့ဗာလဲ single plane နဲ့အဲ့ဒါကအသုံးများဆုံးပဲဒါကလောကကံကလွယ်နော်ဒီ plate ပြားလေးတွေကဘယ်အလာလဲဆိုတော့သူကကျွန်တော် structure ဒီရောင်းတဲ့အဆိုင်ဒီမှာ plate ပြားကြီးရောင်းတယ်နော် ship bay လေးပဲအချက်ကြီးလေး RC မှာဆိုရင် forward အထက်သားအချက်လေးပေါ့ ship bay လေးအချက်ကြီးရောင်းတယ်အဲနေဒီမှာတော့ကျွန်တော်ဖြတ်လဲရောင်းတယ်ဒေးဘက်ပတ်လဲလူလဲရောင်းတယ်အဲဒါမှမဟုတ်ဒေးဘက်ပတ်လဲလဲရောင်းတယ်အချက်ကြီးဖြတ်ရောင်းတယ်ပေါ့နော် plate ပြားတွေကနေလာအခု plate တွေအခုဒီ3နဲ့4ပေါ့နော် single angle နဲ့ double angle မှာကျွန်တော် angle တွေကနေလာ angle ကိုကျတော့ကျွန်တော်တို့မြန်မာလိုကဘယ်လိုခေါ်ပါလဲအဲ့ဒီမှာဘယ်လိုခေါ်လဲ angle နော်ဟုတ်လားနော်ဟိုကြီးကလန်ဆိုပြီးတော့ခေါ်အဲ့ဒါဘယ်ကစဉ်းသက်လာလဲတော့မသိဘူးနော်ဟင်ကလန်ဆိုတာဒီလားကျွန်တော်တော့မသိအဲ့တခါလေးဟင်ကလန်လို့ပြောနေမျက်လုံးနဲ့မမြင်အောင်ကျွန်တော်တို့ကနော်ကျွန်တော်တို့ချင်းချင်းကြောက်လို့ပြောရတယ် angle လို့ပဲပြောတာနော်အဲ့အဲကြောင့်ရှေ့မှာပြောခဲ့တာနာမည်တွေဆိုတဲ့ကိစ္စနော်တခါလေး तू ကကိုက angle လို့ပြောနေ तू ကဟင်ကလန်လို့ပြောနေတကယ်တော့ပြောနေတာဒါကြီးပဲနော်နာမည်မတူခါကြတော့ဟိုစူကာဒီကိုကောရခါးနဲ့မာနေတယ်လို့ပေါ့နော်အလိုဖြစ်နေတယ်။ Okay ရှင်းရနော်ဒါ single angle
တပည့်အင်္ဂလိပ်အဲ့တော့သူကအင်္ဂလန်ပေါ့ဆိုတော့ပြောအဲအင်္ဂလိပ်ရတက်တက်ပေါ့ကျွန်တော် trust တွေပါလုံးတောင်းတယ်ရေတိုင်ကြီးတွေ praise တယ်အဲ့ဒီကနေပြောဖြတ်ရင်တောင်းရင်ပို့လာတဲ့အားရှိတယ်အဲ့ကောင်လေးကျွန်တော်တောင်းပြရနော်အဲ့တော့ဒါလည်းအဲတောင်းလို့တင်တော်တယ်ဆိုတော့ waste မဖြစ်တော့ဘူးနော်အတုံးများတဲ့ထဲမှာပါတယ်လေးခုရှိပါရင်နော်သုံးခုပဲကျန်တယ်ခြေရ connection ကျန်တဲ့သုံးခုကတိတ်မတုံးညနော်အဲ့မတော့ခုဒီမှာနံပါတ်5နဲ့6ကတကယ်တော့တမျိုးပဲ။တော်တမျိုးမျိုးပဲဗျာနံပါတ်ခွဲလိုက်တာ။ INS ကလေ။အဲ EU ကကြတော့နံပါတ်မခွဲတော့သူကအဲကြောင့် EU မှာနည်းနည်းပိုရှင်းတယ်။အဲ EU မှာပေါင်းလိုက်တာပေါ့နော်။ယူရိုမှာကြာသူကဒီ5နဲ့6ကိုသူကတမျိုးပဲခေါ်တယ်။နော်။အဲဒါကျွန်တော်တို့အဲ့ဒါကိုကြိုက်တယ်။ CTAC connection လို့ပဲခေါ်တယ်။9နဲ့6က CTAC connection ပဲ။နော်။အရင်ဆုံး CTAC ဆိုတော့ပဲအရင်ပြော။အဲ့တော့အရင် C ရဲ့အဓိပ္ပာယ်ပါပဲ။ SCAT C ကထိုင်းတိုင်းကောင်းစီတိုင်းကောင်း have a seat ကျွန်တော်အဲ့လိုမျိုးပြောတာဟုတ်နော်အဲ့တော့ C ဆိုတာတိုင်းကောင်းအဲ့တော့ तू อ่ะဒီမှာဒီဓာတ်ပုံရင်းကြည့်လိုက်နော်ဒီဘင်းကို तू อ่ะဒီမှာ angle လေးနဲ့ပဲတကယ်တော့ तू อ่ะ angle ပဲအဲ့ဒါကိုမှအဲဘင်းကိုလာပြီးဘယ်လိုတင်လိုက်တာပေါ့နော်အဲ့တော့ခုလိုက်တယ်ပေါ့ကျွန်တော်မြန်မာလိုပြောရင်ခုလိုက်တယ်တိုင်းကောင်းခုလိုက်တယ်ပေါ့အဲ့ဒါကို तू อ่ะဘာလို့ခေါ်လဲ seat connection လို့ခေါ်နော်ဒါ 3D အဲ့ဒီ session ကနေကြည့်မယ်ဆိုရင်ဒီအပေါ်ဆုံးပုံဆိုတော့ဒါ AISC manual ဖတ်ရင်လည်းမြင်ရခက်လိမ့်ဘာလို့က session တွေပဲဆွဲပြရတယ် AISC manual ပဲနော်ကျွန်တော်စောစောပြောတဲ့ဟို teaching toolkit ကိုကြည့်မှသူကဒီလိုဓာတ်ပုံနဲ့ပြအဲကြမ်းမှာနှစ်အုပ်အဲကြောင့်ရှင်းတွဲပြီးတော့ဖတ်မှနားလည်တော့ခုဒါတော့ internet ပေါ့နော် internet ဆိုတော့မှအကြောင်းကြီးချေပြထားတာပုံမြင်ရမယ်ဘင်းရဲ့ top plan ကိုလည်းဘာလို့လဲ seated angle ပဲပေါ့နော်ဒါလေးနဲ့ချုပ်တယ်ဘင်းရဲ့ out plan ကိုလည်း seated angle နဲ့ချုပ်တယ်ဒါတော့အဲ equal ပေါ့သူက sitter connection ရဲ့ပုံစံဒီတိုင်းပဲအပေါ် flan ဆိုရင်သူကဟို equal angle ပေါ့ side အတူတူပဲတလမတလမတန်လို့နဲ့ချုပ်တယ်ဥပမာဆိုရင်ဒီ bottom flan ကတော့ an equal နဲ့ချုပ်တာဒီ an equal နဲ့ချုပ်လို့ရှိရင်သူကဒီ stiff fan ပေါ့နော် an equal ဆိုရင်မြင်တဲ့အတိုင်းပဲလေသူကပူရှည်သွားတာဟိုအလေးကနော်ဥပမာဒါကတက်ဆိုရင်ဒါ3မျိုးနော်အဲ့လိုဖြစ်သွားတော့ဘိုးတွေပူထည့်လို့ရအဲ့တော့ bottom flan မှာ sitter angle ကိုဒီဘိုးတွေအများကြီးထည့်လို့ရတယ်ဆိုရင်သူက Stefan Sitter လို့ခေါ်နော်ခုဒီပုံတိုင်းဒီမှာဘိုးတွေအများကြီးထည့်တာအဲ့လိုမျိုးမထည့်ဘူးဆိုရင် An Stefan လို့ခေါ်တယ် An Stefan တော့ဒီတက်ပုံပြရနော်ဒီမှာ equal angle ပဲအပေါ်လည်း equal angle အောက်လည်း equal angle တော့အဲ့ဒါမျိုး DIS ကနှစ်မျိုးပြန်ခွဲလိုက်တယ် Stefan Sitter နဲ့ An Stefan Sitter နော်ပို့ပြီးတော့မြားတယ်ကော Stefan ပို့ပြီး Stefan ပို့ကောင်းနော်အားဖြည့်တာတကယ်တော့ခြုံခွန်ကျွန်တော်တို့တမျိုးလေးခေါ်တာပို့ချိုက်တယ်ဒီကိစ္စမှာယူရိုကခေါ်တဲ့ဟာကိုပို့ချိုက်တယ် seat connection နော် seat ဆိုတော့လည်းဒါအင်္ဂလိပ်စကားလုံးများနော်ထိုင်ကုန်မျိုးဖြစ်သွားလို့ seat လို့ပြောလိုက်တာတကယ်တမ်း session နေနဲ့ပြောမယ်လို့သူကပါပဲဆိုတော့ angle ပဲနော်အဲ့တော့ angle ချင်းပြန်ကြည့်မယ်ဆိုရင်အရှိက single angle နဲ့ double angle ပြန်ကြည့်မယ်နော် single angle နဲ့ double angle ကကြတော့သူကဘင်းရဲ့ web မှာလာပြီးတော့ချုပ်တာနော်ဘင်းရဲ့ web မှာဘင်းရဲ့ flan တွေချုပ်လာမချုပ်နော်အဲ့တော့ဘင်းရဲ့ web ကိုပဲချုပ်ရင် single angle double angle အဲ9နဲ့6ကကြတော့ကြည့်လိုက်ဘင်းရဲ့ web အပြင်ဘာဘာချုပ်လဲဘင်းရဲ့ top plan လည်းချုပ်တယ် bottom plan လည်းချုပ်တယ်ညာနော်အဲ့ဒါကျွန်တော်ဆိုရင်သူက seat ပေါ့ angle လုံးခေါ်ပဲနဲ့အဲ့တော့ပြည်ပြောင်းခေါ်မယ်ဆိုတော့ဗျာ seat angle connection နော်ဒါကိုကိုခေါ်ရင်ခေါ်ပါဘောအဲ့တော့ဒီဟာကအဲဆောစောကျွန်တော်အလွယ်မှတ်ခဲ့တဲ့နေရာမှတ်မှန်ဆိုတာကိုဒီမှာပြသွားပြီပေါ့နော်ဟိုဖလန်တွေကိုချုပ်တိုင်းကျွန်တော်တို့ moment connection ကိုပြောလို့ရတယ်နော်အရှိမှတော့ကျွန်တော်ပြောခဲ့လေဒီဖုန်းဥပမာလေးနဲ့နော်ဘင်းနေရာပါလဲ top plan နဲ့ bottom plan ကိုချုပ်လိုက်တော့ပြောလဲ moment connection rotation ကိုထိန်းနိုင်တယ်လို့ပြောတာလေနော်အဲ့တော့အဲ့ဒါကတကယ်တော့ very basic ပေါ့နော်အလွယ်မှတ်တဲ့နည်းလမ်းရှိသေးတာ structure ဆန်ဆန်ပြောမယ်ဆိုရင်အခုဒီမှာကြည့်လိုက်ပါနော်ဘင်းရဲ့bottom flan top flan ကို angle တွေနဲ့ချုပ်ထားတယ်ဒါပေမဲ့ तू က chia connection လား moment connection လားဘယ်ကောင်းစေအောင်ပြမလဲ chia connection နော် chia connection ကောင်းစေအောင်ပြမလားအချင်းအဲကြောင့်ကျွန်တော် theory မှာအများနဲ့ချွင်ချက်ဆိုတာရှိတယ်နော်တကယ် theory အစစ်ကိုပြန်ပြောမယ်ဟဲ့ဆိုရင် chia connection နဲ့ moment connection ကပါကွာတယ်တကယ်ဟုတ်ကျွန်တော်အစမှပြောခဲ့တဲ့ ANC ရဲ့ definition ဖွင့်ပုံနဲ့ပြန်ပြောမယ် ANC ရဲ့ classification က chia connection နဲ့ moment connection ဘယ်ပုံမှာမတူပြီးတော့ခွဲရrotation ကိုအလောင်းလောက်တာက shear connection ကိုပြောလို့ရတာဟုတ်ပါတယ်နော်အဲ့ဒါကတကယ်အခြေခံတကယ် theory အစပ်ပါနော်အဲ့တော့ကျွန်တော် flan ကိုစက်တာပြီးမစက်တာရင်းနဲ့ခွဲတာကအလွယ်မှတ်တယ်နော်တကယ် theory က
rotation ကိုဘယ်လောက်ထိန်းနိုင်လဲဆိုတာ ਨੇ မှန်လားအဲ့တော့သူကသူအခုစိတ္တအင်္ဂယ်လို့ပေါ့လေဖလန်းတွေကိုချုပ်ချင်ချုပ်လိုက်မှာဒါပေမဲ့ဒီဘင်းက rotation ကိုခွင့်ပြုနေတယ်ဆိုရင်ဟိုသူက180လဲမှာပဲပါတယ်နော်အဲ့တော့အဲ့ဒါကြတော့ပါလေဆိုတော့ကျွန်တော် structure analysis လောက်ရမယ် connection ပေါ့နော်ပြီးရင် design လောက်ရမယ်အဲ့ပြီးတော့မှဟိုကျွန်တော် rotation ဘယ်လောက်ခွင့်ပြုနိုင်လဲဆိုတော့ပေါ့ကြည့်ပြီးတော့ပြန်ပြောရမယ်ကိစ္စဖြစ်သွားတယ်အဲ့တော့စိတ္တကုန်ရှင်တိတ်မတုံ့ရအောင်အဲ့ဒါကျွန်တော်ဒီမှာလေးနော်ဘာလို့ဆိုတော့ဟိုတိတ်ဟိုပြောရင်ဒီကောင်က partial the moment condition လေးဖြစ်နိုင်တဲ့အဲမှာပါတယ် semi rigid ပေါ့နော်ဂျားတရားကောင်စဖြစ်နိုင်တဲ့အဲမှာပါတယ်အဲ့တော့အတုံးများတာပါလဲဆိုတော့ shear condition ခုနှစ်မျိုးထဲမှာဒီ shear လေးမျိုးပဲ single plate ရယ် shear and plate ရယ်ဒါကြီးက shear condition ဆက်ဆက်နော်အဲ့လိုပဲ single angle နဲ့ double angle ဒါကြီးက shear condition ဆက်ဆက်အဲ့တော့ငါးအစပြောသူက lower gain နဲ့ခတ်တာပါတယ်တိတ်မတုံ့ရအောင်နော်အတီကောင်းလေးကိုတကယ်ဓာတ်ပုံရှာလို့ရတယ်ကုခဲမှာအစာရှာခတ်တာတွေ့ရအဲတော့ကျွန်တော်ရှာရှာပပပြုတ်ပူတာဆိုတော့အပြင်မှာပြုတ်ပူတာပေါ့နော်ဒါ AIS ကပုံနေပဲပြရတယ်တကယ်အပြင်မှာပြုတ်ပူတာဆိုတော့ကျွန်တော် site ဒီမှာမပြုတ်ဘူးဒီဒါ 60G ပြရပေါ့နော်ညမှာ 60G ပြရမှာမပြုတ်ဘူးဒါဆိုရင်သူက Stefan Seedet ပေါ့နော် Stefan Seedet connection အဲဒါကျွန်တော်တစ်ခေါက်ပြုတ်ပူပါနော်အဲဒီ 60G ပြရမှာဟုတ်တယ်နည်းဟိုထပ်ပြီးပြန်ပြီးတော့ reinforce လုပ်ထားရစီရတော့နော်ဒီမှာဆိုရင်ဘိုးတွေတောင်းတာတွေ့နော်တချို့ဘိုးတွေကတော့မတက်သေးဘူးပေါ့နော်ဒါဘိုးတွေဂျန်နဲ့နေအဲ့တော့ဒီဘိုးတောင်းတာရဲ့ဟာကတော့အတက်တွေပဲဂျန်နဲ့အဟောင်းတွေက private တွေညိုက်တာနော်အဲ့တနေရာပဲပေါ့လေဟိုဟာကိုတွေ့ဘူးပါရီစားပြီးတော့တက်တယ်ဒီနေ့ကုန်တန်းသူတို့တက်တယ်တက်ကနာပေးတာပြီရန်နော်6ခုရှိသွားပြီနောက်ဆုံးတစ်ခုနောက်ဆုံးတစ်ခုကတော့ပို့ပြီးတော့မတုံ့လုံးရနော်သူက D connection နဲ့နော် D connection ဆိုတော့အခုဒီမှာ session မှာရင်ကြည့်ကြည့်နော် session မှာကြည့်ရင်ရုပ်ပြရဆိုရင်စိတ်နဲ့လူဆိုရင်ဘာပြောနေမှမသိပါနော်ဒါစိတ်နဲ့လူဆိုတာစိတ်နဲ့လူနေရလူပြောတာမဟုတ်နော်အဲမယဉ်သိတဲ့လူကိုပြောတာနော်စိတ်နဲ့လူကမပေါက်ဖြစ်တာအဲနေနေတာတော့ပြတ်သွားပြီsession ကိုမမြင်ရင်ဒီ 3D ပုံကြည့် 3D ပုံဆိုမှာအဲ့မှာ ဒီ connection ရှာဟိုဟာပို့ပြီးရှာခတ်တယ် internet မှာ google မှာရှာကြည့်နော် ဒီ connection ကိုရိုက်ထည့်လိုက်ပါကြာလာမှာဒါကြီးကြာလာတယ်နော်ဒါကြီးရပါလဲဆိုတော့ဟိုဟာရေပိုက်တွေမှာ ဒီ connection ဆိုတာရှိတယ်နော်ဒါတော့ရှင်မှာ ဒီ ပုံကပေါ့ရေပိုက်တွေမှာလည်းတောင်းနေဟုတ်တယ်မှန်အဲ့ဒါမဲ့ကျွန်တော်တို့ကပိုက်တွေကိုပြောချင်တာမဟုတ်ဘူးနော် ဒီ street structure ရဲ့ ဒီ connection ကိုပြောချင်တာGoogle မှာ ဒီ connection လို့ရိုက်လိုက်လို့ရှိရင်အဆိုတော်တစ်ခွက်လည်းကြားလာတယ်ပြတယ်လူမဲအဆိုတော်လူမဲတွေအဆိုတော်အခွက်အဆိုတော်လားဖက်ရှင်ခွက်လားမသိဘူးဒါတော့အဲ့တော့ကျွန်တော်သိချင်တဲ့ဒီ connection ကဒီဟာနော်အဲ့တော့ဒီညာဘက်အပေါ်နည်းနည်းပို့ရှင်းလိုက်တာဒါဘင်းကိုပဲနော်သူကဟို top flan နဲ့ bottom flan မှာဆောစော seated angle ပုံစံမှာပဲ angle ကိုခံလို့ရှိရင်သူကဟို seated connection ပေါ့သူကကြာဒီမှာဟိုခံလိုက်တာပါလေအဲတီဘင်းပေါ့နော်တီဘင်းကိုခံလိုက်တာဟိုဒါတီရှိတ်မြင်နေနော်တီကိုဒီလိုလေးထားထားတာပေါ့အပေါ် flan ရော offline အဲဒီလို flan နေဆိုတော့သူကဒါဆိုကျွန်တော်ပြောလို့အဲ့လိုပဲပြောမှဆို moment condition ထဲမှာတွားပါတာနော် partial ဒီထဲမှာတွားပါမယ်ကတကယ်တော့ AIS မှာပြန်လဲပုံကတော့ဒီမှာကြည့်နော် column နဲ့ bin ကို flan ကို setup ကိုပြောတာမဟုတ်သူက web ကို setup ကိုပြောတယ်နော်အဲ့တော့ web ကို set တဲ့ D connection ကို shear D connection ပေါ့နော်အဲ့ဒါတော့ moment ဒီ connection ပေါ့အဲ့တော့သူကတကယ်တမ်းဒီ connection ကထပ်လေးလာလေးလာလို့အများကြီးရှိတယ်နော်ကျွန်တော်စောင်းပြီးတဲ့မှာမပါတဲ့ connection တွေလည်းရှိတယ်အဲ့ဒါကအဲသူကစောင်းတယ်မှာမပါတဲ့ connection မျိုးခြားတော့သူကတွတ်တာအပြင်ပေါ့နော်သူကတွတ်ရုံနဲ့ပဲမရတော့သူကဟောပါလုပ်ပြရ research ပေါ့နော် research ရဲ့အလွယ်ဆုံးဆိုတော့ lab ပေါ့နော် laboratory test တွေလုပ်တော့မှသူကအဲ့ဒါ pass ပြီကျွန်တော်နိုင်မှာတော့အကြောင်းကျွန်တော်နိုင်မှာကြောင့်အလွယ်ပြောရင်စောင်းတယ်မှာမပါတဲ့ connection ရှောက်လုပ်တဲ့ connection ပေါ့ညောင်းနိုင်မှာကြောင့်ညောင်းနိုင်မှာရှိရပေါ့နော် connection အတက်တွေလားပေါ့အတက်တွေပဲဒါပေမဲ့ theory ပါလားဆိုမပေါ့ရှောက်လုပ်တာဟိုကနဲ့ဟိုကဒီအောင်ကောက်ဆက်နော်အဲနောက်ဆိုညောင်းနိုင်မှာရရင်ရလို့ super glue နဲ့ပါဆက်ရင်ဆက်နော် connection ထမင်းလုံးနဲ့မဆက်တာပဲကံကောင်းပေါ့နော်အဲလိုမျိုးဟောပြောတာမဟုတ်နော်သူတို့နိုင်မှာကြတော့ connection ဆိုတာကအဲဒီ code ထဲကတွေ့နေတဲ့ connection အားလုံးဆိုရင်တော့ဒါ calculation နဲ့ညာနော်လည်းနေတော့ software နဲ့တော့အဲ့လိုမျိုးပဲအစ်စ်အစမ်းနေဆိုရင်သူကအများအားဖြင့် research လုပ်နေအများအားဖြင့်နှစ်မျက်နှာတိုင်းပေါ့
ကျွန်တော်တို့ဒီ seminar တွေတောင်းရတယ်ဒီ Bangkok တို့ဘာမှမဆိုရင် international seminar ပေါ့ Japan တို့ဘာလို့လဲလာအကုန်ပေါ့သူတို့ရဲ့ connection တွေပြနေရှိအဲ့ဒီမှာဆိုရင်လေအဲတချို့ဟာတွေအစားအုပ်တွေကိုမရောက်လာဘူးသူတို့ research လုပ်နေတော့နော်ဒီ code connection ကို planning မှာဆက်လဲဆိုတာမျိုးလဲကျွန်တော်နိုင်ငံအတွက်ဆိုရင်တော့ဒါစိမ့်နေပြီတော့နော်၃နေ၃တာမရှိပါဘူးဒါဒီ connection ကအဝေးတော့မဟုတ်ပါဘူးဒီ i session ကိုပဲကျွန်တော်ဖြတ်ပြီးတောင်းနေတာနော်ဟောဆိုလား top line ဖြစ်ဖြစ် bottom line ဖြစ်ဖြစ်ဖြတ်လိုက်တာပေါ့ဒါမှမဟုတ်အလျံဖြတ်အဲ့ဒါကိုဒီ connection ကိုခေါ်တာနော်အသုံးနေပါတယ်ကျွန်တော်ကြည့်ဒီပုံလေးရတော့ပါပေါ့ဆိုတော့ရှေ့မှာကျွန်တော်တိခဲ့တဲ့ moment connection နဲ့ flan plate တဲ့နဲ့ cast sensor နဲ့နော်အဲ့တော့ flan မှာ plate လာပို့တာမဟုတ်ဘူးတီယိုလာပို့လိုက်နော်တီဆိုတာကဒီ i pin တို့ h pin တို့ရဲ့တုပ်ဝက်ပေါ့နော်တုပ်ဝက်ဆိုတာလွယ်ပြောတာကိုလိုချန်လောက်ဖြတ်ပို့တာပေါ့ဒါလေးလိုက် flan plate တက်နေလဲသွားတီးတယ်တုံးမယ်ဆိုတော့ပြောလို့ရတယ်တုံးရပါဟိုထွေထူးပြီးတော့ခက်နေရတော့မဟုတ်ဘူးဆိုတာ site မှာဆိုလဲကျွန်တော် i pin တွေဒါ w session တွေဆိုတာအတူအစားတွေပို့တက်တယ်ပေါ့နော်ကျွန်တော်ရင်ဆောက်တော့ဆိုတော့6ပတ်လေးတွေဆိုရင်6ပြီလောက်ပို့နေရရှိတယ်အဲဒီ6ပြီပို့နေရပါလို့မလဲ connect connection ဖြစ်နေတုံးလိုက်ရင်with ပြောက်သွားတာပေါ့နော်ဒါလည်းတိထားလို့လေတိထားကျွန်တော်ကအဲဒီ IP ပို့လာတွေကို D connection အဖြစ်နဲ့ပြန်တောင်းလိုက်လို့ရတယ်။ Okay အဲဆို9မျိုးရှိပါပြီနော်။မှမီလာမသိ။နော်စာပြန်မီလာ9မျိုးမှာနံပါတ်1ကပါလေ။ Yeah and blank collection. Yeah single blank ပါနော်။ဒါပေမဲ့ single blank ပို့ကောင်းတာပေါ့ single blank connection. Single blank နံပါတ်1ကStefan Lopha ne Stefan Lopha ka ba. Now so a thong ne thong connection ya lo. Connection. Okay. Na so ya ba. Lo mya ma a paw daw na. Ma ma a thong mya thong wo tiin ya ba bi. Chia connection ne ma single plate ka thong ya so ma ku di ma di size wo chin ya le. Da chanaw ko ba paw taw ko la na. Chanaw say ya design da.ကပါကေနတောင်းလာမှနေရလို့ကျွန်တော်ဒီလိုက်အာဒီမှာ single plate လေးတွေ့လာမယ်နော်ဒါဆောက်ပြီး erosion လုပ်နေတဲ့အချိန်မှာလောက်ပြောလောက်တာပေါ့ထပ်ပေါင်းလိုက်တာပေါ့နော်မပြီးသေးဘူးပေါ့ single plate လေးကိုထိုးထိုးထောင်းထောင်းထွက်နေတွေ့နော် single plate လေးတွေကဒါကျွန်တော်သူ့ရဲ့ corollary နားလည်ပြီးရင် design ပေါ့နော်နောက် design နားလည် design ကနောက်ဒီဆင်းပေါ့ထားပါ erosion fabrication ဘယ်လိုလုပ်တယ်လဲနော်ဒါ fabrication ဒါ fabrication အဆက်မှာလည်းသူကဒါ secondary bin တွေပြလာမှာလို့ကျွန်တော်ချူပြရနော် RC မှာဆိုရင် river အဆက်လေးတွေပြခဲ့လို့ရှိတယ်အဲဒါ river အဆက်လေးမြင်သူကဆက်တက်အောင်မှာပေါ့နော် river လာဆက်အောင်မှာအဲအတိတ်ပဲပဲ steel structure မှာဒီ single plate လေးမြင်ရင်ဒီ structure မပြီးသေးဘူးဒီဘက်မှာနောက်ထပ် bin တွေလာဆက်အောင်မှာလို့ပြရနော် single plate ကိုကျွန်တော်ကဒီ fabrication လုပ်ရဲဆိုတာဆက်ယုံမှာလည်းနော်ကိုထုတ်လို့ရလုပ်တဲ့နေရာပေါ့ဆက်ယုံမဟုတ်ရင်လည်းကိုတော့ပေါ့ကိုထုတ်လို့ရလုပ်တဲ့နေရာပေါ့တစ်ခါလေကိုတော့မဟုတ်လေဒီဆိုလား site အရှိမှာပေါ့နော်ရေကြီးမှာခြားလာတဲ့အချိန်ဒါတက်ပြီးသွားပြီ erosion လုပ်ပြီးသွားပြီနော်သူက stream မှာကြာသူက erosion process ရှိရဲ့ဒီ fabrication process ရှိတယ် fabrication လုပ်တဲ့အချိန်မှာလည်းကဒီ single plate တွေကို PC တဲ့နေရာတွေမှာအတိအကျပေါ့နော်ပေချိုးဆွဲပြီးတော့ location ချပြီးတော့ marking ပေးပြီး warning saw ပေးထား warning saw ရတာတက်တဲ့သူကဟိုဒီလိုထောင်ပြီးတော့မှ light တက်လို့ရှိရင် warning ကမော့ပြီးဆော့ရတယ်နော်မော့ပြီးဆော့ရင်သူကဒါ vertical ဆော့ရတာခေါ်တာပေါ့ဘယ်လိုဘယ်လိုစရာပို့တော်ဖို့လို့လဲအဲဒါကြောင့်ရှောင်ရတယ်ညာတော့ဖြစ်တာ single plate တွေကဒီအပေါ်မရောက်ခင်အောက်မှာပဲဟမ်ဆေးုံမှာပဲဟာဖြစ်ဖြစ်လောက်လာအကောင်တော့ဘယ်လို single plate တွေထောက်တာပြီးတော့မှသူကလာပြီးဆက်လိုက်ခုဒီမှာဒီညာဘက်ပုံမှာဆိုရင်လည်းဒါ single plate ပဲမမြင်ရတစ်ဖက်မှာမမြင်ရအောင်ဆိုရင်ဟာเนาะကျွန်တော်ကခိုးဖက်မှာတစ်ဖက်ပဲပါလို့လို့ဒီเนาะဒီဘက်မှာမမြင်ရအောင် plate ပို့လေအဲဆိုခိုးဖက်မှာပဲပါလို့အဲဆိုတိချာလိုက်နှစ်ဖက်လုံးပါနေသူက double plate ဖြစ်သွားမှာပေါ့နော်double plate ဆိုပြောလဲဒီကုတ်ဒီမှာပဲဒီစောစော definition တွေမှာမရှိဘူးเนาะအထွေပြီးတောင်းမယ်ဆိုတော့လဲစောစောပြောလို့ research တွေလုပ်ပြီး test တွေလုပ်ပြီးมาရတယ်ပေါ့ lab test နဲ့ verify လုပ်နေမှာရအောင်ဒါဒီဘက်မှာ plate မမြင်အောင်ဆိုရင်ဒါခိုးဘက်မှာရှိတော့ပဲ single plate single plate connection အဲကြောင့်ကျွန်တော်ပြောတာဓာတ်ပုံရရင်တစ်ဖက်ညာမရရင်ခိုးဘက်ဒီဘက်เนาะအကုန်ညာနေတယ်
โอเคแล้วซิงเกิลเพลย์ก็อตอุญาสงဖြစ်တယ်ด้วยเนาะโอ้อี้ทีดาอ่ําอย่างเนี่ยนี่จ้ะแล้วกูคนเนี่ยสเตฟานาဖြည့်ทานี่แหละဟုတ်ဆိုင်တော့เนาะအခုမိုမန့်ကွန်နက်ရှင်ဒီမှာမစတဖနာဖြစ်ရလာတော့မဟုတ်ဘူးเนาะဒါလေးကရှီယာကွန်နက်ရှင်ပဲအခုမြင်နေတာเนาะကလည်းပါကွန်နက်ရှင်ပဲလေကော်လန်ကိုဒီဘက်ကလာဆက်တာလေရှီယာပဲညာဘက်ကလည်းရှီယာပဲเนาะဒါပေမဲ့ဒီမှာအဓိကပြောချင်တာကစတဖနာထည့်ထားတဲ့ကိစ္စပါเนาะအဓိကတော့ဘာမှမပြောခင်ပုံမှန်ပဲကြည့်လိုက်ရင်တော့ပလိတ်ပြားကြီးအရန်ရှင်လို့เนาะပလိတ်ပြားကြီးရှင်ကဘက်ကလင်ဖြစ်နိုင်တယ်အဲ့ချိန်မှာစတဖနာနဲ့ပြန်ထိမိတာโอเคအဲ့တော့ဒါ EIC ကိုဖမ်းလို့ဆောစောကျွန်တော်ပြောခဲ့တာအဲ့ EIC မှာ manual မှာဘာတွေပါလဲဆိုတော့ဒီလို recommended plate length thickness တွေပါအဲ့တချို့ဟာတွေကျွန်တော်စဉ်းစားစရာမလိုဘူး design မှာသူ့ရဲ့ minimum requirement maximum requirement တွေအစီအစီတွေကရှိနော်အဲ့တော့ဒီမှာဒီ PP ပေါ့နော် PP ဆိုတာ plate ရဲ့ thickness minimum plate ကအနည်းဆုံးဘယ်လောက်ရှိရမလဲဆိုတော့ဒီမှာ alpine 64ရှိရမယ်တဲ့နော်တော့မဟုတ် 1.4 inches ရ 1.4 ဆိုတာတော့ဒါ0.25 inches เนาะ 0.5 millimeter ပေါ့เนาะ 10 millimeter ကျော်နည်းဆုံးရှိရ 10 millimeter ပဲထားပါတော့အဲပြောချင်တာဟို plate ကဘယ်လောက်ထူရမလဲပါရမလဲဆိုတာအခုဒါပါတဲ့ကိစ္စပေါ့เนาะ plate ကဘယ်လောက်ထိပါလို့ရလဲဆိုတော့သူကအလျားနဲ့ထိုးကြဒီအလျားရှိပြီ plate ကဘာဖြစ်ပေးရမလဲထူပေးရမလဲထူပေးရနော်ကျွန်တော်ဒါဟိုရိုးရိုးလေးပဲ plate ကိုစာရွက်လိုပဲစဉ်းစားကြည့်နော် plate က A4 စာရွက်လေးလိုတာဖြစ်နေမယ်ဆိုရင်တေချာတယ်စာရွက်ဆိုတာကျွန်တော်တို့ဟိုသူ့ဟာနဲ့သူ့ကိုဟို backline ဖြစ်နေလိန်ခောက်နော်အဲ့တော့စာအုပ်ကိုစာရွက်အစာစာအုပ်ပေါ့ sorry စာရွက်အစာဒီနေရာမှာစာအုပ်လို့မြင်အောင်လေနော်စာအုပ်မှာမှာဒီဦးနီလာနဲ့စာအုပ်လို့ကတ်တူစာအုပ်ကြီးဆိုအထူးပြတ်သွားတယ်နော်အဲ့ဒါဆိုရင်သူကထူလို့ရှိရင်ဆိုလို့အလျားရှိရှိသွားလို့ရတယ်နော်အဲ့တော့အဲ့ကွန်ဆန်တိုင်းမှာတဘာဝအတိုင်းပါလေ Alpine 64ချိုးချတာအလျားရှင်ရှိတာကသူကအနည်းဆုံးအလျားရဲ့ဟောပေါ့64ပုံပုံတပုံတော့ရှိရမယ်ပေါ့နော်အဲသူရဲ့အပါလုံးရှိရမယ် thickness ကိုပြောတာအဲ့လိုပဲအထူးဆုံးရှိရမယ် thickness ကြတော့သူက maximum နဲ့တတ်မှတ်ထားတယ်အဲ့ကြောင့်သူကအလျားနဲ့မဆိုင်တော့ဘာနဲ့ဆိုင်လဲ TV1 ဆိုတော့ဘူးနေဆိုင်ဘူးနေဆိုင်ဘူးနေဆိုင်နေဆိုင်အဲ့တော့ဒီ plate မှာ body ဟိုကျွန်တော်ဖောက်မယ်လေနော်အဲ့တော့အဲဘိုးတွေက diameter ဘယ်လောက်တုံးတာလဲအဲ့ဒါနဲ့ဆိုင်တူကဘိုးကိုတဝက်ဝက်ပြီးရင် 1.16 ပေါင်းပါတယ်အဲ့ဆိုတော့အနည်းဆုံးအလွယ်ပြောမယ် 1.16 ခဏမီတာရယ်နော်တူကဘိုး diameter တဝက်တော့ရှင်းရပါမယ်လေအဲ့ရှင်းရပါမှာမဟုတ်အထက်ကျော်လို့မရဘူးကြာနော်အဲ့ဒါကြာတော့ဘာလို့လဲဆိုတော့အဲအရန်ထူလို့ရင်မကောင်းလို့ပြောတာနော်minimum thickness ဆိုတာကအရန်ပါလို့မကောင်းဒါလောက်တော့ရှိတဲ့နယ်လို့ပြောတာနော် maximum thickness ဆိုတာအထက်ထူလို့မကောင်းနော်ဘာလို့လဲဆိုတော့သူကဒီ plate ကအရန်ထူပါလို့ဆိုမျက်လုံးနဲ့စဉ်းစားကြည့်ပါနော်ဒီထက်ပုံကြည့် plate ကအခုလက်ရှိရှိနေတာထက်3စ4စလောက်ထူပါပြီဆိုရင်ကောင်းလားမကောင်းဘူးနော်သူက plate တွေ့တော့ကောင်းတယ်ပေါ့ plate ကကြတော့ဘာလဲထူလေကောင်းနေဆိုတာဆိုတော့ backline မဖြစ်တော့ဘူးဒါပေမဲ့ဘာလို့ပြတာမကောင်းလဲဘိုးလည်းမကောင်းဘူးဘိုးတွေကြောက်ပါဘိုးတွေပြတ်သွားတယ်သူက maximum thickness ကိုသူကဘိုးနဲ့ချိုးချတာအနည်းဆုံးတော့သူကဘိုးရဲ့တော့ပဲဆိုအများဆုံးကအများဆုံးကဘိုးတော့ပဲနော်ဒါမှ 1.16 ပေါ့အဲ့တော့ဒါဒီကနေစပြီးတော့စာနာလေးအမှားကဒီ connection ဒီမှာကဒီ connection မှာကျွန်တော်ကအသေးစိတ်ထပ်ပြောမယ်ပေါ့နော်အဲဆိုရင်ဘိုးတွေ plate တွေ wiring တွေအဲ၃ခုထပ်ပြောအောင်နော် connection မှာဒီ၃ခုပဲဘိုးအကြောင်းသိရမယ် wiring အကြောင်းသိရမယ်နော်နောက်ပလိတ်ကြောင်တည်ရတယ် design result ကလည်းဒီ3ခုပဲဟုတ်အဲ့ဒီ3ခုလာဆက်ဆက်နေတယ်အခု plate ရဲ့ thickness ကသူ့ရဲ့အလျားနဲ့ဆက်ဆက်တယ် plate ရဲ့ thickness ကဘိုးနဲ့ဆက်ဆက်တယ်ဟုတ်ကဲ့တစ်ခုနဲ့တစ်ခုကနောက်ပိုင်း design လုပ်ရင်တော့လည်းတည်လာတယ်တစ်ခုအစင်မပြေလို့ရှိရင်တစ်ခုလိုက်ချိန်ရတာပေါ့နော် okay အဲ့တော့ဒါ EIC manual မှာတော့ဒါလေးတွေကကျွန်တော်အရွယ်တကူသုံးလို့ရတာပေါ့နော် plate ကဘယ်လောက်အထူးအနည်းဆုံးရှိရမလဲဆိုတာmenu တော့လာရအဲ့ဒါကျွန်တော်စီ၅လုံးနဲ့ပြောမယ်ဟေးဆိုရင်ကုတ်ကိုတော့လာအဲ့ဒါကြောင့်ပဲနော်ကုတ်ဒီ guideline menu တွေဆိုတာကအထူးပြင်တော့ဒီအတွေ့အကြုံနည်းနေတဲ့နောက်ဆုံး zero experience ပေါ့နော် student engineer တွေအတွက်အဓိကယူရတာပဲအကြောင်းစမ်းလာတဲ့ကိုကဟုတ်လားဒီ plate size ဘယ်လောက်ထားမလဲမသိဘူးဆိုရင်ကုတ်ကလာကြည့်လိုက်အော်ကုတ်ကအနည်းဆုံးဘယ်လောက်တော့ရှိရမလဲပြောထားအဲ့တော့အဲ့ဒါ1.4ဆိုတော့10 mm ပေါ့နော်အဲ့ဒါကို10 mm မဟုတ်ဘဲနဲ့ကိုဝင်လောက်ရတဲ့ size က
နော်ဟို4 mm လောက်ပဲတုံးတာလေဆိုရင်ဒါတကူတော့မားနေဘာမှကုန်းနဲ့မကိုက်တော့နော်ဒါဘာလို့လဲဆိုတာမျိုးကျွန်တော်တို့ကဟို student engineer အနေနဲ့လည်း fresh graduate ဆိုပေမဲ့ဒါပြန်ထောက်နိုင်မှာเนาะဒါကဘာဖြစ်လို့အဲ့လောက်ဒီပါနေရတယ်ဆိုတော့ဒါမှဆိုလဲသူကဘိုးအကြီးတော့ပုံတည်ပေးတာဘိုးကများရင်များလာလို့ plate ကလည်းထူလာလေနော်ဘိုးရှိဘိုးနှလုံးမဲ့ဆိုရင်7 mm လောက်ထားလို့ရတယ်ဒါပေမဲ့ဘိုးရှစ်လုံးလောက်တုံးနေဆိုရင်အဲ့ဒီ plate က10 mm လောက်တော့ရှိတယ်နော်ဒါတော့ကုတ်ဒီ guideline ကိုဖိုက်ထားတဲ့အကြောင်းပြချက်နော် Okay အဲ့တော့ shear condition 9မျိုးရှိတယ်အဲ့ဒီ shear condition 9မျိုးလုံးက simply spoke that idea ကိုအခြေခံတယ်နော်ဒါ idealized spin ပေါ့အခြေက moment condition လုံးကfish and bingo chicken နော်အတူနှစ်ဖက် moment condition တော့နှစ်ဖက်လုံးကျွန်တော် fish နဲ့ကိုစားပြုတယ်အခု shear condition ဆိုရင်တစ်ဖက်က bin တစ်ဖက်က rule နဲ့ကိုစားပြုတယ်နော်အဲ့တော့မှာက condition ကိုနားလဲနားလဲလာလို့နှစ်ဖက်လုံး bin နဲ့ကိုစားပြုလည်းရတယ်နှစ်ဖက်လုံး rule နဲ့ကိုစားပြုလည်းရတယ်ကိုရဲ့ဟို structure ပေါ့နော်အပေါ်မှာမူတည်ပြောဒါတော့အတုံးများတဲ့ case ပါကိုကြီးကလောမှာ special case ကြာမှာ twin တောင်းတာဟာဒါဆိုရင် simply spoke that ဆိုတာလူတိုင်းသိကြတာပဲနော်သူမှဘာ moment မှာပေါ့လေ positive moment နဲ့ negative moment positive moment positive moment အချိန်မှာပြောခဲ့တဲ့ဟို face and pin ဆိုရင် negative moment negative ခုလုံးပေါ့လေနော် negative နှစ်ခုလုံးဘင်းရဲ့အဆုံးလေးမှာ n နှစ်ဖက်မှာ negative moment ပေါ့ပြီးတော့အလယ်မှာက simply spoke တယ်လို့ပဲ positive moment ပေါ့အဲ့တော့ face and pin တွေကကျွန်တော်ရှေ့မှာဥပမာပြခဲ့တယ်နော်ကပ်ပဲပေါ့နော် RS တင်နေတူတယ်သူကမျှထန်တာပေါ့ဒီဘင်းကဘင်းပေါ်ကြာလာမဲ့လုံတင်ကိုဘင်းကလည်းထန်နေလို့သူကကော်လန်စီကိုလည်းတစ်ခါလေးပို့နေတော့ကော်လန်မှာထန်နှစ်ယောက်မျှထန်တယ်ပေါ့အခုဒီ simply spoke တွေကြာသူက RS model သူကသူထန်တာဖြစ်သွားတယ်နော်အဲ့တော့နာမည်က simply spoke တနည်းအား single ပေါ့နော် isolate ဖြစ်နေတာပေါ့နော်တစ်ခုတည်းတစ်ကောင်နဲ့တစ်ယောက်တည်းပေါ့သူပေါ်ကြာလာတဲ့လုံတင်ကိုသူကပဲထန်တာနော်အဲသူမထန်နိုင်ဘာဖြစ်တော့မလဲသူပဲပြတ်သွားမယ်ตัวดีซัพพอร์ตတွေတော့ပြီးဒုက္ခမပေးတော့နော်အဲ့ဒါဒီ simply spoke idea ပဲဒီမှာအတော့များလဲဆိုတော့ဟိုတရားတွေမှာအများဆုံးတွေ့ရမှာပဲနော်တရားတွေပြိုပြီးဟေးဆိုရင်နော်ကျွန်တော်ကြည့်လိုက် design teacher လောက်ထားရင်ဟေးဆိုရင်သူကတရားတွေကဘယ်လိုပဲပြိုလဲဆိုတကန့်စီပဲပြိုနော်တရားတွေဆိုတာသူကတကန့်လောက်ပြိုတာပြင်ပြင်ဆောက်ရလွယ်လေဥမာဟိုကျွန်တော်ရှေ့ကပုံမှာပြခဲ့ဒီစကိုင်းတရားကြီးကိုကျွန်တော်ဒုတိယကဘာဆက်တော့ပုံခွဲခဲ့တာလေနော်အပုံကြည့်တယ်အင်တာနက်မှာရှာကြည့်တရားလေးအားလုံးကစကိုင်းတရားပဲမဟုတ်ပါဘူးအကုန်လုံးပေါ့နော် span တစ်ခုလည်းပဲပြို့သွားမျိုးပြန်လောက်တာပေါ့နော်အဲ့ဒါပြန်ဆောက်လို့ရအခုလည်းစကိုင်းတရားအဟောင်းကြီးပြန်ဆောက်တာပဲနော်အတူတူကဘာစပီကရင်အဲအဲ့တော့မှ continuous နေလောက်ထားမယ်ဟေးဆိုတော့ဇက်တိုက်တီးပြို့ပေါ့မျိုးနော်ဟုတ်ပြီ semi sport တက်ကိုအခြေခံပြီးလိုက်နော်သူကသူအရှိမကျွန်တော်နာမည်တွေဟုတ်တယ်မလား chia connection ပဲမျိုးရှိတယ်ခုနှစ်မျိုး single plate တွေ t connection တွေဘယ်လိုပဲနာမည်တွေခေါ်ခေါ်ကျွန်တော် structure မှာရှင်းတယ်နာမည်အရင်မကြည့်ဘူးပါရီကြီးကလည်းသူ့ရဲ့အလုပ်လုပ်ပုံပေါ့နော်သူ့ရဲ့ဒီ internet မှာ force table လို့ season လဲဆိုတာအရင်ကြည့်ရနော်အဲ့တော့အားလုံးဒီ simply spoke တဲ့ idea နဲ့တော့လိုက်ပါအဲ့အမှတော့တကူနော်ဒါကိုလေ့လာလဲပါလားရဲ့ကိုသင်စားပြီးပြောတာပေါ့နော်ကျွန်တော် structure ပညာရက်ကရုံနဲ့နံနဲ့ခွဲပြီးကြည့်လာလဲပါလားရဲ့နော်အခုဒီပုံမှာကြည့်လိုက်ဒါsingle angle เนาะ single angle maybe တပည့်လည်းပြန်ပြမယ်တော့တစ်ခါပြန်များ single angle ပေါ့နော် single angle ပဲ3 single plate ပဲ3เนาะအဲဒါနာမည်ပဲဘာပြလဲကွာပါเนาะအဲသူရဲ့ရုပ်ကဘယ်လိုပဲမြင်နေရမြင်နေရကျွန်တော်တို့ structure မှာရတော့အတွင်းပေါ့နော်အတွင်းအောင်လေးလား internal ရဒါ simply spoke တဲ့ action ပဲအခုเนาะအဲကြောင့် structure ကိုပါလဲရုပ်နဲ့နာမည်ခွဲပြီးလေးလာတဲ့ဘာသာရက်လို့ပြောလို့ရတယ်အဲဒီစပြောနော်တရားဆက်ပေါ့okay ဒါဆိုရင်အဲဒါ shear connection နောက်ဆုံး slide တွေရောက်ပြီနော်ဒါကျွန်တော်အားလုံးတည်သွားပြီ shear connection အခုဒီပထမဆုံးပုံစံဒါ shear connection ခုနှစ်မျိုးထဲမှာပေါ့တုံးထားရတယ် single plate နော်ပထမမှာမှတ်ရဆိုရင်ဒါ single plate ဖြစ်ပုံမှာနော် single plate ကိုတုံးထားတယ်မှန်တယ် top cord တွေဟိုဟာ top fan တွေ cord ဘလောက်ထားတယ်နော်ဖြတ်ထားတယ်ဒါအမှန်ပေါ့အဲ့တော့အဲ့ဒါကိုမှားပြီးလောက်လိုက်ရင်ကျောင်းစီမှာမှားတာတွေ့ရတာလဲကျွန်တော် Facebook မှာမှန်ပြီးတော့အဲ့ဒါ location ကတော့မုံရွာကာဆိုက်တဆိုင်ပဲเนาะအဲ့တော့အထက်လေးထပ်လာမသိဘူးသူက comment လေးမှာပြောတယ်เนาะအဲ့လေးထပ်ကိုမှားနေတာပေါ့လေလေးထပ်တိုင်းဆိုတာမြင်နေပြီเนาะဒါမျိုးမလုပ်ရအောင်เนาะတွားပြီးတော့ဆက်လိုက်တာတချို့ကလို့ဆက်ရင်ဟနေတာမကောင်းဘူးเนาะဟနေမခိုင်လို့ထင်တယ်
စီခါစီပြန်နေပေါ့အဲ့တော့ရတော့ပူတွဲအဲ့လိုပုံစံတော်ပြီးမြင်တော့မှားတော့နော်ဖလန်းတွေကိုဆက်လိုက်တယ်အဲ့တော့ဒီကဘာ connection တောင်းတာလဲချက်ချင်း foreign set တာတကူတယ်ရအောင်မဟုတ်နော်ဒါဘာ connection share and play connection share and play လား moment and play လားလေတော့ဖြစ်သွား moment and play ဖြစ်ရမနော်ဘင်းတက်ကြည့်သွားပြီဆိုရင် play ကဘင်းတက်ကြည့်ရင် moment and play အတော့ moment ကကူသွားပြီနော်အမေမကူဆိုနောက်ဆက်ပြောပါရပြန်ဖြစ်တော့မယ်အဲကျွန်တော်အားစီမှာတော်ရှင်းနေတဲ့ကိစ္စတွေဖြစ်တော့နော်အခုဒီမှာ analysis diagram နဲ့ပြတော့ပါလေဒီ second view ရတယ်မှာ template အဲ့လိုဆိုင်ဘင်းကတော်ရှင်းအောင်ခင်ဗျာနော်လက်အတားမဲ့လူတွေကတော့အဲ့ဒါအောင်မြင်မှာမဟုတ်တားမဲ့လူတွေကအပေါ်ဆုံးတစ်ပုံမြင်မှာဒီ stable ဖြစ်နေတဲ့အနေအထားပေါ့နော်ကျွန်တော်တို့ဒီ civil engineer တွေအထူးဖြင့်တော့ structure engineer တွေကဒီနောက်ပိုင်း deformation ဖြစ်မဲ့ပုံစံကျွန်တော် plan ကြိုပြီးတော့မြင်ရအဒီဘင်းမှာ lateral torsion နဲ့ backline နဲ့ဆက်ဖြစ်လာတော့မယ် main ဘင်းမှာ design လုပ်လို့ရတယ်เนาะဒါလုံးဝမလုပ်ရအောင်မဟုတ်လုပ်လို့ရတယ်ကျွန်တော် design မှာဆိုတာဗျာအကုန်လုပ်လို့ရတယ် design နားတွေရတယ်ကြိုက်တဲ့နေရာကိုကြိုက်တဲ့ connection နဲ့ဆက်ပါမဖြစ်ဘူးเนาะ secondary bin နေမလုပ်ဒါအလွယ်မှတ်တဲ့နေဆိုရင်တော့ secondary bin နေရရှိရဖို့နေရှင်လောက်ကြရတယ်ပေါ့အကောင်းနေပေါ့เนาะဒါပေမဲ့အများအားမဟုတ်เนาะ designer တယောက်ကစိတ်ကူပေါက်ပြီးတော့အဒီနေရာမှာဘုံမှာဆိုရင်လုံးလိုက်မယ်ဆိုတော့လုံးလည်းရတယ်အဲ့မဲ့ဒီဖြစ်လာမဲ့ပြဿနာကိုကြိုးပြီးရှင်းတာအဲ့ကျွန်တော်လုံးလိုက်မယ်ရတယ်ကျွန်တော်လည်းဒီလိုလုပ်ချင်တယ်ပေါ့နော် second minute ကိုကျွန်တော် moment connection ကိုတော့မပြဿနာမရှိဘူးဘာဖြစ်သွားလဲဆိုတော့ second minute အတွက်ကောင်းသွားတယ်သူကဟို first and bin ဖြစ်သွားတဲ့အကြောင်း second minute ကညှထန်တာဖြစ်သွားတယ်လို့ဆိုဆိုပြောလို့နော် negative moment ကို main bin စီပို့လိုက်ပြီးအဲ့တော့ second minute က site ပေးလို့ရသွားတယ်အဲ့အချိန်မှာ main bin ကကျတော့ site ပြန်ကြည့်ရမယ်ဘာလို့လဲ lateral torsion နဲ့ backline ကိုခံရမှာမလို့နော်အဲ့လို solution ကိုကိုကတိထားပြီးသားဆိုရင် design အချက်လို့လုပ်လို့ရအဲ့ဒါမှမတိပဲလုပ်ရအောင်နော်အဲဒီလိုနေဖြစ်သွားမယ်နော်ဒါမန္တလေးမြေတာလားအမ်မျိုးမှာဖြစ်ခဲ့တာနှစ်ထပ်ပဲလားဆိုရင်တော့နော်ဒီလေးထပ်တော့မဟုတ်နော်နှစ်ထပ်ပဲအဲ့ဒါဒီလိုကြီးပြိုသွားတာကော်လန်ကြီးကွေးသွားဆိုတာ compression member နေရာပြောခဲ့လို့နော်ကော်လန်ရဲ့ size ရွေးချယ်မှု section ရွေးချယ်မှုမှာတယ်ပေါ့နော် h section မဟုတ်ဘဲနဲ့ i section i section ရွေးပြီဆိုရင်ရွေးလို့ရတယ်ဒါပေမဲ့ orientation လှည့်လားအရေးကြီးတယ်နော်ဒီမှာလှည့်တာနဲ့လုတ်တက်ရောက်တာနေရာ v axis နဲ့ကွက်ပြီးပြိုတော့သွားတာပဲအမှနောက်ထပ် cancel တာဒီမှာသူက in favor wall ပေါ့နော် in favor wall ရအောင်ရှိနေ in favor wall တွေအုပ်နေရတယ်ရှိနေတော့အုပ်ကလည်းဟိုကျွန်တော်အတိုင်းတာကိုအလုံးလုံးရင်းတလားဖြစ်ဆိုလိုအောင်ဖြစ်အခုဒီမှာ steel column ပေါ့နော် steel column ဆိုတာဒီ site ကကြည့်ရတော့တော့မသေးဘူးပြန်နော်အနည်းဆုံး၈လောက်သို့မဟုတ်၆၃တော့အနည်းဆုံးရှိနေ site ကြီးနော်အဲ့ဒါကြီးတော့တလားဖြစ်ပြတ်ထွက်သွားဆိုတော့ဒါစဉ်းစားကြည့်နော်ကျွန်တော်တခါလေးမထင်မှတ်ထားတော့ site အကြီးပဲဆိုတော့တကယ် force line ဘယ်လောက်ကြီးကို fit တယ်ဖြစ်နော်အဲ့ဒါလည်းအသေးစိတ်ပေါ့နော် zoom ဆွဲကြည့်မယ်ဆိုရင်ဒါလေးကလေ flan ကိုဆက်ထားနော်ဒီဘင်းက column နဲ့ဟို directly water လိုမျိုးဖြတ်သွားလို့ moment ကဘင်းကကွေးရမယ်ဟာနော်ဘင်းကကွေးတင်လာမကွေးရယ်နဲ့ဘင်းကမခံရယ်နဲ့ column ကြီးဆက်ပို့နေတော့ column ကခံရမှာဖြစ်သွားဒီမှာ column ရတဲ့လောက်ထိနော်အကောင်ကွေးပေါ့အဲ့နားမလဲပဲလို့နော်နော်နောက်ဆက်တဲ့ consequences တွေရှိတယ်အစီငါးလုံးနဲ့ပါကြောင့်ကျွန်တော် concept ကိုနားလည်ရမယ်calculation ကိုမသိနေတော့မှာပဲနော် calculation ကကောက်ကနေလေးလာအဲပြီးရင်ကျွန်တော် client ကို consequence တာမျိုးတွေဖြစ်တဲ့ဆိုတာရှင်းပြနိုင် Okay အဲဒါနောက်ဆုံးကတော့ဟောပေါ့နော်ပတ် connection တကယ်တော့အမျိုးမျိုးရှိတယ်ဆိုတော့နော်ကျွန်တော်တို့အမျိုးမျိုးရှိတယ်ဒီကျွန်တော်တို့အကြောင်းမှာပင်တို့ roller တို့ပြောခဲ့တဲ့ဟာလေးတွေကတကယ်လက်တွေ့မှာဆိုရင်သူကရုပ်ခန္ဓာမျိုးမျိုးနဲ့ရှိတယ်နော်သူရုပ်ကမျိုးပဲပေါ့ရနော်ဒါဒီလိုမျိုးအိုင်းဘားလိုမျိုးဟာမျိုးနဲ့ tension rod เนาะဒီလို connection လေးရလဲကျွန်တော်တို့တော့ဒါ pin connection ပဲเนาะဒါမှမဟုတ်ဒီလို pipe member တော့ pipe section ပေါ့အဲ့ဒါမှဒီမှာ shoot ထားလိုက်ပြီးတော့ pulling နဲ့ဆက်တယ်အဲ့ဒါလည်း pin connection ပဲเนาะဒါဆိုလဲကျွန်တော်တို့ hollow section ပဲပေါ့เนาะအကြီးကြီးပေါ့ဒါကြတော့ prison ပေါ့ again member brace တွေအာ pin ဒီလိုအချောင်းလေးနဲ့ထိုးတာအောင်မှာတကယ်တမ်းတော့ pin ဆက်ဆက်လို့ခေါ်တာเนาะဒါ pin connection ဆက်ဆက် pin အချောင်းလေးနဲ့ထိုးတာNow the Tapa Stadium. This Wembley Stadium. So in to a pipe session in Tonare, and what in a set high. No, does you not do a pin or pin made? I met two judges in a knockout analysis of Wabna, or do a pin system model do a dialogue. No, pin system or a good deal of one, to bone and doing a medigo.ပင်ချောင်းလေးနဲ့တွဲရင်တွဲမယ်အဲ့လိုလိုပြန် rotation နည်းနည်းရှိရမှာဒါကြောင့် rotation မရှိတော့ဆိုရင်သူကပင်ဆက်ဆက်မဟုတ်တော့ဘူးအဲ့သူက moment နည်းနည်းကူသွားတယ်နော်
ဒါပေမဲ့အဲ့ဒါကျွန်တော်တို့ဒေးစစ်ပေါ့နော် duty frame translate လောက်ပြောပါမယ်သူကနှစ်ခေါက်လောက်အလုပ်ပို့ရှုပ်သွားတယ်ပို့ပြီးလွယ်လက်တွတ်မယ်ဟေးဆိုတော့ဒါကျွန်တော်ပင်လို့ပဲယူဆလို့တွက်လိုက်ပါဖြစ်နော်ဒါပေမဲ့ဆက်တည်ချောင် moment အကူတိုင်းအောင်ဘာဆက်ဖြစ်လဲဆက်ကြည့်ရအောင်နော်ညာတော့ပြတော့ဘာမှဆက်မဖြစ်ဘူးပေါင်းဆို trust တွေရတဲ့ဘောက moment သိမ့်မရှိတော့နော်ရှိ moment ကူရအောင်နည်းနည်းပဲဆိုတော့မပြောပါတော့ဘူး ACL control ဖြစ်တယ်ပေါ့အဲနောက်ဒီဟာဒါဆိုလဲဒါ pin connection ပဲသူဆိုလဲ pipe ကိုဒါရှူးလိုက်ပြီးတော့နော်ဟိုပိုလင်းနဲ့ဆက်ထားတာပေါ့အဲ့တော့ connection ဆိုတာကဗျာတကယ်လက်တွေ့မှာတော့ကျွန်တော်သူ့ရဲ့ရုပ်ခန္ဓာကိုစိုက်လို့လောက်ခံတီးလောက်ယူလို့ရတယ်နော်အဓိကတော့သူ့ရဲ့ internet ပေါ့ stress pin connection ဆိုတဲ့အတိုင်းပဲသူက moment မကူရအောင်ပေါ့နော် moment ကို reset လုပ်နိုင်ဖို့နော်ဒီ member ရဲ့ rotation ကိုထိန်းဖို့ design လုပ်ရအောင်ဟုတ်ဘူးပေါ့အဲ့ဒီရဲ့လူရင်းစနစ်ကိုပဲတွိုင်းရရုပ်ခန္ဓာကျွန်တော်ကြိုက်လို့ခံပြီးလို့ရတယ် Okay အဲ့တော့ဒါကျွန်တော်လေးလာကြတဲ့ပုံစံပေါ့နော်အဲပရဆုံးဒါ labor တွေပေါ့နော်လေးပါတော့အကောင်ပါမယ်ပေါ့နော် worker တွေက skillful ဒီ worker တွေနော် worker ဆိုရလူတို့ worker ပေါ့ဘိုးချက်တဲ့လူတော့ဘိုးတာလို့မခေါ်ပါဘူးနော်အဲ့တော့ဒီ skillful labor တွေအားလုံးကြတော့သူကသူတို့ရဲ့ job description က worker ဘယ်လိုဆောရမလဲဆိုတော့သူကအကောင်အောင်သိရနော်ဘိုးဘယ်လိုကျက်ရမလဲဆိုတော့အကောင်အောင်သိရအဲ့ဒါသူတို့ရဲ့လေ့လာတဲ့ပုံစံဒါသူတို့ရဲ့ job အဲ့ကျွန်တော်တို့ဒီ civil engineer site engineer တွေကြတော့အဲ့ဒါဘာ connection လဲဆိုတော့မသိရနော်ဒါရှိရကုန်နေချင်တာဒါမဟုတ်တော့ချင်တာဒါစိတ်သက်နဲ့တုံးပါလားဒီ join ကဒါ employee နဲ့တုံးပါလားနော်ဒါမျိုးလေးသိရပိုးပင်လုံးပါမှာလဲပိုးရ strand ဘယ်လောက်လဲနော် site engineer လည်းအဲ့လောက်တော့သိရကျွန်တော်ဒီ structure engineer နော် CNS ဆိုတာအခြေကောက်ကပါလဲ civil structure engineer civil နဲ့ပဲပေါ့နော်ကျွန်တော်ကဒါ structure engineer ကိုဟိုအောင်လုပ်တယ်ကျွန်တော်နိုင်မှာကျတော့ structure engineer ဆိုတာတီးတတ်မရှိဘူးလေဟို save major အောက်ကလည်းတွားတာညာလေးအောင်နော်အဲကြောင့် save and structure engineer ပေါ့တခြားနိုင်ငံတွေမှာကျတော့သူက structure တည်တံ့သွားတာလည်းရှိတခြားနိုင်ငံ structure ကျတော့သူကအကုန်လုံးနိုင်တာပေါ့နော်ဒီကျွန်တော်နိုင်ငံ save ကျတော့ဒါအဆောက်အဦနောက်ပြီးရင် data အဲပြီးရင်ထပ်သွားရင် tower နော်အဲလောက်ပဲပေါ့သူများနိုင်ကျတော့အများကြီးလုံးနိုင်တာပေါ့တကယ် structure engineer နော်ဟုတ်ပြီတော့ကျွန်တော်တို့ save and structure engineer ကျတော့ဒီ column နဲ့ bin ကိုဆက်လိုက်ရင်နော်ကျွန်တော်တို့ဟို worry ဘလို့ sort လဲဆိုတာမျိုးကိုယ်တိုင် sort တက်စီရမလို့ဘူးပေါ့နော် sort လဲ sort တက်မှာမဟုတ်ဘူးနော်ဘာလို့ worry sort လဲအကြောက်ကိုလည်းကောင်းတယ်ဗျာမတော်လို့မျက်လုံးကမ်းတာမျိုးလောက်အဲ့တော့ကိုရီးယားဒါလေးနဲ့ဒီမျက်လုံးလေးနဲ့လောက်ချာအောင်ပေါ့နော်ကုတ်တီဖက်ဒီ design တွေဆိုတော့ကျွန်တော်တို့ရဲ့ job description ကျတော့ audio လို့ bin နဲ့ column join တဲ့အချိန်မှာနော်ဒီ bin က moment ဘယ်လောက်ရှိရလဲနော်အဲ့ဒီ moment positive moment လား negative moment လားအဲ့ဒါကဒီ column ဘယ်လိုဆက်ပြီးတော့ကူးမှလည်း transfer လုပ်မှလည်းမလုပ်ဘူးလားအဆက်ဖြတ်ခဲ့မှလားအဲဆိုကူးမယ်ဆိုရင်လည်းအဲ့ဒါကို reset လုပ်ဖို့အတွက် plate ကိုဘယ် site ထားရမလဲနော် volume ကဘယ်လောက်ဆောင်းမှလဲပိုးကတိုင်းမီတာဘယ်လောက်လဲဘယ်နှလုံးသွင်းအောင်မှလဲအဲအဲ့ဒါကြီးပြီးနိုင်အဲဒါကျွန်တော်ရဲ့ scope နော်အဲတော့ကိုကဘယ် job ကိုစိတ်ဝင်စားလဲပေါ့နော်အဲကျွန်တော်ကတော့လက်ရှိ career အတိုင်းပေါ့နော်ဒီ internet post တွေကိုလေ့လာစိတ်ဝင်စားတယ်ပေါ့ဒါကြောင့်တာလုပ်တာကိုကမဟုတ်ဆိုင် engineer ပဲကိုက drawing တွေပဲဖတ်မယ်ဒီ internet ကြီးမတော်ချင်ဘောနော်ဒါလို့ရှုပ်တယ်လို့ထင်တယ်အဲ့ဒါဆိုရင်ဟိုက drawing မယ် management မယ်လို့ပေါ့နော်ဒါ labor တွေကိုမမအောင်ဘယ်လိုကိုက manage လုပ်မလဲနော် labor တော့ဒီလူတွေအားလုံးလောက်ကြမှာမဟုတ်တော့ပါဘူးနော်ဘာလို့ကိုက b စိတ်နဲ့ဖြစ်ပြီးတော့နော် worry ဆိုရင်လူလောက်ရင်တော့လည်းပါလဲဆိုတော့ဗျပတ်စံရရတယ်ဗျနော် engineer ထပ်တောင်ပို့ရတယ်ပြောရမှာနော်ကိုစောစောအန်တာဝါတို့ဘာလို့မှဆိုရင်ဝါတာဓမ္မကမြန်မာငွေနဲ့မရအောင်ဆိုရင်သူကအနည်းဆုံး70သိန်းတော့ရပါတယ်ဝါတာလည်းသူကတကယ် professional line နော်အဲ့တော့ကျွန်တော်တို့ဘာပေါ့ connection ရဲ့ pad to ကျဆက်ပြောပါမယ်နော်ဒီဝါတာရဲ့ level ပေါ့နော် 1G 2G 3G ရနေသူက 6G ရှိတယ်နော် okay အဲ့တော့ဒီနေ့တော့ကျွန်တော်ဟို break time မပေးတော့နော်ဒီဟာလေးကိုလည်း set ပြောလိုက်ကိုယ်တိုင်ပြောစရာများတယ်နော်ဒါတော့ basic ပဲရှိသေးတယ်အဲ့တော့ကျွန်တော်ဒီမှာ structure engineer အနေနဲ့ပြောမယ်ဆိုရင်တော့အရှိအဟာကြီးအားလုံးကအလွေနည်းတွေကြီးပဲပြောနေတာကျွန်တော် connection ဆိုတာကမျိုးစုံလုပ်လို့ရတယ်ကိုယ်စိတ်ကြိုက်ဖန်တီးလို့ရတယ်ကျွန်တော်ကဘာလို့ဥတည်ပြီးဖန်တီးရလဲဆိုတော့အဓိကဒီ degree of freedom ဆိုတဲ့ဟာပေါ့နော် degree of freedom ကျွန်တော်ဒီမှာ6ခုရှိတယ်အဲ့ဒါ exit နဲ့ပြောရင်အားလုံးတည်တဲ့ exit exit y exit နော် 2d ပါဆိုတော့အဲဒ
ဒါမှမဟုတ်ဒုတိယ z y z လေးရတယ်နော်3D ပဲပြောရအောင် x y z x z 3ခုရှိတယ်အဲ့ဒီ x z 3ခုမှာဘယ်ဘက်ကိုလဲလဲမှာလဲပေါ့နော်အဲ့ဒီလဲတဲ့အဟာကို z x z ကိုပတ်လဲမှာလားနော် z x z ကိုပတ်လဲဆိုတော့ဒါကအကြွေဆုံးပြောရင်ကျွန်တော်ထိုင်နေတဲ့ဟိုစုံနေထိုင်ပုံပေါ့နော်ဒါဆို z x z ကိုပတ်ပြီးလဲတာအဲ့လိုလဲစီချင်တာလားစုံနေထိုင်ပုံဆိုရင်ဒါ z x z ကိုပတ်လဲစီချင်တဲ့ function နဲ့ထုတ်တာနော်အဲ့လိုမျိုးနဲ့မှားပြီးတော့ကျွန်တော်ဆုံးမဲ့ထိုင်ကုန်လို့ z x တိုင်းမနေပဲနဲ့ x x တိုင်းတည်နေဆိုသိချရတယ်နော်ကျွန်တော်တို့ဟိုဘေးတိုက်ကြီးထိုင်နေရမှာပေါ့နော်အဲ့တော့အဲ့လိုပေါ့ function ကိုသိရမှာပေါ့နော်အဓိကတော့ function ပေါ်မူတည်ပြီးတော့ဘယ် x ကိုငါတို့ပေးလဲမလဲဘယ် x ကိုချုပ်မလဲအဲ့ဒါကိုစဉ်းစားအဲ့ပေါ်မှာမူတည်ပြီးတော့ connection ဆိုတာပြတ်လာနော်ဒီပြီးတော့ freedom 6ခုရှိတယ်နော် x က3ခုတည်းဘာလို့6ခုပြတ်လဲသူကရွေ့တာနဲ့လဲတာနဲ့ပေါ့နော် translation ဆိုတာကအရွေ့အလွယ်ပြောင်း display မှာပေါ့ဒါနောက်တစ်မျိုးဆိုရယ် structure တော့เนาะဟုတ်ကဲ့နိုင်မယ်ဟိုဘာလဲကို okay လို့ပြောလဲရတာနဲ့เนาะ min million လို့ပြောလို့ပေါ့ဟုတ်လားပြောချင်တာဒါပဲเนาะ translation လို့ပြောလဲတူတူပဲ display မှာလို့ပြောလဲတူတူပဲဒါပေမဲ့တစ်ခါလေးရနှစ်မျိုးရှိတယ်နှစ်မျိုးလုံးသိအောင်လုပ်ထားပေါ့เนาะယောက်ျားမလို့ပြောလဲရတာနဲ့เนาะမိမရဲ့အဖေလို့ပြောတာမျိုးပေါ့အဲ့တော့ဟုတ်ပြီ translation ဆိုတာ display မှာrotation ဆိုတာက over tan နဲ့နော်အော်ဒီအောက်ကပုံလေးနဲ့ပြောပါဒီအောက်ကပုံလေးကိုတစ်ချက်ကြည့်မယ်နော်အော်ဒီအဝိုင်းအောင် x ကကျွန်တော် xx x ဆိုပါတော့နော်အဲ့တော့ဟိုဘက်ကကြတော့ y y x ပေါ့အဲ z x ကတော့ပြောစရာမလိုနော်ဒီ vertical line ရှိနေမှာပေါ့အဲ့မှာမြားရည်လည်းပြထားတယ်အဲ့တော့ဒီ z x ကိုပတ်လည်မြားကိုပြင်မယ်ထင်တယ်နော် z x ကပတ်လည်မြားနော်ခုပဲနော် horizontal များပါဒီမှာဆို rotation ပြတာအဲဒီ condition ကိုကြည့်မယ်နော်မေးချင်တာပါလေဆိုဒီကောင်က z x အတိုင်းလဲလို့ရတဲ့အနေထားလား z x အတိုင်းလဲလို့ရလဲလဲရပါလဲလို့လဲမရပါမရနော် y y ဒီမှာ y အတိုင်းပဲလဲလို့ရအဲ y အတိုင်းလားဒီတိုင်းလဲတာဆိုတော့ x x နော်မှန်တယ်တိုင်းလဲ x x အတိုင်းလဲလို့ရလားမရဘူးနော်သူက rotation x နဲ့rotation ပါလေ sorry rotation z နဲ့ y နဲ့ချုပ်တာဟမ် rotation z နဲ့ x နော် तू လဲလို့ရနေရတဲ့ x နဲ့ y နဲ့ y axis ပဲလဲလို့ရ y axis ကိုပဲ h အမဟိုဟာ x လို့ဖြစ်တဲ့လူကဟိုဟာဒါလည်းရှိတာမှာနော်သူကဟိုလဲတယ်လို့ပြောရင်ကျွန်တော်တို့ကကျွေးတာနဲ့လဲတာကအဲ့ဒါနည်းနည်းกว่าနော်သူကဟိုဒါ x အတိုင်းယာနေတာဗောတကယ်တော့နော်မြန်မာစကားရှုပ်သွားတာအဲ့ဒါလေမြန်မာစကားအဲ့အချိန်မှာရှုပ် x အတိုင်းကိုတော့ယာနေတာဟုတ်တယ်ဒါကမြန်မာလိုပြောတာ x အတိုင်းပေါ့ကျွန်တော်ဒီ y လို့ပဲပြောမယ်ဆိုတော့ y y x ကိုပတ်နော် rotation about y y လို့ခေါ်တယ်အဲ့ဒါ y x ကိုလဲပတ်ပြီးလဲပေါ့ကျွန်တော်မျှားမွှဲထားတဲ့ဟာပေါ့ဗျာနော်ဟုတ်ကဲ့အဲ့တော့ရှင်းတာကတော့ तू ကဒီ join ကိုကြည့်လိုက်မယ်ဆိုရင် तू ကရွှေ့လို့ရတာ x တိုင်းမှာရွှေ့လို့လဲတာမဟုတ်တော့ရွှေ့ရမလို့ရွှေ့လို့ရတာမရဘူး x လည်းမရတလို့ y လည်းမရအောင်နော် z အတိုင်းလည်းမရအောင်ပေါ့နော်ပေါ့ဒါပင်တဲ့ထိုးကတည်းကအဲ့တော့ translation 3ခုလုံးရွှေ့တာပေါ့နော်အဲ့ဒါကို display မှာ3ခုလုံး exit 3ခုလုံးချုပ်ထားတယ်အဲဆိုတော့ rotation ကကျတော့တေချာတာ z အတိုင်းလဲလို့မရဘူးချုပ်ထားတယ် x အတိုင်းလဲလဲလို့မရအောင် y z အတိုင်းတော့ပတ်လဲလို့ရတယ်ပြန်ရှာလို့ရတယ်အဲ့တော့ degree of freedom 6ခုမှာဘယ်နှခုချုပ်ထားလဲဆိုတော့5ခုချုပ်ထားတစ်ခု free ပါတယ်အဲကျွန်တော်တို့ structure တမိုင်းအတွက်တကယ်နာမည်အခေါ်ပေါ်အမှန်အဲ့ဒါဟိုနေ့ကကျွန်တော်တို့ပြောခဲ့တဲ့ပါဆိုတော့ဟို alignment set မှာတုံးတဲ့ connection set တွေလေးနော်အဲ့လိုမျိုးအပေါ်မှာမဒီတော့ဒီ connection လေးကိုခေါ်တာနော်အပြောရတော့ဒီ connection အတွက်နာမည်ကဟိုတိတိကျကျမရှိဘူးဒါပေမဲ့ကျွန်တော်အကျဉ်းချင်းပဲပြောမယ်ပေါ့နော်မူလအလွယ်မှတ်တဲ့အနေနဲ့ပြောမယ်ဆိုရင် shear connection လား moment connection လား moment connection shear connection အဲ့တူအဲ့လဲပါပြီအဲ့တူပြောရင် exit နဲ့ခွဲပြောမှမှန်ပါအဲ့လိုတကယ်တမ်းတော့နော်အဲ့ exit တွေအားလုံးနဲ့ချုပ်ပြီးကြောက်နေတာ exit တစ်ဖက်မှာလည်နေလို့ရတော့အဲ့ဒီ exit မှာလည်းသူက pin connection နဲ့ဖြစ်တယ်နော် y and y exit ကိုပတ်လည်ခွင့်ပြုတော့အဲ့ဒီ exit မှာ pin connection ကျန်တဲ့ဟာတွေမှာတော့ပြောရတယ်ချုပ်ထားတယ်ပေါ့နော် moment connection ဒါနော် exit နဲ့ခွဲပြောမှမှာ
ဒါမှမဟုတ်ကျွန်တော်ကရေပူရပေါ့ဟိုဟို over all ပြန်ချုံပြောရင်တော့ dimension က xyz အကုန်ရှိတာဖြစ်တဲ့အတွက်သူကတစ်ခါမှမလင်းနေဆိုရင်သူကပင်ဖက်ကိုရောက်ပြောနော်အဲ့ဒါမျိုးဆိုကျွန်တော် pin connection နဲ့ခေါ်တာပေါ့မျက်လုံးထဲမှာမြင်ရတာလဲပင်ချောင်းထိုးရတာဟုတ်နော်အဲ့ဒါ pin connection လို့ခေါ်လို့လဲရပြောချင်တာ structure နဲ့မှာနာမည်အတိအကျမရှိသွားတာနာမည်ထက်သူဘလို့အလုပ်လုပ်နေတယ်မြင်အောင်ကြည့်ရအောင်အခုဒီမှာဒီတကားပေါ့တကားဆိုတော့ကျွန်တော်နေ့စဉ်နေစားကြည့်ပါမြင်နေကြမယ်နော်အဲ့တကားရဲ့ function ကဘယ် exit ကိုပတ်လည်ရတာဆက်ဆက်တိုင်းတယ်အတကားအများစုကကျွန်တော်ဒီလိုဆွဲဖွင့်တာပေါ့နော်အဲ့ဒါကျွန်တော်ဒီတကားပဲထည့်ထားလို့ set exit ကိုဖွင့်လည်တာအဲ့တော့အဲ့ဒါ two function ကဇက်ကိုလင်မအောင်ရမှာအဲ့ဒါကြောင့်ကျွန်တော်က set တိုင်းထားလိုက်တာနော်ဇက်ကို rotation ခွင့်ပြုရတယ် sliding door ရှိတယ်နော်တည်ရမှာ sliding door နော် sliding door ဆို set exit တိုင်းပတ်လည်ပြီလားလဲပါဘူးလဲတော့ဟုတ်ပါဘူးဒီတကား sliding door တွေကဘယ် exit မှမလဲတော့ဘူးနော်သူကဘာပဲလုပ်လို့ရတယ် translation အဲဟုတ်တယ်ယူရလို့ပဲရယူရတော့ဟိုကိုယူရှင်တဲ့ဘက်ပေါ့ x ဖြစ်ပြ y ဖြစ်ဖြစ်ပေါ့နော် z တော့မယူပါဘူး z လည်းဟိုပရင်ပေါက်တွေပါတယ်ကျွန်တော်ဟိုအပေါ် slide လောက်တိုင်းရှိတာပေါ့နော်အဲအဲ့လိုပေါ့လေပရင်ပေါက်တွေကားပေါက်တွေကြည့်ရင်တော့နားလည်လိမ့်မယ်ဟိုယူရအောင်ခွင့်ပြုချင်တာလားနော်ဟိုကထိန်းချုပ်ချင်တာလားဆိုတာမျိုးအဲ့တော့အကွန်နက်ရှင်ကနောက်ဆုံးတော့နားပါပဲကျွန်တော်တို့တကယ်အင်တာနက်ရနော်ဒါတော့ဟိုကကျွန်တော်တို့ကမီးရထားကိတ်ဒီမှာတွေ့ရတာနော်အဲ့ဒါဆိုလည်းဘယ် exit ကိုပတ်လဲရလဲဆရာဆရာဆိုင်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 ဟိုကျွန်တော်တို့ face လောက်ထားလားလုံးဝ fully face လောက်ထားလားမလုပ်ထားဘူးလုံးထားနော်မလုပ်လဲ rotation ကိုလဲလို့ရအောင်လုပ်ထားတယ်ဘာလို့လဲသူရဲ့ function ကအဲ့ဒါပဲကျွန်တော်မြည့်ရထား landing page မှာကားဖြတ်မယ်ဟေးဆိုရင်မြည့်ရထားဖြတ်မယ်ဆိုဒါကသူကတားပြီးရလေအဲ့တော့ဟို rotation ကလုံးလို့ရမှာရတာနော်အဲ့ကြောင့်သူက rotation ခွင့်ပြုရတယ်သူကလုံးဝ 100% face မဟုတ်နော်အဲ့ကြောင့်ကျွန်တော်နောက်ဆုံးတော့ degree of freedom နားလေဘယ်လိုချုပ်ရမလဲဆိုတာကိုသူ့နေရာနဲ့သူအတုံးချတတ်လေဒီလိုများဆိုဒီလိုပေါ့အထက်ပြောချင်တာရှေ့မှာတော့ကျွန်တော်ပြောခဲ့တာရှိတယ်အဲ့တော့လည်းအလွယ်ပြောခဲ့တာအခုဆိုရင်တော့ဟိုအလွယ်မဟုတ်တာကိုပြောလို့ရပါတော့နော် cantilever beam နေဆိုရင်ကျွန်တော်တို့ဘာ connection တောင်းရမလဲလို့ပြောတာဟုတ်မှာ connection ဟုတ်မှာ connection နော် face ဖြေရမယ်ပေါ့ဒါမဲ့အများအား face ဖြေရမှာလားဆိုတော့မဟုတ်ဘူးနော် pin လုပ်ချင်လည်းရတယ်ဒါမဲ့ stability ကိုနားလည်မယ်အဲ့တော့ဒီနေရာမှာကျွန်တော် pin connection တောင်းလိုက်ပြီးဖြေဆိုရင်ထိခြားတယ်ဒီကောင် stable ဖြစ်မှာလား pin connection ဆက်ဆက်ကိုလာတောင်းလိုက်မယ်ဆိုရင်ဖြစ်ဘူးဒါကသူကပင်ဆက်ဆက်လည်းမဟုတ်ဘူး face ဆက်ဆက်လည်းမဟုတ်ဘူးချားရရကောင်းပါနော်ပင်ဆက်ဆက်တာတောင်းလိုက်မယ်ဆိုရင် तू ကဒါ stable ဖြစ်တော့မှာမဟုတ်ဒါမဲ့အကောင် stable ဖြစ်ချင်ပင် join နေနေပဲထားလဲဆိုပါနော်ဒါလည်းပင် join ဒါလည်းပင် join ဒီ trust ကတော့ပြောစရာမလိုဘူး trust ဆိုရင် तू ကပင်ပါနော်ပင် join တောင်းထားရပဲအပင် pin connected structure လို့ခေါ်တယ်အကောင်လုံးကိုပင်နဲ့ဆက်ထားတယ်အပင် connected structure လုံးမယ်ဆိုလည်းရတယ်ဒါမဲ့ तू ကstability မရဘူးပေါ့နော် state and stable structure ဖြစ်မယ်ပေါ့ကိုကကြိုးတင်သူ့ကျွန်တော်ဒီကနေပြီးကျိုးနဲ့ဆွဲလိုက်လို့ရတယ်နော်ဒီတိုင်ဆက်ဆီလိုက်မယ်ကျိုးနဲ့ဆွဲလိုက်အဲ့တော့ဘာဖြစ်လဲ tension rod နဲ့ဆွဲလိုက်ဒီကောင်ကဘာဖြစ်လိုက်လဲငြိမ်သွား stable ဖြစ်သွားနော်မြန်မာနိုင်ငံကဟိုဒီမိရထားတာတဲ့ဟာတွေကြီးကြီးအဲ့လိုကျိုးဆွဲထားတာပုံများတလို့ပဲနော်ဒီမှာတော့ကျိုးမတွေ့ရတော့ပြောချင်တာတော့ cantilever ဒီအမြဲတမ်းဟို moment connection တောင်းရမယ်မဟုတ်ဘူးအိမ်ဒီမှာဆိုတော့တောင်းပါတော့အကောင်းဆုံးပေါ့အဲ moment connection မတောင်းချင်ပါလို့ねကျိုးနဲ့ပြန်ဆွဲရမယ်လို့ပြီးတာနော် connection ကိုပြင်ပါအောင်ပြင်မယ် stability ကိုပြလာလေ stability ကိုပြင်မယ် connection ကိုဘယ်လိုအသုံးချရမလဲပေါ့နော်သူ့နေရာနဲ့သူဘယ်လိုတောင်းရမလဲတော့သိလာလေနော် okay ဒါဆိုဒီနေ့ကျွန်တော်တို့နော် connection ရဲ့ဟောပေါ့ပထမပိုင်းတော့ပြီးပါပြီဘာများမေးစရာရှိသေးလဲတို့ဆက်ဟုတ်ကဲ့ပြောပါဟာပေါ့ connection tab ပါပါကျွန်တော်ရဲ့ဟာဒီ stress structure ဒီထားမြင်ရ image
ပေါ်လမ်းဒီသူပြင်ပြင်းနေမှာပါလေပါနေပြဿနာတွေအားပြအဲ့ထဲတာလေအဲ့ဘလိုအချိန်တွေမျိုးရေးဆိုထဲတယ်ဟုတ်ရိုင်းပဲထဲနေဟုတ်ခုနကခုနကကြည့်ပြီးတော့ဟောဟုတ်ကဲ့ကြားလိုက်ကြလားဖတ်တယ်မတတ်တာလားမသိဘူးအတန်းအတန်းနေတိုင်းတက်ပါလေနေတိုင်းတက်တယ်စီဒါတော့ကျွန်တော်လွတ်သွားတယ်လိုင်းချလို့တော့တော့ဟုတ်ကဲ့ဟုတ်အဲ့စတီဖန်နာကဟိုလိုအပ်တတ်တဲ့နေရာပေါ့နော်ဒီကလိုအပ်တတ်တဲ့နေရာကြီးကဒီ moment connection ရဲ့ join နေမှာလိုတက်လိရှိတယ်အရှိကဟို slide တွေမှာလည်းပြသွားလို့ပေါ့အဲ့သူကအဓိကတော့ဒီဘင်းကနေပြီးတော့ moment ကို call line ကြီးပို့တဲ့အချိန်မှာအဲ့ဒီ call line ရဲ့ join ကမခံနိုင်ဘူးပေါ့နော် call line member မခံနိုင်အဲ့ဒီဆိုရင်သူကအန်နာလီမှာစတီဖန်နာဖြည်ပြီးရနော်ဒီဒီပေါ်ကတော့ဒါ moment connection မဟုတ်ရှိရ connection မှာစောစောပြောလို့ play က back line ဖြစ်မှာလို့ခံပြီးတယ် stephana ပေါ့ stephana တော့အားလုံးကို stephan ဖြစ်အောင်ဖလုပ်ပြရပါပဲနော် now moment ဒီမှာလည်းရှိအရှိ moment connection အကြောင်းပြောခဲ့တော့အဲဒီပေါ်မှာပေါ့နော်ဒီဘင်းက moment က call line ထိန်ရဒီဘင်း rotation မဖြစ်အဲ့မှာဒီ call line ကမခံနိုင်တော့ဘူးပေါ့နော်ဒီလိုဒါ call line ရဲ့ flank က pattern ဖြစ်တာပေါ့နော်အဲ့ဆိုအဲ့ဒီ call line ကိုဒီဘက်ဒီ flan to flan ပြန်ပြီး stepler နေနဲ့ဖြည့်ချုပ်တာပေါ့အဲဒီလိုမျိုးတွေမှာတွေ့ရနော်ဒါဆိုရင် moment and plate ကလာမဲ့ဒီ vein ကဒီ moment ကိုဒီဘက် column ကဆော့ဆော့လို့ပေါ့နော်ဒီ column flan top flan ပေါ့အထူးပြရတော့အဲ local backline ပြန်ပြတ်မှာအဲဒါလေးကပြန်ထောက်ပြီးသားလဲ stepler နားအဲ့တော့ဒီ flan အပေါ် flan ရော out flan ရောမှာထောက်ထားပြီလိုအပ်လို့ရှိရင်ဒီအလဲတွေမှာပါရှိလိမ့်မယ်ဒါခါလေးမလိုအပ်ပြင်မဲ့လဲကျွန်တော်တို့ plate ပြားလေးပုံနေတယ်ဆိုရင်လည်းထည့်ခံနိုင်တာပေါ့ဒီမှာဆိုလဲyes now the project down ဆိုတော့ကျွန်တော်တို့ကဒီမှာ diagonal stiffener တွေပါတွေ့ stiffener တွေမှာ horizontal နဲ့အပြင် diagonal ဆိုတာလည်းရှိတယ်အဲဒီကတော့ဘာလို့သုံးလိုက်လဲဆိုတော့အဲ့ဒီတော့ဟို AC client ပေါ့เนาะ client သူကဆက်ရုံကိုနောက်တော့မှ height ကိုထပ်မြင့်ချတာတည်ဆောက်နေတဲ့အချိန်ရောက်မှာနော်အစတော့ဥပမာခန်းန်းတွေတော့မမှတ်မိဘူးအလွယ်ပြောရင်အစအဆယ်လေးဆိုတော့နောက်တော့မှ setup ပြီးဖြစ်ချင်တာဒီ column တွေထောင်ပြီးတော့မှ column ထောင်ပြီးတော့မှဆိုတော့ကျွန်တော်တို့ကဟို auto get ရလို့ extend လုပ်ပြီးတော့ဆွဲရှိလို့ရတယ်မဟုတ်ဘူးနော်လာပြီးတော့ဒီ warning နဲ့ပဲပြန်ဆက်တာပေါ့နောက်ထပ်မပေးစီထပ်ပိုးတော့အဲ့ဒီ asset ဒီမှာ diagonal stiffener နဲ့ asset ဒီကို warning ပဲမဟုတ်ပါတော့အဲ့မှာ warning တုံး warning warning ဆိုတာ plate ပေါ့သူကဒီမှာဟိုဘက်ဒီဘက်ကတ်ပြ plate ရှိ plate ပြလဲနှစ်ဖက်ကတ်တယ်ပြီးရင်အဲ့ဒီ plate ပြအပေါ်မှာဒီ stiffener ကိုပြန်တုံးတော့အဲ့ stiffening လုပ်တဲ့ idea ပေါ့နော်အဲ့တော့အားပြောတဲ့နေရာကြီးဒီမှာကိုက stiffener light ဖြည့်လို့ရတယ် now dm ဒါဟိုလဲလန်းခုံးကြော်တင်လာဆိုရင်တော့ကဘင်းကအရန်ကြီး depth များတယ်ပေါ့နော်၄ဘီလောက်ရှိမှဆင်းတယ်နော်တော်တန်ရောဟိုလူတယောက်အရက်နော်ရှိတာပေါ့အဲ့တော့အဲ၄ဘီလောက်ကျတော့ तू ကစောစောလို torsion နဲ့ backline ဖြစ်မှာလို့စိုးရင်တဲ့အတွက်ကြောင့်အပေါ်နေဖြစ်အောင်နော် backline ဖြစ်နေတဲ့အတွက်ကြောင့် तू ကဒီ stiffener လေးနဲ့ပြန်ထောက်တယ်မပါတာထက်ဆိုင် तू ကပို့ပြီးတော့ stiffen ဖြစ်တယ်ပို့တောင်းသွားတယ်ပေါ့အဲ့လိုနေရာမှာလည်းတောင်းတယ်များများဒီ moment connection တော့တော်တော်လေးရှိ shear connection တော့ဆော့ဆော့ပြောတဲ့ case လို့ပေါ့နော်ဟို plate ကအရန်ရှိနေပိတ်ရှိရှိပါပါလေးဖြစ်နေလေတုံးတယ် now secondary bin ကိုဟိုဘက်ဒီဘက်ပေါ့နော်လာ join တဲ့အချိန်မှာမတည့်ဘူးပေါ့ဟိုဘက်ဒီဘက် secondary ကလွဲနေတယ်အခုဒီကဆိုတော့တည့်နေတာပေါ့ဒီဘက် secondary နဲ့ဟိုဘက်ကိုဆက်ထွက်တဲ့ secondary cantilever နဲ့တည့်ဒါဆိုရင်တော့မလိုပဲမဲ့မလို့ဆိုဟိုဘက်ဒီဘက်ပြန်ကြည့်သွားတာပေါ့နော် equilibrium ဖြစ်နေတော့ဟိုနေရာတော့ပုံကြီးကြာတယ် LED ပုံအခုဒီ main pin ရဲ့ညာဘက် secondary ကဒီတနည်းอ่ะဟိုဘက်က main pin ရဲ့ဘယ်ဘက်က secondary ကတနည်းอ่ะပေါ့နော်သူကကလာမစုံဘူးပေါ့နော်အဲအဲဆိုရင်ဟိုဘက် secondary pin နာမည်နေရာဒီဘက်ချမ်းမှာ stiffener ဖြစ်တာပဲအဲ့လိုပဲဒီဘက် secondary ရဲ့ဟိုဘက်ပေါ့နော်မညာတဲ့အချမ်းမှာစတီဖနာရှိတယ်အဲ့ကြတော့သူကရှီယာအတွက်ထည့်တယ်စတီဖနာစသဖြင့်ပေါ့လေအဲ့လိုနေရာမှာထည့်လို့ရှိတယ်နောက်ကော်လန်ဟိုက်အရန်မြင့်တဲ့စက်ရုံတွေမှာဆိုထည့်လို့ရှိတယ်အများတန်းတော့မလိုဘူးပေါ့နော်ဟိုဒါမဲ့ပုံနေတယ်ဆိုရင်တော့လည်းထည့်ပြလိုက်တာကောင်းလို့ပုံမှန်ဖြစ်တော့ကျွန်တော်ဒါ used to ဖြစ်နေကြတာဟိုတမီတာချာပေါ့နော်ဒါမှမဟုတ်လည်းတမီတာကျော်နေရတယ်အမှန်တော့ join တွေအတွက်အဓိကယူရင်ထည့်တာပါသူကobviously yes yeah okay la k
Okay, that's all right. Pass it on, man. Yeah. Okay. Well, Tamiya is the name of... Line chat or I'm chat. Oh, see, I'm this guy. พอပြောလိုက်တာလေဆရာကလေတမရလေပုံလေးပါဆရာကိုလေပြပြီးတော့မေးချင်တာဆရာအဲ့ဒါမှာသိဆုံးမှာတော့ဆရာကတော့မေးထားတယ်ဒါပေမဲ့ဆရာစီးမဖြစ်တော့လေတမဒီကနေ มาเสียมาเตยอกก็แชทว่าหนูโหแฮชก็พรีเซนต์อ่ะซ่าต้องน่ะล่ะสรุปแล้วไม่เข้าอ่ะเสียว่าดิดีมาโซลูชั่นเลยคอมมิชเนอร์ปัดตัดที่บามาเซลูเนี่ยโมเมนต์คอนเนคชั่นอ่ะชีด้าคอนเนคชั่นเอามาไม่ได้หรอกดีไซน์ตัวเซตตัวลูเนี่ยคอนเนคชั่นปีตัวอ่ะขอว่าเนาะไตถึงบอกโหซ่าซิงเกิลเพลทต้องตินน่ะล่ะดับเบิลเพลทต้องตินน่ะล่ะเออซอรี่ ดับเบิลแองเกิลต้องตินน่ะนะเออเบนทาวมาบลูตัวนี้อ่ะซ้อๆหาดิมาโคโหมาไม่ตีนเซตตัวลงเนี่ยนะเราเซตตัวให้เอาเนาะซ้อๆที่ก็เอาลงชิ้นมีโหลขึ้นมานะชิ้นน่ะไม่ชิ้นอาสานี่เปลี่ยนชิ้นไปมั้ยชิ้นมาเลยเสียชิ้นมาเลยเสียเออ ကျွန်တော်ဘာလေးဆက်သွားရအောင်လဲဆိုတာပဲပြောပြီးနားလိုက်တော့မယ်နော်။ဘာလေးဆက်သွားမယ်ဆိုတော့ကျွန်တော်အရင်နဲ့ပြောခဲ့လို့ element design ရှိရနော်။အဲ element design ကိုကျွန်တော်တို့ကဒါ day 2 နဲ့ day 3မှာလေ့လာခဲ့တယ်။Tension member, compression member နော်။element design ဘယ်လိုလုပ်ရလဲ။အဲမှာလည်းတတိထားရင်ကျွန်တော် connection နဲ့ဆက်ဆက်နေရနားလဲ။အိုကေ။အခုဒီ day design မှာဆိုကျွန်တော်ကဒါ day 4 ပေါ့နော် connection basic တွေပြောပြီးနော်။အဲတော့ concept ပဲပြောရည်ရဲ့ calculation ဆက်ပြီးတော့မယ် day 7 မှာဆိုရင်ကျွန်တော်တို့က base plate ကိုပြန်လာမယ်အဲ့တော့ဒါ connection design တွေပေါ့နော်ဒီ design တွေအဲ့ framing design ကကြတော့ကျွန်တော်တို့ day 5 stability ကြောင်းပေါ့နော်အဲ့ဒီမှာ framing frame breeze frame နဲ့ moment frame ကြောင်းပြောတော့မှာ now day 7 မှာဆိုကျွန်တော်တို့ကပြောတာလည်းမဟုတ်တော့ဘဲနဲ့ computer software နဲ့လက်တွေ့ပေါ့နော်ပြန်ပြီး demonstration လုပ်ပြမှာအဲ့တော့အားလုံးကျွန်တော်သိစေချင်တဲ့ဟာအားလုံးဒီ 9 ရက်အတွင်းမှာပဲ ဟိုတို့တို့တို့ပေါ့နော်ခြုံငုံပြီးအောင်လောက်တာလေအခုကိုနေရှင်မှာဆက်ပြောအောင်မှာတော့ဒါဒီ data design ဆိုတဲ့အထဲမှာဒါ connection ကိုထပ်ပြီးဒီ data domain ဆိုရင် moment connection ရှိရ connection ဖြစ် moment ဖြစ်ဖြစ်ရှိရဖြစ်ဖြစ်ပေါ့နော်ဟိုယိုယိုပဲပြန်ပြောရင်တို့ element က ဟုတ်ပါတယ်အဲ့တော့ကျွန်တော်ဘိုးဒီအကြောင်းပြောအောင်ပါလေနော်တိုင်းဆက်ပြောအောင်ဟိုရိတ်ကအလျားဘယ်လောက်ထိစော်ပြီးရမှာလဲနော်သစ်ကနက်စ်ကဘယ်လောက်ရှိရမှာတိုင်းဆက်ပြောအောင် connection design မှာကျွန်တော်ဒီ3ခုဆက်ပြီးတွက်ချက်ပေးရအောင်အဲ့တော့အဲ့ဒါလေးကိုတော့ကျွန်တော်အချိန်လက်လုံးလာပြီးတော့နော်အဲ့တော့ကျွန်တော်ငွေရမ်းထားပြီးတော့ပဲ ဆိုတော့မနေ့ပြန်တကယ်လားဆိုနားရရပေါ့เนาะကျွန်တော်တို့နော်နေ့ပြန်နားရမှာမကျေစုမတင်လေးပါနဲ့။တော့နေတော့ချက်။တရားနေနားရမှာနားရတော့ဘောเนาะမနားတော့ပဲねဒီ connection ပတ်သက်ပြီးတည်တနာလေးပြောမှာเนาะပရိနေပတ်သက်ပြီးတည်တနာလေးပြောအဲ့တော့ဒီနေ့တော့နားပါမယ်เนาะဒီလောက်နေပဲဟုတ်ပါပြီဟုတ်ကဲ့ဆက်ဒီစတင်လာပြီဟုတ်ပါပြီဟုတ်ကဲ့ဒီမှာဆက်